ချေအပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ NK Storyboard Channel ကနေပြီးတော့ပရိသတ်ဒီအားလုံးကိုပြန်လည်လို့ကြိုဆိုပါရစေရှင်။ဒီနေ့ပရိသတ်ကြီးကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ဇာတ်လမ်းလေးကတော့ဝေဝေအောင်ရေးသားထားတဲ့ဇာတ်လမ်းလေးတစ်ပုဒ်ကိုရွေးချယ်ပေးထားတာဖြစ်ပါတယ်။မညာချမ်းမှာဆိုတဲ့ဝတ္ထုဇာတ်လမ်းလေးပရိသတ်ကြီးအတွက်တင်ဆက်ပေးသွားမှာလည်းဖြစ်ပါတယ်ရှင်။ဇာတ်လမ်းလေးမစသေးခင်မှာတော့အရင်ဆုံးချက်တဲ့ NK Storybook Channel လေးကို Subscribe နဲ့ Notify လေးဖွင့်ပြီးတော့အားပေးသွားဖို့အတွက်ကိုတောင်းဆိုချင်ပါတယ်။ကျေးဇူးများကြီးတင်ပါတယ်ရှင်။ဒါဆိုရင်တော့ပရိသတ်ကြီးအတွက်ဇာတ်လမ်းလေးစတင်ပါတော့မယ်။ဝေဝေအောင်ရေးသားထားတဲ့မညာချမ်းမှာဆိုတဲ့ဝတ္ထုဇာတ်လမ်းလေးအစအဆုံးအတူတူနားဆင်ရမှာလည်းဖြစ်ပါတယ်ရှင်။တွားတွားပေါက်ကွဲတယ်လို့ဒေါသတကြီးအော်ဟစ်တန်နဲ့အတူစာရေးစပွဲပေါ်မှာစာရွက်တွေစာအုပ်တွေပေါ်ပန်နေတဲ့အတူစာရေးကိရိယာပျက်စီးမျိုးစုံကထွေးစီကိုအရှိန်ပြင်းစွာနဲ့ရောက်ရှိလာခဲ့တယ်။ထွေးနာကျင်ရမန်းတောင်မသိတော့ဘူး။ကြောင်ရုပ်တရုပ်ဒါမှမဟုတ်တက်မဲ့ခန္ဓာကိုယ်တစ်ခုလိုကိုကိုကျုပ်ကိုငေးဆိုင်ကြည့်ပြီးတော့ဆူဆူကြီးကြည့်နေမိတာပါ။ခါတိုင်းအချိန်လိုသားဆိုရင်တော့ကိုကိုကျော်တလောက်ဒေါသဖြစ်နေရင်ထွေးနေစရာမရှိတော့အောင်ကြောက်လန့်ပြီးတော့တုံ့လုံနေမှာတေးကြတယ်။အခုတော့အကြောက်လွန်ပြီးတော့အသက်ကင်းမဲ့သူလို့ကိုကိုကျော်ကအမေမေအယောယောနဲ့မျက်လုံးကြီးဖြူပြီးတော့ငေးချောင်ကြည့်နေမိစေ။မိထွေးမိုးချင်းတန်လို့လို့ကိုကိုကျော်ရဲ့အကြောက်မက်ဖွယ်ရာအော်ဟစ်တန်ကြီးကထွေးရဲ့နားရဲကိုအရှိန်ပြင်းစွာတိုးဝင်လာခဲ့ပါတယ်။အတန်နဲ့အတူကိုကိုကျော်ရဲ့အကုန်လုံးကြီးကလည်းထွေးရှိမှမမကြီးကိုပေါ်လာခဲ့ပါတယ်။ထွေးပါလို့ရမလဲထွေးကြောက်ပါဟဲ့ကိုကိုရဲ့ကိုကိုကျော်မြင်ဝန်းတွေကိုရှင်ဆိုင်ပြီးတော့မကြည့်ဝန်းတလို့ခေါင်းကိုအငုံမာတော့နင်ဒါတမင်လှုပ်လိုက်တာမလားမဟုတ်ရပါဘူးကိုကိုရဲ့မတော်တဆဖြစ်သွားခဲ့ရတာပါမတော်တဆဟုတ်လားမတော်တဆဆိုရင်တစ်ပြင်ပစ္စည်းတွေမတော်တဆကြလို့ရတာပဲဒီမှာကြည့်ဒီမှာကြည့်စာရေးစပွဲပေါ်မှာကြံနေသေးတဲ့ပေါ်ပင်ဆိုင်မှန်လုံးလေးတွေကိုမိအုပ်ဆောင်တွေကိုနယံကိုအားကုန်ပြက်ပေါက်နေတာကြောင့်ထွေးမကြောင်းဝင်တော့သလိုတတုံးတုံးအတန်တွေကိုနားကိုပိတ်ပြီးတော့ခေါင်းငုံရှောင်နေမိစေ။ဒါဟုံမနဲ့တမင်သက်သက်ရွေးလို့လိုက်တာမလား?မဟုတ်ရပါဘူးကိုကိုရဲ့။အာထွေးဘလို့ပဲတောင်းပန်တောင်းပန်ကိုကိုရဲ့ဒေါသတွေလျော့ပါးသွားအောင်ဘလို့မှမစွမ်းဆောင်နိုင်ဘူး။ဒေါသတကြီးတွန်းချလိုက်တဲ့ကိုကိုရဲ့တွန်းအားအရှိန်ကြောင့်လူကလွင့်ပါးသွားပြီးတော့နယံနဲ့စောင့်မိသွားပါရဲ့။ဒါတောင်မှထွေးနာခြင်းရကောင်းမှမသိဘူး။စိတ်ထဲမှာကိုကိုကိုရှင်းပြခြင်းစိတ်ကပဲကြီးစိုးနေတာကြောင့်လည်းထွေးတောင်းပန်မှာတဲ့ကိုကိုရဲ့ကိုကိုထွေးရုံမချစ်ဘဲနဲ့လက်ထပ်ခဲ့ရတဲ့ဆိုတာကိုလည်းထွေးနာလဲပါရဲ့။ဒါပေမဲ့ထွေးကိုကိုအစိတ်မစိုးပါဘူး။ဘာ?စိတ်မစိုးဟုတ်လား?ကိုကိုရဲ့တယောတော်တော်အပြုံးနဲ့အတူမုံတီးရွန်ရှာဆက်ဆုပ်နေတဲ့မျက်နှာကြီးကထွေးရဲ့မျက်နှာရှိမှနီးကပ်စွာပေါ်လာခဲ့ပါတယ်။ဒါပေါ့မင်းကမင်းလိုချင်တဲ့ငါ့ကိုရနေမှာပဲ။ဘာစိတ်ဆိုးစရာရှိသေးလို့လဲ။ငါမှသာမပေါင်းချင်ပဲမင်းနဲ့ပေါင်းလိုက်ရလို့မိုးငါ့ကိုဘလောက်ထင်လွဲသွားမလဲ။အေးအခုချိန်မှာတော့မင်းကိုဖုံးကွယ်နေလဲအလက်ကားပဲ။မင်းသိအောင်ငါပြောလိုက်မယ်။လူကြီးရဲ့အတင်းပေးစားလို့မင်းကိုငါလက်ထပ်လိုက်ရပြီမဲ့။မင်းကငါလုံးဝမချစ်ဘူးလုံးဝမချစ်ဘူးငါချစ်တာမိုးမိုးကလွဲလို့ငါဘသူ့ကိုမှမချစ်နိုင်ဘူးချစ်ဖို့လဲလုံးဝစူးစမ်းမှာမဟုတ်ဘူးတန်စင်ကျော်ဒေါသတကြီးအော်ပြောပြီးတော့တိုက်ထရနေပြေးထွက်လာခဲ့မိတယ်ရှင်နေမှာတော့ခံစားရလုံးနာကြောင့်ရှင်နှချမ်းတောင်မှပြန်ပြန်ကွဲထွက်ချင်နေပါပြီတိုက်တိုက်ဆိုင်ဆိုင်ပဲတန်စင်ကျော်ခြံထဲရအထွက်မိုးကလည်းအညိုးနဲ့ရွာချလိုက်တယ်လို့သူ့တကူလုံးကိုရွှဲရွှဲဆိုသွားစီပါတယ်တန်းစင်တဲတဲမဲမဲရွာနေတဲ့မိုးကိုနေကြည့်ရင်းနဲ့ရှင်နေရတီးတိုးရေရွလိုက်မိပါရဲ့မိုးရေမဟုတ်ခွလွတ်ပါမဟုတ်လေမိုးပဲချက်ပါရဲ့မိုးမဟုတ်နားလဲပေးပါပြင်းထန်စွာရွာချနေတဲ့မိုးနဲ့အတူတန်းစင်ရဲ့မျက်ဝန်းမှာမျက်ရည်တွေကလည်းပါးပြင်ပေါ်ကိုပူနွေးစွာစီးဆင်းလာပါရဲ့အေးများတဲ့မိုးရေကြောင့်တစ်ပင်ပန်းပန်းနဲ့ပြန်လည်ပြီးတော့ရှင်တန်လန်းဆန်းလာသလိုတန်းစင်မျက်ရည်ကြောင့်လည်းတန်းစင်အတန်ကြာမိထားခဲ့မိတဲ့သူနဲ့မိုးတို့ရဲ့အဖြစ်ကိုပြန်လည်ပြီးတော့သတိရလာမိတယ်ပြန်လည်ပြီးတော့တန်းတလာမိတယ်အော်မိုးဆိုတဲ့မောင်အချစ်ရဲ့တန်းစင်ကြောင်ပိတ်လို့ခရင်ပေါ်မှာကွေးပြီးတော့နင်းနေချက်ချင်းအိပ်ပျော်နေစဉ်ပခုံးလောက်ကလောက်ကအတင်းနှိုးလာတဲ့အတန်ကြောင့်တန်းစင်ရုတ်တရက်လန့်သွားပြီးတော့စိတ်လဲတူသွားပါတယ်စိတ်တို့တို့နဲ့လာနိုးတဲ့သူကိုအကြည့်မှာတော့ဟဲ့အောင်တန်းစင်ငါပါကွာကောင်းမြတ်ပါအာကွာဘာလဲခေါင်းကိုစုံကုပ်ပြီးတော့နေရာကနေလူလဲပြီးတော့ထားလိုက်ရပေမဲ့စိတ်ကမကြည်လင်သေးဘူးကောင်းမြတ်ကတန်းစင်နဲ့ငငယ်လေးကလေးကတငယ်ချင်းမို့တန်းစင်ရဲ့အိမ်ကသူ့အတွက်စားအိမ်တောက်အိမ်ဖြစ်ပြီးတော့ဝင်ကျင်တိုင်းဝင်ထွက်ကျင်တိုင်းထွက်လို့ရတဲ့အိမ်ဖြစ်နေခဲ့ပါတယ်တန်းစင်ကပြည်လဲမှနေပြီးတော့ကောင်းမြတ်ကကမာရွတ်မှနေတဲ့သူမို့အနေနီးတာလဲပါပါတယ်
ပါလဲကွာចောင်းပိတ်တာတော့အေးအေးဆေးဆေးမနေရဘူးဘာလို့မလို့လဲအရေးကြီးလို့ထားစမ်းမှတန့်စင်ရအိမ်မှာအင်ဂျင်ရောက်နေလို့အင်ဂျင်ဟုတ်လားတန်းစင်မျက်ခုံးတွန့်ပြီးတော့မေးလိုက်တယ်။အင်ဂျင်ကအကောင်းမြတ်ရဲ့ချက်သူပါ။တန်းစင်တို့လိုပဲရန်ကုန်တက္ကသိုလ်မှာဂုဏ်ထူးထမ်းနောက်ဆုံးနဲ့တက်နေသူဖြစ်ပါရဲ့။အင်ဂျင်ရောက်တာနဲ့ငါနဲ့ပါဆိုင်လဲ။အင်ဂျင်ကမင်းချက်သူပဲမင်းဧည့်ခံပေါ့။မဟုတ်ဘူးတန်းစင်ကအင်ဂျင်တစ်ယောက်တည်းဆိုရင်အရေးမကြီးဘူး။အခုအင်ဂျင်အသည့်မယ်ရီပါပါလာလို့။မယ်ရီဟုတ်လား?တန်းစင်ကောင်းမြတ်ကိုမျက်မှောင်ကုပ်ပြီးတော့ကြည့်လိုက်တယ်။ဘယ်ရောက်မယ်ရီလဲ?ရှုပ်ရှုပ်ရှက်ရှက်စိတ်ထဲကအတွေ့အတိုင်းပဲနှုတ်ဖျားအညီမာတော့။မရှုပ်ပါဘူးတန့်စင်ရရှင်းရှင်းလေးပါအဲ့ဒီမေရီကမင်းကိုတွေ့ချင်လို့တဲ့ဘာဒီတခါတော့တန့်စင်အိမ်ရာကနေထားပြီးတော့အကောင်းမြတ်ကိုပြူထူပြဲတဲ့နဲ့လှမ်းမေးလိုက်ပါတယ်မေရီကငါ့ကိုတွေ့ချင်လို့ဟုတ်လားအေးငါအိမ်မှာစောင့်နေရယ်မေရီဆိုတာမိန်းမနာမည်လားအေးလေမိန်းမမှတိတ်လာတဲ့မိန်းမတန့်စင်မျက်ခုံးကိုတွန်းလိုက်မိပါတယ်တိတ်လာတဲ့မိန်းမကဘာအကြောင်းနဲ့သူ့ကိုတွေ့ချင်ရတာပါလဲနှုတ်ထွေးအပေါဝါနာကိုရှောက်လာပြီးတော့အောက်ထက်ကိုကုန်းအောင်လိုက်တယ်။ဘာလဲကိုကိုထွေးရအပေါ်ထက်ကိုပြေးတက်လာခဲ့တယ်။နှုတ်ထွေးငယ်ရဲ့မိဘတွေကတန်းစင်မိဘတွေပိုင်တဲ့ဖျားပုံမှာရှိတဲ့ဆန်ဆန်နဲ့စီဆက်ကိုအုပ်ချုပ်ရတဲ့သူတွေပါ။ရိုသားပြီးတော့တူးတဲသောသမီးလေးနှုတ်ထွေးငယ်ကိုတုံနေအောင်ချက်ကြတဲ့သူတွေပါ။တနေ့တခါငွေစင်းရှင်းဖို့ရန်ကုန်ကိုလာပြီးအပြန်မှာတော့တင်မောမောက်ပြီးလင်မယားနှစ်ယောက်စလုံးဆုံးပါသွားတာကြောင့်နှုတ်ထွေးငယ်ကိုမမေတို့ကငွေစားခဲ့တာဖြစ်ပါတယ်။ခေါ်လာကစားငါးရန်အောင်ကစားမှုကျောင်းဆက်ထားပြီးတော့လဲဆယ်ရန်အရောက်မှာတော့ကျသွားတာကြောင့်ဆက်ပြီးတော့ကျောင်းဆက်မထားပြတော့ဘူးအသားညို့ညို့တွတ်တွတ်မြင်းမြင်းနဲ့မျက်လုံးမျက်ဖန်လှပြီးတော့စပင်ရှင်နဲ့ကြည်ကောင်းတဲ့သူတစ်ယောက်လည်းဖြစ်ပါတယ်အလိုက်လဲအလွန်တရာကြောင့်ဖေဖေရောမေမေပါသမီးသမီးနဲ့နှုတ်ဖျားမချအောင်ချစ်ခင်ကြပါတယ်သူတို့အဖို့မှလည်းသမီးမရှိတာကြောင့်လိမ္မာယဉ်ကျေးတဲ့နှုတ်ထွေးကိုအချစ်ပူတာလည်းဖြစ်နိုင်ပါတယ်ကိုကိုခဏနေအပြင်သွားစီရရှိလို့ဒီစပွဲပေါ်ကိုရှင်းပေးထားစမ်းပါဟုတ်ကဲ့ကိုကိုဖလက်ဆာစာအုပ်တွေတော့မသိမ့်လိုက်နဲ့နော်ဒီတိုင်းပဲထားဟုတ်ကဲ့တန်းစင်ကောင်းမြတ်တဲ့အတူအောက်ထက်ကိုဆင်းလာခဲ့လိုက်တယ်အောက်ထက်မှာကောင်းမြတ်ကညီးပါတယ်တန်းစင်ကဘာရောကငါအင်ဂျင်နဲ့ချက်တာဆောသွားတယ်ဘာဖြစ်လို့ရောမဟုတ်ရင်မင်းကိုဘင်္ဂလားအကိုတော်လို့ရတယ်လေတော်ကွာတန်းစင်ကောင်းမြတ်ကိုမျက်နှာတီတီနဲ့ဟောက်ပြီးတော့ရေချိုခန်းတွေကိုဝင်လာပြီးတော့ရေချိုလိုက်တယ်။ဘာမှသွေးသားမတော်ဆက်ပေမဲ့ညီမမရှိသူမို့ထွေးကိုညီမအရင်လေးတစ်ယောက်လိုချစ်မိတာတော့အမှန်ပဲ။ထွေးကိုယ်တိုင်ကလည်းအေးဆေးပြီးတော့ရိုးသားတိမ်မွေးသူလေးတစ်ယောက်မို့ဖေဖေနဲ့မမေကလည်းသမီးအရင်လေးလိုထင်မှတ်ပြီးတော့အခွင့်အရေးပေးကြတယ်။မသိသူတွေကဆိုရင်တော့ထွေးနဲ့တန်းစင်ကိုမောင်နှမအရင်လိုတောင်မှထင်ကြတယ်။ဒီလောက်ထိထွေးကတန်းစင်ကိုကိုးစားတယ်၊လေးစားတယ်၊ချစ်ကြောက်ယူသေးတယ်။ဒီလိုရိုးသားအေးဆေးတဲ့ထွေးနဲ့ကောင်းမြတ်လိုပေါက်တကဲရပြောတတ်တဲ့တငယ်ချင်းနဲ့တန့်စင်ဘလို့သဘောတူနိုင်ပါလဲရေချိုခန်းထဲကအထွတ်ကောင်းမြတ်ကဆက်ဖြည့်ဖြည့်နဲ့ပြောတယ်အလကားစတာပါကွာမင်းမကြိုက်မှန်းသိလို့နောက်တာပါတကယ်ဆိုဘင်္ဂလားညမဘင်္ဂလားအကိုနဲ့ပဲတက်တက်ကောင်းမြတ်စကားတောင်ဆုံးအောင်မပြောနိုင်ရဘူးကောင်းမြတ်ရဲ့အင်းချီရင်ဘက်ကိုစုကင်ပေးတာဖြစ်သွားသလိုလက်တီးကလည်းကောင်းမြတ်ရဲ့မျက်နှာနာကိုဝေ့ဝဲလာပါတယ်မင်းဘာစကားပြောရလဲ sorry တန်းစင်ငါနောက်တာပါတန်းစင်တကယ်တော့ပွားမန်းသိမှကောင်းမြတ်လေပြေသွေးပြီးတော့ချက်လိုက်ပါတယ်မင်းရလဲကွာတကယ်ချင်းချင်းချင်းတောင်မှအပြောစုံမခံနိုင်တော့ဖြစ်နေလိုက်တာဖြစ်မှာပေါ့ကွာငါနဲ့ထွေးနေရတကယ်မောင်နှမအရင်လိုနေကြတဲ့ဥစ္စာထွေးကြားသွားရင်ရောကောင်းမှာမလားပဝင်းကျင်ကကြွားတော့ရောတန်းစင်မျက်နှာဒေါသကြောင့်နေမြန်နေပါတယ် sorry ကွာ sorry နောက်ကိုငါမပြောတော့ပါဘူးဂတိပေးပါတယ်ဟိုမှာအင်ဂျင်ဆောင်နေရအားနာစရာကွာအင်ဂျင်ဆိုမှတန်းစင်ရဲ့စိတ်ကပြောင်းသွားတယ်။အင်ဂျင်ကိုကောင်းမြတ်တယ်မကတန်းစင်လည်းခင်ပါတယ်။အသားဖြူဖြူမြင့်မြင့်မားနဲ့ချစ်စရာကောင်းယုံမကရိုးသားပြီးတော့ကြိုးစားတဲ့မိန်းကလေးတစ်ယောက်မို့လဲလေးစားမိပါတယ်။ကောင်းမြတ်ကိုချစ်သူတစ်ယောက်လိုအပြင်တငယ်ချင်းကောင်းတစ်ယောက်လိုလဲထိမ့်သိမ့်ပဲပြန်တတ်တာကြောင့်အင်ဂျင်နဲ့မတွေ့ခင်အချိန်ကကောင်းမြတ်ဆိုးသလောက်ပွေသလောက်အင်ဂျင်နဲ့တွေ့ပြီးတဲ့နောက်ပိုင်းမှာပြောင်းလဲလာပါတယ်။ကျောင်းမမှန်တက်ပြီးတော့အစာကြိုးစားအမှန်တည်လာတယ်။ကောင်းမြတ်မိဘတွေကတန်းစင်မိဘတွေလိုမချောင်လဲတာကြောင့်တန်းစင်ကလည်းကောင်းမြတ်ကိုကြိုးစားစီခြင်းခဲ့တယ်။အခုတော့အင်ဂျင်ကြောင့်ကောင်းမြတ်အမြင်မှန်ရခဲ့ပါပြီ။စာကြိုးစားအမှန်လည်းတည်ခဲ့ပါပြီ။ဟောကိုတန်းစင်ကျော်ကောင်းမြတ်တို့အိမ်ကိုအဝင်မှာအင်ဂျင်ကတန်းစင်ကိုစီးကြိုပါတယ်။အင်ဂျင်တို့လာလို့အနောက်ရှက်ဖြစ်သွားပြီလား။ရပါတယ်။အင်ဂျင်ကိစ္စကဒါအင်ဂျင်ရဲ့အသည့်ပါ
โรสเมรี่เนี่ยตัวเดนี่มาไม่มาจะมาเลยชูท้ายไม่จ้าโกตันเซนจอรูโลบามิสเปอะไรโกตันเซนจอสิมาอากูนี่ลาดาวนะเมรี่จ้าเอ็นเจียตังเงเจโกตันเซนจอเนี่ยนู่นเนี่ยช่วยยังสเปนิโอปะคงเธอมาพ่อพ่อวีชาบิโอชมยาเรนาเดป้าหลอเรนนักแห่งสงตัวเลียเรียนนานเนี่ยพี่เล่เมียวันนี้เมียมามาโฮแมนตีตาสีบารีที่จ่าเรวิชาราก็เป็นนู่นยังเซนเชเอ็นจีคาโดเนี่ยโฟกัวจะอันนี้ยังบ่มีเลยเนี่ยเอ็นเจอเลเวลไม่ไรเจย์โรสเมรีอาบาลูมิโอเลเอ็นเจอังกฤษเมียมากับยาวากูตันเซนจอเมรีเดรียอังกฤษมาสุดแต่มูไม่ไม่ยอดที่ยังกูมาว่าเอ็นเจโน่เนี่ยเชนเจงแกยับปะอ๋อตั้งเสียงเกาหลีเนี่ยใครมาตัวมาตั้งเสียงเปียงเปียบอะไรน้ำเมาเนี่ยเมียวเอ็นเนี่ยจ้ามาตัวมาเมียวเล็บเปียบเปียตั้งเสียงสีกูเล่าช้าสีบอะไรเมรีอาตัดทียาล่ะ yes โอ้โอเค yes เล่าเปียบเปียมาตัวมาอาตงอาหนามยานาลีเนี่ยตั้งเสียงเปียงเปียชาวอะไรอะคู่ลาราเอริกิสาเวกูตั้งเสียงจ้าเมรีอาปูกาเปียสุโรเนี่ยมาสาวจริงจริงจริงมันจะกูกูตั้งเสียงจ้ากูตั้งเสียงจ้าเราเอ็นเจโน่แทนเนี่ยมาสาวน่าเลยลูกกูตั้งเสียงจ้าเนี่ยเมริโอเต็มปีไหนมาแล้วล่ะไอ้จ้าวะเต็มปีอะเราหอบไปเลยแต่แม่จนกูเรียนเอ็นเจโน่เปลี่ยนตัวลูกไปตีจริงจริงเนี่ยลูกมันหอบไปไอเอลี่จีโร่ชัดจ้าจูโอเปลี่ยนเปลี่ยนสกาเรียทักกาทักกามาเนียจ้าตัวมันเนี่ยน่าผิวผิวเลยอ่ะนี่ยังตัวเรื่องที่ตัวมันชินีบาร์เองเอ็นเจียตัวมันเนี่ยน่าเลี้ยงง่ายจริงเนี่ยก็อยู่น่าแต่ตัวมีเปลี่ยนบาร์เองอะไรตาจีเลยก็ตั้งเส้นใจที่เป็นลายของเปลี่ยนอยู่บาร์ล่าสุดเลยตัวกูเรียนเนี่ยมาสาบอยู่เจนี่เราแค่นี้อ่ะพอเต็มไปมาเลยไม่เนี่ยไม่รีแต่อ่ะอากูเห็นปีบ้างยังวันเปลี่ยนเลยก็ยังเล่นตลกง่ายจริงนี่นะจ้าตั้งเส้นกลางหัวเนี่ยตัวมาสีอ่ะวันตาเปลี่ยนเนี่ยแต่เลยตัวทว่าลากันไปเลยเมรีเลยทีนี้ตีกูวันตาอะไรไปอาเคบีรอบเปลี่ยนเนี่ยตัวมาเนี่ยสกัดแต่เลยรีกูน่าท้องเย็นเนี่ยตั้งเส้นเยี่ยมมาเข็นตลกลูแต่น่าตลกลูเนี่ยบาลูลูแม่ไม่ติตัวมาอ่ะพอมาจะน่าปูมีบาร์เลยเอวตาเปลี่ยนยาวเลยตัวมาเนี่ยสกัดแต่เลยรีอ่ะน่าเรียบลูมาไม่ทั่วบูชูเอ็นสาวมาพี่บาร์เองเอ็นเจไม่ใช่ไปมูจังแต่สินเนเมริโรเคมันแค่จะไปเรียนเอาอาเล่เฉยนี่มาแต่สิงอ่ะเมริโกทราบยาไปตลอดสามพี่เรียเฉยนี่มาเลยคู่ลูกเองเอ็นสาวของเจ้าพี่จ้าบาร์เองเคมันมูปูลาตลอดที่จวนยาเรียเฉลี่ยจ้าลาโรเมริเจ้าเนี่ยโอเล่แต่สิงปูพี่ว่าตีลาเคมีบาร์เองจะเกี่ยวเมริเจดีอ่ะยามาพี่มาอามูแทงแกยากันเองเมริเมมิโกจุดพี่ว่าเล่แทงแค่จ้าลาวะน้าวไปจ้าเวนปีส่งลูกอามีนายแกองเอ็ดเมริโรบาร์ไล่ป่าตัวแกจ้าเช้าซามาติดตาต่อเลยน้าไปมาเมรี่ไม่มีใจยาวเนี่ยมาติโอเล่นลาเลยเนี่ยมาติโอเปลี่ยนใจลาเลยเมรี่เซเรนเนี่ยมาเนี่ยมาติโอขนาดเปลี่ยนเมลูกจะเอาเปลี่ยนไปหรอเปลี่ยนลาเกเรอเชียงซาบีนั่นก็จะเอาลงว่าเปลี่ยนมาตัวเราเมรี่จะดียาไม่จะขนาดเปลี่ยนลาขอบาต่อเลยแต่มีเล็กกว่าเดิมสวยไปหรอเขามามาเนี่ยเขาขานี่ลูกเปลี่ยนตัวเกียร์บาร์เลยที่ลูกเนี่ยเวเมรี่แต่ก็ตัวกูช่างลาเกเรมีเงินแต่เจ้เนี่ยมาจะที่ก้าวช่างเขียมาตั้งใจเนี่ยด้วยเกียร์เจมส์เชียบาร์เลยชัวติดต่อเราไปเนาะเปาโรเมรีเออเนี่ยมาซารีส่วนเลยยาเลยโอ้บาร์เอชมาฮาเรเรเจ้าหนี้เนี่ยเมรีแต่ต้นสูบีอ่ะสามารถช่วยเราได้จังแต่เสียงเจ้าหน้ามีบาร์เองบาร์เลยเมรีชมาฮาเรท่าตาเราจังละ yes เมรีบอกละอะไรเอาบอกละน้องที่เอาชีดีเลย very beautiful เอเชียนลาเลยประตูเวน่าป้าป้าละเมรีอะไรวันน่าป้าป้าวะอริจ้าวเมริเห็นตาบอดจ้าเลยอยู่เปล่าล่ะกางเลงเงี้ยไปรอสังกันเนี่ยยามาเดินปีตาโบชูเพลโพมอเป็นเนี่ยเมริปองจันเลยอ่ะเชื่อสบายเลยวะพ่อพ่อวีเนี่ยช่วยยังจะเป็นกูน้าเป็นมาแค่พ่อพ่อลีสุที่ทำไปรอจีบยานุยังพลัสพ่อพ่อดูสิจ่อแค่ชีเนี่ยสเก็ตเนี่ยยังเลยเนี่ยชูพุ่ยเมริอิตาลีอ่ะเทนี่วะเลยตัวเลี้ยงเนี่ยที่สมาร์โรนี่สิเป็นนิยายลีปงเซนแปลงเป็นกระทำเนี่ยกุญสุพนักกูสีทาราจ้าวอเมียนเซนไปว่าจิโร่เลยกังลาวาเองบรรลุเป็นพี่เพื่อนเมรี่ปงเซนอ่ะอตาผิวผิวมีมีมามาลีเนี่ยจิโร่กังลีดีตาผิวปางเองเนี่ยมาอเมียนต้องมีสิ่งสมาร์โรไปแบ่งงานจ้างตัวน้องชาวน้องในตัวมูเลยแต่เจ้าอยากจะเลี้ยงเชื่อมาเชิดตาเจ้าด่าอาณาละไม่ว่าไม่ยังทำอยู่เลยไม่ใช่ไปปมปมเล่นเล่นเนี่ยพ่อพ่ออยู่ชิลาวาเองอากูเลยเชนเพื่อกูสู้ทางไปรอทุบบอลและเจนเนี่ย
ရှိရတဲ့ဒုလေးဖြစ်ပါတယ်။တန်းစီကိုငေးကြည့်နေတာကြောင့်ရှက်ပြုံးပြုံးလိုက်မိပါတယ်။သူရဲ့တသက်တာဘယ်မင်္ဂလီနဲ့မှအခုလိုတရင်တနည်းမနေဘူး။နှူထွေးလဲအိမ်မှာရှိနေပေမဲ့သူကညီမအရင်လေးလိုသတ်မှတ်ထားတာကြောင့်ခိုင်းစရာရှိရာခိုင်းပြောစရာရှိရာပြောပြီးရင်သူကစောက်တုံးနဲ့အေးစိစိနေတဲ့ဒုလေးဖြစ်ပါတယ်။တခါတလေသူ့မှာရှိတဲ့လက်တော်လေးနဲ့စာရိုက်ကြမှာတယ်။ အင်တာနက်ထိစေတည်ရေတလောက်ပဲတလောက်ဆိုရင်မဲသူ့ဘဝကပြေစုံနေပြီလို့တန်းစင်ခံစားရတယ်တန်းစင်ဒီလိုအနေအေးလို့မမေရောဖြစ်ဖြစ်ပါတန်းစင်ကိုလေးစားကြတယ်မဟုတ်တာဘာတစ်ခုမှမလုပ်တဲ့တာအဖြစ်ကိုလည်းချီးမွမ်းကြတယ်ဘာပဲဖြစ်ဖြစ်တန်းစင်သူ့ဘဝသူဂျင်းနေပါတယ်အခုဆိုရင်တော့မေရီပါသူ့ဘဝတွေကိုတစုံတစအဝင်ရောက်လာခဲ့ပါပြီတို့ဘာဆိုပြရမှာလဲမေရီ အိုအဆာဆိုလေပါတဲ့အိုမယ်ရီလည်းတက်ရတာမဟုတ်ဘူးဝင်းနာပပကလျာဖူးစတဲ့တန်စင်ကောင်းနေလိုက်တယ်မယ်ရီဆိုလိုချင်တာကိုသူသိပါတယ်ဖြူစင်ထုံးရောင်ဝင်းလှမန်ကင်းကိုညာခင်းစည်းစာတွင်ကျွန်ုပ်မြင်သည်ရေရှင်ပြုံးတော့မပြုံးတော့ဆက်ဆိုရင်းနဲ့တန်စင်ကအားအယူမှာဟေး stop ရေရှင်ပြုံးတော့မပြုံးတော့ဆိုတာဘယ်လိုနေလဲမယ်ရီသိကြလို့ ရှိသလိုမရှိသလိုအခုမယ်ရီနေသလိုပုံစံလေးမယ်ရီကတန်းစင်ကိုပြုံးတုံးတုံးပုံစံလေးနဲ့ငေးကြည့်နေရင်ရှေးချလိုက်ပါတယ်တင်မောလွန်ကြလေတလဲနှစ်တီပြည့်ပြည့်တင့်စုံစီမိညက်ကြီးတီစုလဲထုံးတုံးမထုံးတုံးဒီအပိုက်ကိုရောက်ပြန်တော့ဒီစုလဲထုံးတုံးမထုံးတုံးဆိုတာသဖြင့်ပုံစံကိုပြောတာပေါ့နော်ရှုဟုတ်လားဟုတ်တယ်မယ်ရီစုစည်းပြီးတော့လေမထုံးသလိုလိုထုံးသလိုလိုလုပ်ထားတာကိုပြောတာဒါမျိုးလားရင် ပြောရင်လည်းမေရီကသူ့စပင်ကိုလိမ်ပြီးတော့စတုံးပုံစံထုံးပြပြီးတော့မော်ဒယ်လိုဟန်ပြနေတာကြောင့်တန်းစင်ပြုံးလိုက်မိပါတယ်။ပြင်လုံးကင်ဝေးစွာမိသူစာကိုညစည်းစာညရီမှာကျွန်ုပ်မြင်သည်ရွှေရင်ဖုံးတုံးမဖုံးတုံးဒီအပိုက်ကိုရောက်တော့လေမေရီစီကအတမ်းထွက်တာကြောင့်ဒါရောမေရီသိကျင်သေးလားမေရီကမျက်နာနေနေလေးနဲ့ကောင်းခါပါတယ်။နိုးနိုးနိုးမေရီသိရဲ့ နိုင်ငံသားသွေးပါပဲမလဲမေရီရဲ့စိတ်ကညီမစိတ်မျိုးနွယ်ပါပဲရှေ့ကကောင်းမှလည်းသိနေတယ်ဒါနဲ့အိမ်မာတော်ရှုအကြောင်းမမေ့ကိုပြောပြတော့မမေ့အတွေ့အကြုံလို့တဲ့အခုယူအားရဆိုရင်လိုက်ခဲ့ပါလားယင်ညှော်လင့်တယ်လို့ငေးကြည့်နေရှာတယ်မေရီရဲ့မျက်ဝန်းလေးတွေကမငြင်းရက်စရာပါပဲကောင်းပြီလေကိုလဲအားနေရပဲလိုက်ခဲ့ပါမယ်မေရီရဲ့ကောင်းနေပဲမေရီတို့တိုက်ရှိရာအင်းရမြိုင်လန်းကိုလိုက်လာခဲ့လို
ပန်းပန်းဆုံးလဲစွာနဲ့အေးဆေးစိတ်ငြိမ်တဲ့ချန်လေးတစ်စင်းမှာချန်လေးမှာတစ်ထပ်တိုက်ပူလေးရှိပြီးတော့မေရီယာဘော့စ်ဝဂွန်ကားလေးထိုးဆိုင်တာနဲ့တန်ပါကြတကားပွင့်လာပြီးတော့တာနာမွန်ရီတဲ့မိမကြီးတယောက်ကိုအပေါဝါမှာတွေ့လိုက်ရပါတယ်မေရီကမမေလို့ထင်နေတန်းစင်ငေးကြည့်နေမိစေမေရီကအတိုက်ထဲကိုပြေးဝင်သွားပြီးတော့သူ့အမေကိုနမ်းရင်းနဲ့ပြောလိုက်တာဖြစ်တယ်။မေရီရဲ့မမေကအသာဖြူဖြူချောချောမွန်းမွန်းနဲ့မြမပီသားတဲ့မြမမကြီးတူဖြစ်ပါတယ်။ရှင်ဖုံအင်းကြီးနဲ့တာယောင်နဲ့တာယောင်ပါတိန်နဲ့တနတ်ခါကိုခြေဆုံးကောင်းဆုံးလှူထားပြီးတော့လက်မောင်ထုတ်ထဲတဲ့စပင်လေးကိုနှစ်ဖူးပြောင်သိမ့်ပြီးနောက်ဖက်မှာတေးတန်းစွာထုံးဖွဲ့ချပါတယ်။တန်းစင်ကိုအတွေ့နှစ်ချိုက်စွာပြုံးပြရင်းနဲ့နှုတ်ဆက်လိုက်ပါတယ်။တွေ့ရတာဝမ်းသာပါတယ်မောင်တန်းစင်ကြောင့်တမိပြောပြကြတဲ့အန်တီကတွေ့ကျင်နေကြတာမေရီရဲ့မမေကမေရီနဲ့တန်းစင်ခင်မရင်းနေတာကိုဝမ်းမြောက်နေတဲ့ဟန်မာပဲတမိကိုအဆအဆအယားအယားကူညီပေးတာကိုလည်းကျေးဇူးတင်ပါတယ်ကွယ်ရပါတယ်အန်တီရဲ့ကျွန်တော်အတွက်အပန်းမကြီးပါဘူးအေးကွယ်အန်တီလည်းအသက်ကြီးလာတော့ကို့မြမပြီမှာပဲခေါင်းချကြင်တာနဲ့ပြန်လာခဲ့တာမင်းကိုလည်းဖြစ်နိုင်ရင်ဒီမြမပြီမှာပဲအခြေဆစေတနာလေသူ့တတရားရှိနေလို့မေ ਉਹ တတိယပြန်ခေါ်မလာရင်မမေမေရီမျက်နှာကငိုတော့မလို့မျက်နှာထားနဲ့ညုံနေရှာပါတယ်။သူလဲအဖေဆိုတော့တမိနဲ့လည်းနေချင်အောင်ပါပေါ့ကွယ်။မေတော့မပြောင်းချင်တော့ဘူး။ပြောရင်းနဲ့မေရီကတန်းစင်ကိုလှမ်းကြည့်လိုက်တာကြောင့်တန်းစင်မေရီမျက်ဝန်းလေးကိုမမြင်ချင်ဟန်ဆောင်ရင်းနဲ့အသက်ပြင်းချလိုက်ပါတယ်။အဲ့ဒီနေ့တစ်နေ့လုံးမေရီတို့တိုက်မာနေပြီးတော့ညနေဆောင်မှပဲမေရီကတန်းစင်ကိုပြန်ပို့ပေးပါတယ်။တန်းစင်ကားပေါ်ကအစင်းမာတော့ဟေးရှူတန်းစင်မေရီကိုလှမ်းကြည့်လိုက်တယ်။မေရီကိုအိမ်ပေါ်မခေါ်တော့ဘူးလား။အာခေါ်ပါတယ်။တို့ကမေရီလိုက်ချင်ပါမလားလို့လေ။လာလေမေရီ။မေရီရှော့ရှော့ရှူရှူပဲကားပေါ်ကနေဆင်းလိုက်တယ်။ဟမ်ကိုကိုခြံထဲကကားရဲ့တန်ကိုကြားတာကြောင့်အင်းရှိကိုပြေးထွက်လာခဲ့ပြီးတော့ခြံတကားဖွင့်ဖို့အပြင်တန်ပါကြတကားရှိမှရက်နေတဲ့ကိုကိုတို့ကြောင့်တွေ့ရတန်တော်ဖြစ်သွားပြီးတော့ကိုကိုတို့နှစ်ယောက်ကိုငေးကြည့်နေမိပါတယ်။ဟဲ့တွေ့တကားဖွင့်လေဘာလုပ်နေရလဲ။ကိုကိုရဲ့အော်တန်ကြားမှာထွေရလန့်သွားပြီးတော့တကားကိုကြပြကြရဖွင့်လိုက်မိပါတယ်။ကိုကိုကပြောင်းရင်းနဲ့မိတ်ဆက်ပေးပါတယ်။ထွေမှတ်ထားနော်။ဒါကိုကိုမိတ်ဆွေမေရီတဲ့။မေရီဒါကိုညမနုထွေ
လူထွေဟုတ်လားတိတ်လာတဲ့နာမည်လေးပဲပြီးတော့ထွေရတိတ်ချောတာပဲမေရီထွေကိုတန်တော်လေးကြီးနေရှာတယ်ဒီနေ့မှပဲထွေရလည်းကောင်းချော်ပြီးတော့ယူစနာဗန်ဖြူဖြူလေးတွေကိုကောင်းမှတည်ကုန်းပြီးတော့ပန်ထားတာကြောင့်ဖဖားဝေတဲ့သပင်ရှည်လေးနဲ့ကြီးလို့ကောင်းနေပါတယ်အဝါနုရောင်တရုတ်ပိတ်အင်းကြီးရင်စိလက်ဆက်ကရွှေရောင်ကြောင်ချက်လုံးကြီးနဲ့ကိုကိုကိုအပြန်ကြိုမယ်လို့ပြန်ထားတဲ့ထွေကမေရီကိုကြည့်ပြီးတော့မျက်နှာပြက်သွားမိရင်ဖေဖေတို့ရောထွေဖျားသွားပါတယ်ကိုကိုဒါဆိုကိုကိုနဲ့မေရီအတွက်အေးဖြော်ခဲ့ပါလားထွေကနောက်ဖေးကိုအပြေးဝင်လာပြီးတော့အေးဖြော်နေပေမဲ့မေရီပုံစံကိုမျက်ဝန်းထဲမှာဘလို့မှဖျောက်လို့မရဘူးမျက်ဝန်းပြကြီးတွေနဲ့ထွေကိုစိုက်ကြည့်နေတဲ့မေရီရဲ့အလောင်းကိုထွေတကားမှမမြင်ဘူးကိုကိုနဲ့ဘလို့များသိလာခဲ့တာလဲနောက်ဖေးကမှထွေတွေးနေတဲ့အချိန်အင်းရှိကမှတော့ယူဘယ်အချိန်ထိယူနေဦးမှာလဲတန်းစင်စကားကြောင့်မေရီရဲ့ကုလုံးလေးကလှုပ်ပြီးတော့ရှိလိုက်မိပါတယ်မကြိုက်ဘူးလားယင်သိပ်ပြီးတော့တစိမ့်ဆန်တယ်အဲ့ဒါအရင်ကလေအခုတစိမ့်မှမဟုတ်တာဟုတ်တယ်နော်ယူနဲ့မေရီနဲ့ကရင်းနှီးနေပြီပဲမေရီဘယ်လိုခေါ်ရမလဲယင်ယူကလွယ်ရင်ကြိုက်တာခေါ်ယူနာမည်ကတန်းစင်ကြောင့်နော်ကျော်လို့ခေါ်ရင်ကြိုက်ပါမလားကျော်ကောင်းသားပဲတန်းစင်ပြုံးပြီးတော့ခေါင်းငိမ့်မှာမေရီနဲ့တန်းစင်မျက်နှာကိုကြည့်ပြီးတော့ထီထိုးခေါ်လိုက်တယ်ကျော်ကိုကိုတန်းစင်မေရီကိုပြုံးကြည့်နေစဲထွေရလင်ပန်းလေးနဲ့အေဂန်နဲ့ဝင်ရောက်လာပါတယ်တန်းစင်လင်ပန်းတွင်းရအေးအေးခွက်ကိုရှူပြီးတော့မေရီကိုလှမ်းအပေးမှာကြော်မေရီတောက်နေပါကိုအဝတ်လဲလိုက်အောင်မဲတန်းစင်အေဂန်တွင်းရထွက်သွားတာနဲ့ထွေတယောက်မေရီကိုလှမ်းပြီးတော့ဆက်ဆူလိုက်ပါတယ်မမနဲ့ကိုကိုနဲ့ရတန်းနဲ့လားနို့နို့ကြော်ရဆရာဩသူကမေရီကိုစာပြပေးရဲ့ထွေရကြောက်မနေဘူးလားဟွန်းဟွန်းထွေရငြိမ်ပြီးတော့မေရီမျက်နှာလှလှလေးကိုငေးကြည့်နေစဲမီထွေတော်လေထွေလင်ပန်းကိုကင်ပြီးတော့နောက်ဖေးကိုပြန်ထွက်လာခဲ့တယ်ညဝန်းထဲမှာတော့ကိုကိုကိုချီချီနုနုကြည့်ပြီးတော့စကားတွေပြောနေတဲ့မေရီရဲ့မျက်နှာလေးကိုမြင်ရောက်ပြီးတော့ရှင်ထဲမှာဘလို့ဖြစ်နေမှန်းကိုမသိဘူးဝမ်းနေတလို့လို့ငိုချင်တလို့လို့နေပါပြီးတော့ကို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 ကလည်းထွေကိုဘာလို့နှင်ထွက်သွားတာလဲသူတို့အနားမှာထွေကိုမနေစေချင်လို့လားထွေသိပါပြီကိုကိုရဲ့ဝမ်းနေပန်းနဲ့ဘာဘော်ကိုမျက်ရည်တွေစီအကြထွေအမလေးကိုကိုခေါ်တဲ့အကြာကြီးကြားလိုက်ရတယ်ထွေးဘလို့လောက်ရမလဲဘာဘော်ကိုစီးကြနေရဲ့မျက်ရည်တွေကိုလက်ခုံနဲ့ခက်ကြမ်းကြမ်းပုတ်ပြီးတော့နောက်ဖေးကနေစင်ပြေးရင်နဲ့ကုန်းအော်လိုက်တယ်ကြီးစောရေကြီးစောခဏဟဲ့ဘာလဲခြံထဲမှာချင်ပေါင်ရက်ခူးနေတဲ့ကြီးစောထွေးအနားကိုရောက်ချလာပါတယ်ကြီးစောကဒီခြံကိုထွေးမရောက်ခင်ကတည်းကကြိုပြီးတော့ရောက်နေတဲ့သူလည်းဖြစ်ပါတယ်အိုမာကိုကိုခေါ်နေရဲ့ဟဲ့နင်အားနေသားပဲသွားလိုက်ပါလားအိုထွေးဘိုင်းနာနေလို့ကြီးစောပဲသွားပေးပါနော်ကြီးစောထွေကအတင်းတွန်းလို့နေတာကြောင့်ချီစောအင်းရှိကန်းကိုထွက်အပ်သွားထွေမီးဖို့ထဲမှာထိုင်ပြီးတော့တက်ပြင်းချလိုက်မိပါတယ်။ဘလို့ပဲဖြစ်ဖြစ်ထွေရင်ထဲကအဖြစ်ကိုကိုကိုမရိပ်မိစေချင်ဘူး။နားထဲမှာတော့ကိုကိုအတန်မှဆက်ဆက်ကြီးကိုကြားရောက်ပြီးတော့အလိုလိုနေရင်ဝမ်းနဲ့နေမိပါတယ်။ကျော်တက္ကသိုလ်စာကြည့်တိုင်းမှာဖြစ်တယ်။လိုအပ်တဲ့စာအုပ်တစ်အုပ်ကိုရှာနေစေမေရီရောက်လာခဲ့ခြင်းမှာမေရီကိုတို့ဒီမှာရှိရဲဆိုတာဘသူပြောလိုက်တာလဲ။ကိုကောင်းမြတ်ပြောလိုက်တာ။လာမေရီတန်းစင်စာကြည့်တဲ့ရက်ထလာပြီးတော့မေရီပြေးလိုက်လာပါတယ်။ကျော်ကတိတ်နေနေတာပဲ။ဘာလဲမေရီရဲ့မဖြစ်လို့လဲ။လမ်းလျှောက်နေရကနေမေရီဘက်ကိုလှမ်းအကြည့်မှာမေရီကမျက်မှောင်လေးတွန်းတွန်းနဲ့တန်းစင်ကိုမျက်ဆောင်ခဲ့ပါတယ်။ဒီနေ့မေရီဘာထူးခြားလာလဲ။ဟာအခုမှပဲတန်းစင်သတိပြုမိသွားတယ်။ကြည်စံမေရီကထမိန်နဲ့အင်းချီနေပဲခါတိုင်းဝတ်နေသလိုပိုးဆန်ဆန်အဝတ်စားတွေမဟုတ်ပဲနဲ့ဒီနေ့ဝတ်လာတာကမြန်မာဆန်ဆန်အဝတ်စားတွေဖြစ်ပါတယ်။မြမာရက်စိမ်းပြန်ရောက်အစင်စန်းလေးကိုရှင်စိလက်စကချုပ်ဝတ်ပြီးတော့အချိုးချတဲ့မေရီကိုပေါ်မှာအင်းချီနဲ့ဆင်တူလုံကြီးကချက်ရက်လှပနေပါတယ်။ရွှေဝါရောင်စပင်းကိုတော့ပြင်သစ်စတုံးထုံးပြီးတော့အနက်ရောင်စတုံးလေးထိုးဆိုင်ထားတာကြောင့်မေရီပုံစံကတွယ်တွယ်နွဲ့နွဲ့နဲ့တမျိုးချက်စရာကောင်းနေပါတယ်။တတိန်ကားများတန်းစင်ငေးမောနေပြီးတော့မှပြုံးလိုက်မိတယ်။တန်းစင်အပြုံးကိုအမြင်မှာတော့မေရီကလှမ်းပြီးတော့မေးပါတယ်။ဘာလဲကြော်မကြိုက်လို့လား။ကြိုက်ပါရဲ့။မယ်ရီနဲ့လှအောင်လှလို့လာရင်ဟိုတန်းကကြောညမလေးထွေးဝစ်ထားတာမြင်ပြီးကလေးကမယ်ရီအရန်ဝတ်ချနေခဲ့တာမယ်ရီကထွေးဆိုမှဒီကောင်မလေးတန်းစင်ကိုရှောင်ဖယ်ရှောင်ဖယ်လုပ်နေတာသတိထားမိပါတယ်ခါတိုင်းသူကျောင်းကပြန်လာဟိုအလာမရောအသွားမရောအိမ်ဘဝကနေပြီးတော့စောင့်ကြိုတတ်တယ်အခုတလောတန်းစင်ကလည်းကိုယ်အလုံးနဲ့ကိုမို့မအားတာကြောင့်ထွေးကိုဂရုမပြုမိတော့အခုတော့မယ်ရီကြောင့်ထွေးကိုသတိရလာပါတယ်ချက်ချင်းလို့လို့ပဲမယ်ရီကိုလှမ်းမေးလိုက်တယ်မယ်ရီအားလားမေရီကသူ့ကိုအံ့ဩသလိုကြည့်ရင်းနဲ့အားသားပဲကျော်ရဲ့ကျော်ဘာလုပ်ချင်လို့လဲမေရီကကလပ်ကနေကင်းပိုင်းတစ်ချိန်ပဲရှိတာတက်ရင်လဲရတယ်မတက်ရင်လဲရတယ်ဒါဆိုအိမ်မှာထမင်းလိုက်စားပါလားကွတ်တာပဲသွားမယ်လေ
နှစ်ယောက်သားမေရီရဲ့ကားနဲ့ပဲတန်းစံတို့အိမ်ကိုထွက်လာခဲ့ကြတယ်။တန်းစံနဲ့အတူတူသွားရတာကြောင့်မေရီမျက်နှာလေးကပြုံးနေပါတယ်။လမ်းတစ်ဝက်ကိုအရောက်မေရီရဲ့အထိတ်တလန့်အတန်လေးထွက်လာပါတယ်။ကျော်ကြီးကားဖိန်းပေါက်ပြီနဲ့တူတယ်။ကားတစ်ဖက်ဆောင်းနေတယ်။တန်းစံကားထဲကနေခေါင်းဖြူထွက်ပြီးတော့ကျင်းရင်းနဲ့ခေါင်းငြိမ်းပြလိုက်ပါတယ်။အစ်စ်ပဲစပယ်ယာဝီးပါလား။ပါတယ်ကျော်ပါလာတာမေရီအတွက်ကန်ကောင်းတာမဟုတ်ဘူးဆိုရင်တော့မေရီတယောက်တည်းဒုက္ခရအောင်ပါလေမေရီလိုမိန်းမလေးဒုက္ခရောက်ရင်ကူညီမဲ့သူတွေအများကြီးရှိမှာပါလို့ပြောလိုက်ပါတယ်ဟွန်းဟွန်းမေရီကတယောက်ပဲကူညီစေချင်တာအဲ့ဒီလူကဘာသူလဲသိလားမေရီရဲ့ညှို့မျက်လုံးကိုရင်ဆိုင်ပြီးတော့မကြည့်ရဲသလိုကားဘင်းကိုအဖြုံမာတော့ဟောမိုးရွာလာပြီမေရီတန်းစင်ရဲ့ဘေးနားမှာရှက်နေရကနေလွယ်အိတ်ကိုလမ်းယူပြီးတော့ထိထုတ်ပြီးတန်းစင်ကိုလာမိုးပေးပါတယ်ရှာပါတယ်မေရီရဲ့မေရီမိုးရီဆိုကုန်မှာပေါ့ဟိုကြော်တောင်မိုးဆိုခံပြီးတော့မေရီရဲ့ကားကိုပြင်ပေးနေသေးတာဆိုတော့ဘာဖြစ်သေးလဲနှစ်ယောက်တူတူပေါ့မိုးကပို့ပို့ပြီးတော့တဲလာတာကြောင့်မေရီရဲ့ကိုတစ်ချမ်းလုံးဆိုရွှဲလာပါတယ်ကားပေါ်တက်ပါမေရီရဲ့ကိုကယောက်ျားလေးပဲဆိုလဲဘာဖြစ်လဲဟွန်းဟွန်းကြော်နားမှာပဲအတူတူနေကြတယ်ကောင်းပါတယ်မေရီကိုပြောနေလဲမထူတာကြောင့်ဘင်းကိုအမြန်လဲနေစေမေရီစီကစကားသံတိုးထွက်လာပါတယ်ကြော်ကသိတ်တော်တာပဲနော်ဘာဖြစ်လို့လဲမေရီရဲ့စာလဲတော်တယ်အကုန်လုံးလဲလုံးတက်ကင်တက်တယ်လေတခါကမေရီအိမ်ကိုအရောက်ကြော်ကားပြနေတာကိုတွေ့ခဲ့ရတာမဟုတ်ပါလားဒါကတော့မေရီရဲ့ကိုတယောက်တည်းမဟုတ်ပါဘူးကားရှိတဲ့ယောက်ျားလေးတော်တော်များတက်ကြမှာပါမမေကတော့ကြော်ကိုသဘောကျနေတယ်မေရီကရောလို့မေးမယ်ပြုတ်ပြီးတော့မှမမေတော့ပဲနဲ့တန်းစင်မေရီကိုလှမ်းအကြည့်မေရီမျိုးဝန်လေးတွေကတန်းစင်မျိုးဝန်လေးကိုစိုက်ကြည့်နေတာတွေ့လိုက်ရတယ်အနည်းကထိုင်ပြီးတော့ထိမိုးပေးနေတဲ့အနေအထားကြောင့်ဖြူနှုတ်တဲ့မေရီရဲ့ဗားပြင်ကသွေးကြောခဲရောင်မြင်လေးတွေကိုမြင်နေရပြီးတော့တင်းပြတ်တဲ့မေရီရဲ့ကိုယ်တင်းတဲ့လေးတွေကလည်းတန်းစင်ရဲ့ရင်ခုန်တန်းကိုနှိုးထားစေပါတယ်မေရီတန်းစင်ရဲ့ခေါ်တန်းက6ကက်ကက်နိုင်လာပါတယ်ဘာလဲကြောမေရီအတန်ကလည်းတန်းစင်နေတူပဲဆဲလို့ရှာနေမှန်းသိတာတယ်မေရီသူ့ကိုမျှော်လင့်နေမှန်းတန်းစင်သိပါတယ်သူကိုယ်တိုင်လည်းမေရီကိုစိတ်ဝင်စားမိတယ်ဒါပေမဲ့အင်ဂျင်ရဲ့စကားကတန်းစင်ရဲ့နှလုံးသားနှိုးထမှုကိုလမ်းတစ်ဝက်မှတည်းရပ်တန့်သွားစေတယ်မေရီကဒီမြန်မာပြည်မှာပဲနေခြင်းပေမဲ့သူ့တတိယမေရီဖွဲ့ရတာနဲ့ပြန်ခေါ်မှာကိုတန်းစင်ကျော်ရဲ့ဒီစကားကြားပြီးကြတဲ့ကတန်းစင်တွေ့ဝင်နေတာကြားပါပြီ။နောက်တနေ့ခွဲကြရမယ့်အတူတူအခုတည်းကသူ့အချက်တွေကိုရင်းနှီးမှာပဲချုပ်တီးပြီးတော့တင်ဆက်ထားတော့မယ်ဆိုတဲ့အတွင်းနဲ့မေရီရဲ့ထိရိုက်အောက်ကနေအသာရှောင်ထွက်မှာကျော်မေရီရဲ့မျက်နှာကငိုမဲမဲဖြစ်လာတယ်။အတန်လေးကလည်းဝမ်းနည်းတန်ထွက်လာပါတယ်။ကျော်မေရီကိုမုန်းနေရလားယင်။ဘာဆန်လို့လဲမေရီရဲ့။ဒါနဲ့များကျော်ရဲ့။တန်းစင်မေရီရဲ့အငိုမျက်လုံးလေးကိုဘယ်လိုရှောင်ရမလဲ။တဆက်ဆက်တုံနေတဲ့စိတ်မကောင်းဖြစ်စရာနှကန်းပါလေးကိုဘလို့နှစ်သိမ့်ပေးရမလဲတကယ်ဆိုတန်းစိန်ကမေရီကိုမချစ်မိအောင်မနေ့ချုပ်တီးထိန်းချုပ်နေရတဲ့သူပါအခုတော့ချုပ်တီးနိုင်မှုစွမ်းအားတွေလည်းလျော့ရဲကုန်ပြီထင်ပါတယ်မေရီကျော်မေရီရဲ့မိုးတဲတဲအောင်မှာအနမ်းတဲတဲတွေဝေစာဖူပွင့်လာကြတယ်တန်းစိန်မေရီကိုရှင်ခွေထဲမှာဆွဲသွင်းပြီးတော့လှိုက်လဲစွာပြောလိုက်မိပါတယ်ကိုမေရီကိုသိချစ်တယ်မေရီလည်းကို့လိုပါပဲကြော်ရဲ့အချက်ကအရာအားလုံးကိုမေ့လျော့စေသလိုတန်းစင်နဲ့မေရီတို့လည်းပတ်ဝန်းကျင်ကိုတည်တင်းကမေ့လျော့သွားကြတယ်မိုးကတခြားထိရတခြားမိုးရီထဲမှာတယောက်နဲ့တယောက်လွတ်ထွက်သွားမှဆိုးတဲ့အလားဖက်တွေထားမိကြတယ်အတန်ကြီးကြမှာမေရီကြော့ရှင်ခွင်တွေကနေရုံထွက်ပြီးတော့ကြော့ကိုမောကြည့်လိုက်သလိုတန်းစင်ကိုယ်တိုင်လည်းမိုးရီထဲကမေရီရဲ့မျက်နှာလေးကိုငုံကြည့်လိုက်မိတယ်ရေစက်ရေပေါက်တွေတင်နေတဲ့မေရီရဲ့မျက်နှာလေးကအာယုံဥမှာပန်းစပွင့်လိုပဲလန်းဆန်းနေပါတယ်။တန်းစင်မိုးရီတွေရွှဲဆိုနေတဲ့မေရီရဲ့စပင်းလေးတွေကိုတတ်တင်ပြီးတော့နှစ်ဖူးပြပြလေးတွေကိုမျက်နှာစွာရှိုင်နှင်းလိုက်မိတယ်။ကားဘင်းလဲတက်ပြီးသွားပြီမို့ချစ်သူကိုငုံပြီးတော့ပြောလိုက်မိတယ်။သွားကြရအောင်။ဘယ်သွားမှလဲ။မောင်တို့အိမ်ပေါ့။မောင်ဟုတ်လား။မေရီကအံ့ဩစွာတန်းစင်ကိုလှမ်းကြည့်နေတယ်။တန်းစင်ပြုံးလိုက်ရင်းနဲ့တယောက်နဲ့တယောက်ချက်လာကြရင်ချက်စနိုးနဲ့မောင်လို့ခေါ်ကြတယ်မေရီခေါ်ကြည့်ပါလားမောင်အဲ့လိုအတန်မမာနဲ့မဟုတ်ဘူးလေအတန်ပြော့ပြော့လေးနဲ့အာကိုတကြီးခေါ်တဲ့အတန်အဲ့ဒီအတန်ထဲမှာချက်ချင်းလဲပါတယ်ညှိုးချင်းလဲပါတယ်ပိုင်ဆိုင်လိုချင်းရှာယူလိုချင်းလဲပါတယ်မေရီခေါ်ကြည့်ပါဦးမောင်တန်းစင်ကိုငေးကြည့်နေတဲ့မျက်ဝန်းလေးရဲ့နှာခမ်းလှလှလေးရဲ့ကိုကြည့်ပြီးတော့တန်းစင်မျက်နှိုးစွာနဲ့ရှင်ခွင်လေးကိုဆွဲသွင်းလိုက်ပါတယ်မေရီနဲ့တလောက်မြန်ဆန်စွာချစ်သူတွေဖြစ်သွားကြလိမ့်မယ်လို့သူတခါမှမတွေးခဲ့ဘူးအခုတော့လည်းမခွဲနိုင်သလိုချစ်သူရဲ့ပခုံးလေးကိုတိုင်အဖက်မေရီကသူ့ကိုမောကြည့်ပြီးတော့တူတူလေးမေးပါတယ်မောင်ကိုတော့မောင်လို့ခေါ်ပြီးမေရီကိုရောမောင်ဘယ်လိုခေါ်မှလဲ
တန်းစဉ်ပြုံးလိုက်ပါတယ်။သူ့အတွေ့ထဲမှာမယ်ရီနဲ့လိုက်တဲ့နာမည်လှလှလေးတစ်လုံးရှိနေပါတယ်။မယ်ရီကလှသလိုမယ်ရီရဲ့နာမည်လေးကလည်းလှစေချင်တယ်။ပြောလေမောင်မယ်ရီကိုဘယ်လိုခေါ်မလဲလို့မိုးလို့ခေါ်ချင်တယ်။မိုးဟုတ်လားမောင်ဘာဖြစ်လို့လဲ။မယ်ရီစိတ်ကမြမဆန်နဲ့မယ်ရီဆိုတဲ့နာမည်ကပိုဆန်နဲ့မြမဆန်နဲ့မယ်ရီကိုမြမဆန်ဆန်မိုးဆိုတဲ့နာမည်လေးပဲမောင်ပေးချင်တယ်။ဟောလိဝုဒ်မင်းသမီးဂျူလီယာမိုးလို့မယ်ရီကိုလည်းရိုးစ်မယ်ရီမိုးလို့ခေါ်ချင်တာလား။ဂျူလီယာမိုးပါတဲ့ရုပ်ရှင်ကားတွေကိုသူကြည့်ပူပါတယ်နှစ်လဲနှစ်သက်ပါတယ်ဒါပေမဲ့မိုးဆိုတဲ့နာမည်ကိုသူပေးချင်တဲ့အတိတ်ပဲကတစ်မျိုးဖြစ်ပါတယ်မောင်ကမိုးဆိုတဲ့တစ်လုံးလေးကိုပဲပေးချင်တာဘာဖြစ်လို့လဲမောင်တန်းစဉ်ပဝင်းကျင်ကိုလှမ်းကြည့်လိုက်တယ်မိုးရီကြောင့်တစ်ပင်ပန်းမှန်လေးကစိမ့်လန်းဆုပ်ပြင်းနေပါတယ်မယ်ရီအချက်ကြောင့်လဲတန်းစဉ်ရဲ့နှလုံးသားကအချက်ပန်းတွေဖူးပွင့်လာရတာကြောင့်မိုးကြောင့်တစ်ပင်ပန်းမှန်တွေပွင့်ဖူးဝေဆာသလိုမယ်ရီကြောင့်မောင်းချက်တွေဖူးပွင့်လာတာမို့မိုးလို့အမည်ပေးချင်တာပြီးတော့ရှိသေးရဲ့မောင်တို့နိုင်ငံမှာရာသီဥတု၃မျိုးရှိရဲ့နှွေရဲ့မိုးရဲ့ဆောင်းရဲ့အဲ့ဒီ၃မျိုးထဲမှာမိုးရာသီကအရေးအပါဆုံးပဲမိုးရာသီရောက်မှလယ်သမားတွေထွန်ရေးငင်ရတယ်စဘာဆိုက်ရတယ်မိုးသာမရွာရင်စဘာပင်လည်းဖြစ်လာမှာမဟုတ်ဘူးမောင်တို့လည်းဒီလိုနေရမှာမဟုတ်ဘူးမောင်ဘဝမှာလည်းမိုးဆိုတဲ့မယ်ရီနဲ့သာမတွေ့ရင်အချက်ဆိုတဲ့ဝေါ်ဟာရာလည်းဖြစ်လာမှာမဟုတ်ဘူးချစ်မိမှလည်းမဟုတ်ဘူးမိုးကာလာကိုလေသမားတွေညှော်ကြသလိုမောင်ဆိုတဲ့တန့်စင်ကလည်းမိုးကိုမညှော်ပြရစေနဲ့မလွမ်းပြရစေနဲ့မခွဲပြရစေနဲ့မောင်ရဲ့မယ်ရီကတန့်စင်ရဲ့ကိုကြီးကိုလွတ်ထွက်သွားမှဆိုတဲ့အလားတင်းကျပ်စွာဖက်တွေထားမိတယ်တို့မရဲ့ဘဝမှာကြော်လောက်ပဲယောက်ျားလေးကိုမှမဆွဲလဲမတွေ့တာမချစ်ခင်ခဲ့ဘူးကြော်တော့မညာရန်ပြောရမယ်ဆိုရင်တွေးစားပင်ချစ်ခင်ဆွဲလဲမိခဲ့ပါတယ်ဒီလိုလူကိုမယ်ရီကခွဲသွားပါမလားမိုးလေမောင်ကိုဘယ်တော့မှဆက်ပြီးတော့ခွဲမသွားဘူးမောင်နဲ့ပဲနေမယ်မိုးမောင်ကိုတိတ်ချစ်ပါတယ်မိုးလိုပဲမောင်လည်းချစ်ပါတယ်ချစ်ရဲ့ဟဲ့ဘလို့ဖြစ်လာကြတာလဲတန်းစင်တို့တိုက်ကိုရောက်လာတဲ့အချိန်မှာတော့နှစ်ယောက်လုံးရွှဲရွှဲဆိုပြီးတော့အကျဆုံးဖြစ်နေလို့မမေကတိုက်ပဝါနေလှမ်းអော်ပါတယ်မိုးရီထဲမှာများစိန်ပြေတဲ့ဆော့လာတာလားကွယ်တန်းစင်မိုးမျက်နှာကိုကြည့်ပြီးတော့ပြုံးလိုက်တယ်လို့မိုးကိုယ်တိုင်လည်းခေါင်းလေးငုံပြီးတော့ညင်ရက်နေတာမို့ဟုတ်တယ်မမေတားနဲ့မေရီအဲမိုးနဲ့မိုးရီထဲမှာဆော့လာကြတာကွယ်ကလေးကြနေရပဲမမေကတန်းစင်ရဲ့ခေါင်းကိုလမ်းမခေါက်မီတန်းစင်မမေကိုကြီးကိုအတင်းဖက်လိုက်တယ်ဟဲ့ဘာလုပ်တာတော့ငါပါအကုန်ဆိုကုန်ပြီဒီကလေးတွေတော့မမေနောက်ထပ်မအော်မီမှာတန်းစင်မရီကိုမျက်ရိပ်ပြပြီးတော့အတွင်ကန်းထဲကိုခေါ်လာခဲ့လိုက်တယ်ခေါ်လာပြီးတော့မှမမေထွေးရောရှိမှာပေါ့ထွေးရင်ထွေးထွေးရအပေါ်ထက်မှာငငယ်လေးထိုင်နေရကနေအောက်ထက်ကိုခက်တွတ်ဆင်းလာခဲ့လိုက်တယ်ကိုကိုတို့လာခဲ့ရထွေးရမြင်ပြီးပါပြီထွေးကိုမြင်ရင်ကိုကိုမကြိုက်မှဆိုတာကြောင့်အပေါ်တက်မှာတက်ပုံးနေပြီးတော့မှကိုကိုအော်တန်ကြောင့်ပြန်ပြီးတော့ဆင်းလာခဲ့ရတာဖြစ်ပါတယ်ပါလဲရင်ကိုကိုထမင်းစားခန်းအဝမှာကိုကိုနဲ့မယ်ရီကိုတွေ့လိုက်ရတယ်ကိုကိုမျက်နှာကချိုးပြုံးနေတာထွေးကိုခက်တိုးလန့်ပြောတယ်ကိုကိုတို့ကိုကူပါအောင်ကိုကိုအတွက်မျက်နှာတုပ်ပေါ်ပါရဲ့မိုးအတွက်ကထွေးအဝတ်စားတချို့ရထုတ်ပေးလိုက်ပါရပါရဲ့မောင်ရဲ့မိုးမလဲတော့ပါဘူးအာမဟုတ်တာမိုးအေးမိမှာပေါ့ဗါလဲမောင်လဲပြရမှာလားမောင်တော့မယ်ရီကလှမ်းပြီးတော့ထုတ်တယ်ထွေးရှိမှာရှိနေပါလားဆိုတာတော့မသိတော့လောက်အောင်ကိုကိုတို့နှစ်ယောက်လုံးကမှွန်ထုတ်နေကြပါတယ်ထွေးမိုးကိုသူမအခန်းထွေးကိုခေါ်လာကြိုက်မခွဲနိုင်တယ်လို့မခွာရက်တယ်လို့ငေးကြည့်နေတဲ့ကိုကိုကျော်မျိုးဝန်းကိုလှမ်းကြည့်ပြီးတော့ထွေးရင်ထဲမှာငိုကျင်လာပါတယ်မိုးရဲ့ရှိမှာမို့ဟန်လုတ်ပြီးတော့မျက်ရည်မကျအောင်ချုပ်တင်းနေရစေထွေးမိုးကလမ်းခေါ်ပါတယ်ကိုကိုကျော်ကိုတိတ်ချတာပဲလားယင်ထွေးဘလို့ဖြေရမလဲမချစ်ဘူးလို့လည်းထွေးရမညာချင်းဘူးထွေးကိုကိုကျော်ကိုဟိုးငယ်လေးကလေးကချစ်ခဲ့မိတာလေးစားခဲ့မိတာရုပ်ဆွအစုံထွေးဘဝကိုကိုကိုကျော်အတွက်လို့တောင်မှထွေးကသတ်မှတ်ထားခဲ့တာထွေးအဲ့လိုမျိုးတသေးလုံးနေလို့ကိုကိုကျော်ရဲ့ဖေဖေမေမေတို့ကတောင်မှရိမ့်မိနေခဲ့ကြတဲ့ဥစ္စာဒီလိုထွေးရမချစ်ဘူးလို့မညာရက်တာကြောင့်ခေါင်းကိုငိတ်အပြမှာတော့မိုးလည်းမောင်ကိုတိတ်ချတာပဲထွေးရဲ့ဟမ်မိုးမျက်နှာကိုငေးကြည့်ပြီးတော့ဘာပြန်ပြောရမှမသိဘူး။နားထဲမှာတော့လောလောလတ်လတ်မေမေပြောခဲ့တဲ့စကားတွေကိုကြားရအောင်ပြီးတော့ရှင်ထဲမှာကြေကွဲနေရပါတယ်။တကယ်တော့သမီးနဲ့သမီးကိုကိုကျော်တို့ကမောင်နှမအရင်နေမှာမဟုတ်ကြတာပဲကွယ်။တခြားလူနဲ့လက်ထက်တာထက်ကိုအချင်းချင်းပြန်ပြီးတော့လက်ထက်ကြတော့ဥမပွဲတိုက်မပြတ်ညီညီညွတ်ညွတ်ရှိတာပေါ့။သမီးတဘောကဘယ်လိုရှိလဲ။ကိုကိုမေရီကိုအိမ်ခေါ်လာပြီးနောက်ပိုင်းထွေးမူပြတ်နေတာကိုမေရိုရှိမိပြီးတော့အတီစကားပြောတယ်လို့ထွေးချင်ပါတယ်။ထွေးတဘောထက်ကိုကိုတဘောကပို့ပြီးတော့အရေးကြီးရလို့ထင်ပါတယ်။အိုးအေးမိဘကောင်းမယ်ထင်လို့စီစဉ်သားသမီးကလိုက်နာရမှာပေါ့
ထွေးသဘောကိုလည်းမမေတို့ကပြပြတသားသိကြနာထွေးကိုကိုချက်ပါတယ်အေးလေဒါဆိုပြီးရောပေါ့ကျင်းတဲ့လို့မမေရဲ့အပြုံးနောက်ွယ်မှာဘာတွေဖြစ်လာအောင်မယ်ဆိုတာထွေးမသိဘူးလုံးလုံးစဲထွေးကိုကိုတို့အနာထွက်လာပြီးတော့အပေါ်ထက်ကိုတက်လာခဲ့လိုက်ပါတယ်ဒါမနေ့ကမိုးမိလာတာကြောင့်ညကကိုရီလက်တွေကိုက်ပြီးတော့မနေ့ကျတော့တန့်စင်တော်တော်နဲ့မနိုးဘူးနေမြမနိုးလာပြီးတော့အိယာမထသေးပဲမနေ့ကမေရီနဲ့ချစ်ခဲ့ကြတဲ့အဖြစ်တွေကိုတွေးပြီးတော့ရှင်မာဂျီနူးမဆုံးဖြစ်နေစေမမေရောက်လာခဲ့တာဖြစ်ပါတယ်နေကောင်းရဲ့လားကောင်းပါတယ်မမေထိုင်လေမမေကကတင်ပေးမှရှိရစပွဲမှဝင်ထိုင်ပါတယ်အတန်ကြာသည့်တိုင်အောင်ဘာစကားမှမပြောတာကြောင့်တန့်စင်မမေကိုလှမ်းမိလိုက်ပါတယ်မမေဘာပြောချင်လို့လဲအော်မနေ့ကတားနဲ့ပါလာတာဘာလို့လဲမိုးလေမမေရဲ့အိမ်ကိုနှစ်ခါတော့လာဘူးလေမမေနဲ့လွဲလွဲနေလို့ तू ကဘာလုပ်တာလဲဘာလဲတန်စင်မမေကိုဆက်ဆုံခင်းပြရတယ်ဒါဆို तू ကမြန်မာမမဟုတ်ဘူးပေါ့မမေကမြန်မာပဲမမေရဲ့အဖေကနိုင်ငံသားသားဆိုတော့ပိုမပေါ့မိုးမချောဘူးလားမမေတန်စင်မမေကိုပြုံးပြီးတော့မေးလိုက်တယ်ချောပါတယ်မမေအတန်ကအေးဆက်ဆက်မို့တန်စင်မမေခါကိုဖတ်ပြီးတော့ခေါင်းငုံရင်နဲ့ထီထိုးပြောလိုက်တယ်မိုးကကျွန်တော်ကိုတိတ်ချက်တာ။ तू ကချက်တယ်ဆိုတော့ဒါရောဒါလည်းမိုးကိုတိတ်ချက်ပါတယ်။မမေတက်ပြင်းချပြီးတော့ငြိမ်သက်နေပါတယ်။ခဏနေမှအသွေးမတူအိမ်သူမဖြစ်တဲ့သားရဲ့ဒါအိမ်အောင်ပြုတ်မဲ့သူတိုင်းသိထားတဲ့အချက်ပဲ။ဘလောက်ပဲချက်ချက်အသွေးမတူရင်ကွဲသွားတတ်ကြတယ်။ဒါတော့မထင်ဘူး။ဒါမိုးကိုတိတ်ချက်တယ်လို့မိုးကလည်းဒါကိုချက်နေမှာတော့အချက်နဲ့အရာရာကိုရန်ဆိုင်လို့ဖြစ်တာပဲ။မမေကတော့မိုးအစာသားနဲ့အသွင်တူပြီးသားကိုချစ်ကြောက်ယူသေးတဲ့မိန်းကလေးနဲ့ပဲပေးစားချင်တယ်။ဒါမှသားဘဝအေးချမ်းရမယ်မလား။မမေပါပဲပြောပြောတန့်စင်မျိုးဝန်းတွင်မှာတော့မိုးမျက်နှာလေးကိုပဲမြင်အောင်ပြီးတော့မိုးနဲ့ပျော်ရွှင်ခဲ့ရတာတွေကိုပဲသတိရနေတာကြောင့်မိုးကိုအမြန်ဆုံးသာတွေ့ကြလာမိတယ်။ဒါကြောင့်နေရာအနေချပြီးတော့မမေကိုပြောလိုက်မိပါတယ်။သားအပြင်သွားအောင်မယ်မမေ။မမေဘာမှပြန်မပြောနိုင်ခင်မှာရေချိုးပြီးတော့ကျောင်းကိုထွက်လာခဲ့လိုက်တယ်။အတန်းထဲကိုအရောက်မှာတော့မောင်ဟမ်မိုးမိုးကကုတ်အင်းကြီးဖြူဖြူလေးကိုစကက်ဖြူဖြူလေးနဲ့တွဲဝတ်ပြီးတော့အတွင်းမှာရိုးကော်လန်ပါတဲ့အနီရဲရဲစပို့ရှက်ကိုခံဝတ်ထားပါတယ်။မိုးမောင်ကိုဆောက်နေရကြပြီ။မောင်အိယာထားနောက်ကျသွားတယ်မိုးရဲ့။ပြောရင်လည်းမိုးရဲ့ဘေးမှာဝင်ထိုင်ပြီးတော့မိုးရဲ့လက်ကလေးကိုအကင်မှာတန်းစင်မိုးမျက်နှာကိုဖျက်ခနဲလှမ်းကြည့်ပြီးတော့အလန့်တကြားမေးလိုက်တယ်။မိုးကိုရီပူနေပါလား။မိုးကအကောင်းကြီးပြပါရယ်ဒါကြောင့်အစားတွေ့ရတဲ့မိုးမျက်နှာလေးတစ်မျိုးဖြစ်နေတာအောင်မေးတာမိုးကဖျားနေတာကိုဒါဆိုလဲကြောင်းမလာပဲနေတာမဟုတ်ဘူးကွာဘာဖြစ်လို့လာတာလဲမောင်မျောနေမှာဆိုလို့မိုးရယ်စာသင်ခန်းတွဲမှာပါလားဆိုတာကိုတော့မေးရော့ပြီးတော့မိုးရယ်လက်ကလေးကိုရှင်ခွင်ထဲမှာဆွဲသွင်းပြီးရှိုင်နှံလိုက်မိတယ်ဒီလိုအချက်တွေနဲ့နှင်းကနေနေအောင်ချက်မိမှာဆိုလို့တန်းစင်မိုးကိုရှောင်ခဲ့မိပါသေးတယ်ဒါပေမဲ့မရှောင်တာတဲ့လမ်းမြောင်ကြားနေတဲ့ငါနဲ့အညာဆိုတာလိုပဲရှောင်တိမ်းမရတဲ့လမ်းမှာတန့်စင်ဘလို့ရင်းချမ်းမှုတွေဘလို့ထိန်းချုံမှုတွေကိုမှရှောင်လဲလို့မရဘူးပြီးတော့မိုးကအရန်ကိုချက်စရာကောင်းတဲ့သူတန့်စင်ကိုလည်းအရန်ထွက်တာနေတဲ့သူဒီလိုမျိုးဖြူစင်လာတဲ့ရိုးသားလာတဲ့သူလေးကိုတန့်စင်ဘလို့နှလုံးသားနဲ့ရှောင်တိမ်းလို့ချနိုင်ပါလဲမညာရန်ပြောရမယ်ဆိုရင်တော့တန့်စင်မိုးကိုအရန်ချက်ပါတယ်ဒီအသည့်ဒီအတွေးတွေကြောင့်မိုးကိုတီတိုးပြောလိုက်မိပါတယ်လာမိုးတို့အိမ်ကိုသွားရအောင်မိုးနဲ့မောင်လိုက်ခဲ့မယ်မိုးတို့အိမ်မှာတနေ့လုံးနေမယ်မိုးမပြင်းရအောင်စကားတွေတဝါကြီးပြောမယ်မိုးဆေးတောက်ရမယ်အိမ်ရဲလဲနေရမယ်ဟုတ်ပြီလားမိုးကပြုံးပြုံးလေးကောင်းငိမ့်ပါတယ်နေမကောင်းနေတော့လဲခလေးပေါက်စနလေးတို့မျက်လုံးတွေနှီးမြန်ပြီးတော့နှာသီးဖြားလေးတွေပါရဲရဲနေတဲ့အကြောင်းတန်းစင်ပိုးလို့တောင်မှကျန်လာမိပါတယ်မမေ့စကားတွေကိုလည်းစိတ်ထရနေပြန်လဲပြီးတော့တိုက်ခိုင်းမိပါသေးတယ်အသွေးမတူပေမဲ့လည်းတိတ်ချင်ရင်တိတ်ညှိလို့ရပါတယ်မမေရ။ဒါနဲ့မိုးပို့ပြီးတော့ချက်ကြမယ်။ဒါမိုးကိုပဲလက်ထက်မယ်။ကာမောင်ရင်နဲ့တန့်စင်မျက်နှာတီးသွားတာကြောင့်မိုးကလှမ်းကြည့်ရင်နဲ့စိုးရင်တလို့မေးလိုက်ပါတယ်။မောင်ဘာတွေစဉ်းစားနေရလဲ။ဩမောင်ကမိုးကိုချစ်မိပြီမလား။တော်ကြမိုးကမောင်ကိုအပျော်ကြံသွားမှခက်နေမယ့်အဖြစ်ကိုမောင်ကတွေးမိလို့ပါ။မောင်ရဲ့မိုးကမျက်ရည်တွေကျလာတဲ့အချိန်အောင်ရှိနေပါတယ်။အဲ့ဒီစကားမောင်ကမောင်ကိုပြောရမှာမဟုတ်ဘူးလားလက်ရှိအဖြစ်မှာမောင်ကထွက်ပြေးမဲ့လို့မဟုတ်ဘူးလေမိုးသာမိုးတက်ဒီလာခေါ်ရင်ပြန်ပါသွားမှာမဟုတ်ဘူးလားအင်းချင်းပြောပြတာမလားမောင်မိုးရဲ့မျက်နှာလေးကညိုနေပါတယ်အရင်တော့ကတော့မိုးလဲတတိကိုတနာတာနဲ့ခဏတစ်ဖြုတ်တော့လိုက်မလားလို့စဉ်းစားထားပါတယ်အခုတော့မလိုက်တော့ဘူးမောင်မမေကလည်းလွတ်မှာမဟုတ်ပါဘူးမမေလွတ်ရင်တောင်မှမောင်မပါဘဲနဲ့မိုးဘဲမှမသွားဘူးမောင်နာမှာပဲနေမယ်လို့မိုးဆုံးဖြတ်ပေးပြီးမောင်ကိုပဲချစ်မယ်
မောင်မိုးလက်ခံပါလားတသက်လုံးချက်နိုင်ပါလားချက်ရဲ့မဟုတ်ဘူးမိုးရာမိုးပကုံးကိုခဏနာလေးဖိရင်းနဲ့ရှင်ခွင်ထဲကိုဆွဲသွင်းလိုက်မိတယ်နိုင်ဆိုင်လာတဲ့အသေးတောင့်တနေရာမှာခိုင်မာလာတဲ့အချက်တွေနဲ့မိုးကိုချက်နေမိပြီဆိုတာမိုးမသိဘူးလားအန်တီကကြောင်မတက်ပါနဲ့ဆိုတာမရဘူးလေတခါတခါမရစွတ်ပဲမောင်တန့်စင်ရဲ့မိုးတို့အိမ်ကိုပြန်ရောက်တဲ့အခိုင်မှာမိုးမမေကစူနေပါတယ်ဟုတ်လားမိုးမိုးဘက်ကိုလှည့်ပြီးတော့တီတူမေးတော့မိုးကရှိနေပါတယ်မောင်နဲ့ယူပြီးလို့မိုးကအဲ့လိုခေါင်းမာရင်တော့မောင်ကရိုက်မှာနော်ဘာနဲ့လဲဟောဒီနှက်ခေါင်းနဲ့လေမောင်ကလေမိုးကတန့်စင်အိမ်ကိုလိုက်လာတဲ့အတွက်ပျော်ရွှင်နေပုံရပြီးတော့အဖျားလေးကျလာတဲ့ပုံနဲ့ပို့ပြီးတော့တောင်မှတွက်လက်နေပါသေးတယ်မောင်နဲ့ဆိုရင်မိုးကခေါင်းမာပါမလားမိုးမမေကြရင်တော့မိုးကိုမွေးရကြုံမနဲ့တဲ့သမီးဆိုပြီးတော့ရိုက်လိုက်မယ်အဲ့ဒါကြောင့်မောင်တူတူလေးပြောနေရပေါ့မိုးရဲ့မမေကတော့သမီးဖြစ်သူရှင်လန်းနေတဲ့အတွက်ပီတီပြုံးတဲ့အခြေအနေနဲ့ရှာပါတယ်မိုးကသူ့မိခင်ရှေ့မှာပဲတန့်စင်ရဲ့ခေါင်းကိုဖန်ရင်းနဲ့လှမ်းမိလိုက်ပါတယ်မမေမောင်မချောဘူးလားတန့်စင်မျက်နှာတွေထူပူသွားအောင်ရှက်သွားမိတယ်မြန်မာတလေးစရိုက်မှာမစိစက်သေးပဲလက်မထက်ရသေးပဲလူကြီးတွေရဲ့ရှေ့မှာဖက်လဲတကယ်နေခွင့်မရှိတော့လဲမိုးကနိုင်ငံသားသွေးနှောတဲ့သူမို့ရဲရင်လွန်သူပွင့်လင်းလွန်သူတယောက်ဖြစ်ပါတယ်မောင်ကမိုးကြိုက်တဲ့မင်းသားချွတ်လုံးနဲ့အရန်စင်တာချွတ်လုံးကိုမင်းသမီးနီကိုဒစ်မင်းပါဝင်နဲ့ဟိုကားမှာတော့တန့်စင်ကြည့်ဘူးပါတယ်အသားဖြူဖြူပိန်ပိန်ပါပါစပင်ကောက်ကောက်နဲ့ချွတ်လုံးရဲ့မျက်လုံးတွေအပြုံးတွေကအသက်ဝင်လာပါတယ်မင်းသမီးနဲ့တွေ့ခဲ့ရတာအချိန်အားဖြင့်မကြာလသေးတော့လေမင်းသမီးကိုချက်တဲ့စိတ်နဲ့ရွာကိုပြန်ခဲ့ရတဲ့သူ့ရဲ့ခေချံကြံတန်းလာတယ်ပြန်တွေ့ရတဲ့အချိန်ကြာပြန်တော့လေအချိန်ကတိုးတောင်းလာပါတယ်တိုးတောင်းလာတဲ့အချိန်လေးမှာချွတ်လုံးတရုပ်ဆောင်မှုတွေကပြင်းပြန်လာပါတယ်မောင်လည်းသူ့ကိုကြိုက်ပါတယ်အနေအေးပြီးတော့တည်ကြည်တဲ့တန်းစင်ကမိန်းကလေးတွေနဲ့အရောတဝင်းအလွန်ကုန်နေပါတယ်တအိမ်နဲ့တူတူနေတဲ့ထွေးဟိုတောင်မှမိထူးခေါ်ပြောတော့ပဲနေတတ်တာအားရင်စာဖတ်ရင်ဖတ်မဖတ်ရင်အင်တာနက်ထိုင်ကြည့်နေတတ်တဲ့သူဖြစ်ပါတယ်အင်ဂျင်နဲ့တောင်မှကောင်းမြတ်ကြောင့်သိရတယ်လို့အင်ဂျင်ကြောင့်လည်းမိုးကိုပုံပုံပြီးတော့တည်ကျွမ်းခဲ့ရတာဖြစ်ပါတယ်မောင်ကတော့ဘယ်လိုနေမလဲမသိဘူးမိုးကတော့မဟုတ်စတွေ့ကြတဲ့သဘောကျခဲ့တာမောင်ပုံစံကလည်းမိန်းကလေးရဲ့သဘောချလောက်တဲ့ပုံစံမလားမိုးရဲ့သူ့အမေကိုရှေ့မှာထားပြီးတော့ပွင့်လင်းစွာပြောနေတဲ့မိုးကိုကြည့်ပြီးမိုးမမေကိုအားနာမိပါတယ်ရှက်လဲရှက်မိတယ်ရှက်ရှက်နဲ့အပြုံးမှာမိုးမမေကသူ့ကိုဟန်မပြတ်အလံပြောပါတယ်အဲ့ဒါသာကြည့်တော့မောင်တန့်စင်ကျော်ရဲ့မေရီယာအရန်ကလေးဆန်တာမောင်တန့်စင်ကျော်တော့စိတ်ညစ်မှာပဲမညစ်ပါဘူးအန်တီရဲ့ကျွန်တော်ပြောတော့ပြောပါသေးတယ်တွေ့လားမေမေမောင်ကမိကိုတိတ်ချက်တာအေးပါကွယ်မောင်တန့်စင်ကျော်လိုလူမျိုးနဲ့သမီးလေးတွေ့ဆုံရတာအန်တီဝမ်းသာပါတယ်သမီးလေးကိုအစားအစာအရာရာကူညီတဲ့အတွက်ကျေးဇူးလေးတင်ပါတယ်ကွယ်မလိုပါဘူးအန်တီရဲ့ကျွန်တော်လည်းအပန်းကြီးရမှာမဟုတ်တာအေးပါကွယ်မိတ္တရီကအဝေးမှာနေတာဆိုတော့အဖေလဲအန်တီအမေလဲအန်တီပါပဲမိလိုအပ်တာရှင်ဆုံးမပါနော်စိတ်ချပါအန်တီအခုလဲကျွန်တော်မိုးကိုနားခိုင်းမလို့အေးအေးအန်တီသမီးအတွက်စံပြုတ်လေးပြုတ်ခိုင်းလိုက်အောင်မယ်မိုးမမေကနောက်ဖေးကိုထွက်အသွားမိုးကအနက်ခေါင်းရှုံပါတယ်။ဆံပြုတ်ကြီးမတော့ချင်ပါဘူးမောင်ရဲ့။ဒါဖြင့်မိုးပါစားကြလဲမောင်သွားဝယ်ပေးမယ်လေ။ဟော့ပေါ့လေးပါလေဆိုရင်ဟုတ်သေးရဲ့။ရရလေစီတီမတ်မှာဟော့ပေါ့တို့တွေအသင့်ရှိရဲ့။မောင်ပြေးဝယ်လိုက်မယ်။မိုးလဲလိုက်ချင်တယ်။ဟောဗျာနေမကောင်းတဲ့လူကဘာလိုက်လို့မှလဲ။အိမ်ရတဲ့လဲနေမှပို့လို့တောင်နေမကောင်းဖြစ်အောင်မှာ။မောင်နဲ့သွားလိုက်လာလိုက်ရင်ချွေးရီဟိုထွက်ပြီးတော့ပြန်ကောင်းချင်ကောင်းသွားမှာ။နော်မောင်မိုးလဲလိုက်ပြရစီနော်။တန့်စင်ကိုငေးကြည့်နေတဲ့မျက်လုံးကြီးတွေကတန့်စင်ကိုခေါင်းမခနိုင်အောင်ပြူစားထားပါတယ်။ဒါဆိုမိုးမမေကိုသွားပြောလေ။ဒါမှမိုးရဲ့မောင်ကလက်ကနေဆိုတန့်စင်ရဲ့ပါကိုလှန်တန်းပြီးတော့နောက်ဖြစ်ကိုပြေးဝင်သွားတဲ့မိုးရဲ့နောက်ကြောလေးကိုငေးကြည့်ရင်တန့်စင်ပြုံးလိုက်မိပါတယ်။တကယ်ကိုကလေးဆန်တဲ့မိုးပါလား။ဒီလိုနဲ့စီတီမတ်ကိုရောက်လာတော့ဟော့ပေါ့တုံးနဲ့ငဖယ်လုံးတုပ်တွေကိုဝယ်လိုက်ပါတယ်။အိမ်မှာလဲမကြာခဏပြုတ်စားနေကြမို့တန့်စင်ဝယ်သမျှကိုမိုးကတန်တအောလိုက်ကြည့်နေရှာပါတယ်။မိုးတို့အိမ်ပြန်ရောက်တော့လေမိုးကိုနားခိုင်းပြီးတော့တန့်စင်ကိုယ်တိုင်ဟော့ပေါ့ပြုတ်ပေးပြန်လာကြောင့်မိုးကအံ့ဩလို့နေပါတယ်။ဒါလဲမောင်ကလှုပ်တက်ပြန်လာပဲလား။ဘာခက်လို့လဲမိုးရဲ့။ဒါ direction အတိုင်းပဲလုပ်ရတယ်ဗျဥစ္စာ။အိမ်မှာရောမောင်လှုပ်နေကြလား။မောင်ကတခါတလေမှပါအများအားဖြင့်ထွေးပဲလှုပ်တာပေါ့။တန့်စင်ကိုလှမ်းကြည့်နေတဲ့မိုးရဲ့မျက်လုံးတွေကအထင်ကြီးခြင်းလေးစားခြင်းတွေနဲ့ပြည့်နေပြီးတော့ချစ်ခင်မျက်နှာတွေစိတ်နဲ့ရှုံးလဲနေပါတယ်။မိုးပူပူလေးတောက်လိုက်ပါလား။မောင်ရောမောင်ကလူကောင်းပဲဟုတ်တယ်မောင်တန့်စင်ကိုမမေတို့ထမင်းကျွေးမှာပဲတမိပဲတောက်နော်မိုးကသူ့ရဲ့အလိုကြောင့်ဟော့ပေါ့ကိုတောက်နေရှာတယ်တဝက်ခန့်တောက်ပြီးတော့
သမီးအိတ်လိုက်ပါလားမောင်တန်းစင်ကိုမမေထမင်းကျွေးလိုက်အောင်မယ်လေရပါတယ်အန်တီရေမဟုတ်တာကို့စီလာလဲပြီးတော့သမီးကိုလာပြီးတော့ပြုစုနေတဲ့သူကိုအန်တီတို့ဒီလိုပဲထားလို့ဖြစ်ပါမလားမငွေအိမ်မမတို့ထမင်းစားဖို့ပြန်လိုက်တော့နော်မိုးရဲ့မမေကသူညီမဝန်ခွဲကိုမာပြီးတော့တန်းစင်ကိုဧကမ်းမှာဧကန်နေရှာပါတယ်မငွေအိမ်ကအန်တီနဲ့ညီမနဝန်ခွဲလောက်တော်တယ်သူခင်ဗျာလင်ရကံမကောင်းရှာတော့စင်စင်ရဲ့ဒုက္ခရောက်နေလို့အန်တီခေါ်ထားလိုက်တာအန်တီတို့လည်းအဖို့ဖြစ်တယ်ဆိုပြီးတော့ပြောပြနေပါတယ်အသားညိုညိုပိန်ပိန်ပပနဲ့ဒုံငွေအိမ်ကလောကရန်အထူထောင်းခံရမှုကြောင့်တိမ်ငယ်နေရှာတယ်တားသမီးရောမရှိဘူးလားရှိပါလင်းနေယူပြီးတော့အမေတို့ပဲဒုက္ခတွေလာပေးနေတဲ့တားသမီးစိုးတွေလေဒါကြောင့်မို့ဖို့လေယောက်ျားယူရင်ယောက်ျားကောင်းနဲ့ပဲအတရားဆုံးစေချင်တာပညာရှိတာငွေရှိတာမရှိတာအရေးမကြီးဘူးလေသမီးကိုငဲ့ညာတဲ့ယောက်ျားမျိုးနဲ့ပဲဖူးစာဆုံးစေချင်တာပြောရင်လည်းတန့်စင်ကိုလှမ်းကြည့်တာကြောင့်တန့်စင်မလုံတလို့ခေါင်းငုံချလိုက်ပါတယ်သူကတော့မို့ဖို့တစ်သက်လုံးချစ်ခင်ယူရသွားမယ်သူပါဒါပေမဲ့အခုချိန်မှာပြောရင်တော့စောနေအောင်မယ်ထင်ပါတယ်ထမင်းစားပေးတဲ့အချိန်မှာတန့်စင်ကစာအုပ်တအုပ်ထိုင်ဖက်နေပြီးမိုးရဲ့မမေကစိတ်ပတိစိတ်နေပါတယ်။အဲ့ဒီအချိန်မှာမိုးရဲ့အခန်းတွင်းကအတန်တိုးတိုးလေးထွက်လာပါတယ်။မောင်ကြီးမောင်တန့်စင်မိုးရဲ့မမေကိုခွင့်တောင်းသလိုလှမ်းကြည့်လိုက်ပါတယ်။သွားပါကွယ်။သမီးကနေမကောင်းရင်အဲ့ဒီလိုပဲတိတ်ပြီးတော့ကြေးကြတယ်။အန်တီတော့မောင်တန့်စင်ကျော်ကိုအားနာတာပဲ။ရပါတယ်အန်တီရဲ့။တန့်စင်အခန်းတွင်းကိုရောက်မှမိုးကချီချီလေးလေးနဲ့နိုးနေပြီးတော့တန့်စင်ကိုပြုံးပြပါတယ်။မုန်းတဖို့ဆန်းကြည့်ပါဦးချွေးစေးရင်လည်းအေးဆန်းနေလို့တန့်စင်ဝမ်းသာသွားပါရဲ့မဟုတ်အင်ကြီးလဲလိုက်ပါအောင်လားမောင်ဒုံငွေအိမ်ကိုလွှတ်လိုက်မယ်လေမိုးကအဝတ်လဲနေတဲ့အခိုင်းမှာတန့်စင်ကမိုးအတွက်အေးချွတ်ခွက်ကိုဖြောလိုက်ပါရဲ့အိမ်မှာတန့်စင်တလောက်မလုပ်ပေမဲ့ဒီမှာတော့မိုးကိုစိတ်ချမ်းသာစေချင်တဲ့စိတ်ကပိုနေပါရဲ့တန့်စင်အေးခွက်ကိုယူပြီးတော့မိုးရဲ့အခန်းတွင်းကိုပြန်ဝင်လာတဲ့အချိန်မှာတော့မိုးအဝတ်စားလဲပြီးတော့တန့်စင်ကိုထိုင်ဆောင်နေရတွေ့ရပါတယ်မိုးဘလို့နေသေးလဲကောင်းသွားပါပြီရော့လမ်းသွားအောင်လို့အေးတောင်းလိုက်အောင်မိုးကအေးကိုမောတောင်းရင်းနဲ့တန်းစင်ကိုလမ်းပြီးတော့ပြောပါတယ်မိုးအခုလိုမျိုးမြ мян ဆဆန်နေကောင်းတာမောင်ကြောင့်မောင်စေးကုပေးလို့ကောင်းတာမောင်ကမိုးရဲ့ထောက်တာဒေါက်တာကိုစေးဖို့ပေးရအောင်မယ်ဆိုပြီးတော့မိုးကပြောပါတယ်တန်းစင်အံ့ဩပြီးတော့ကြောင်နေစေမိုးကအေးခွက်ကိုသဘောပေါ်လမ်းတင်ပြီးတော့တန်းစင်ရဲ့နှစ်ဖူးကိုခြေပြားလေးထောက်ပြီးတော့လှမ်းနှမ်းပြီးအပြုံပြေးထွက်သွားပါတယ်မိုးရဲ့တန်းစင်စာရေးစပွဲမှာဝင်အတိုင်းမိုးရဲ့စပွဲပေါ်မှာအယုတ်လေးနှစ်ယုတ်ကိုတွေ့လိုက်ရတယ်။ကိန်းဒီကိန်းဒီယာဆင့်ထဲယုတ်လေးနှစ်ယုတ်ဖြစ်ပါတယ်။အနက်ပေါ်မှာရွှေရောင်ဆေးချေထားပြီးတော့တောင်ပံလေးတွေဖြန့်ထားတာကအခုပဲထားပြန်တော့မယ့်ဟန်မှာမိုးဘယ်ရရတာပါလဲ။တန်းစင်ပုံလေးကိုတည်တည်ချာချာကြည့်နေစေမိုးအခန်းတွင်းကိုပြန်ဝင်လာပါတယ်။မျက်နှာတက်လာပုံရတဲ့မျက်နှာလေးကဝင်းဆက်ပြီးတော့လန်းဆန်းပြီးကြည်လင်နေပါတယ်။ကြည်ကောင်းကောင်းနဲ့မိုးကိုငေးကြည့်နေစေမိုးကသူ့အနားမှာဝင်ထိုင်လိုက်တယ်။မောင်ခုနထိုင်ကြည့်နေတဲ့အယုတ်လေးတွေကဘာအယုတ်လေးလဲမောင်သိလားသိရပါဘောမိုးရဲ့အဲ့ဒီအယုတ်လေးတွေကိုကိနီယာလို့ခေါ်တယ်မိုးဘယ်ရရတာလဲမိုးလိုချင်လို့မမေကိုရှာဝဲခိုင်းထားတာအဲ့ဒီအယုတ်လေးတွေအကြောင်းမမေပြောပြတာသိပြီးတော့နားထောင်လို့ကောင်းတာပဲမောင်ရဲ့မိုးဖြစ်အဲ့ဒီအကြောင်းနားထောင်ပြီးတော့မျက်ရည်တောင်မှကျတယ်ဘာအကြောင်းလဲမိုးဟုတ်လေအဲ့ဒီအယုတ်ကလေးတစ်ခုနဲ့တစ်ခု꿰ကြတော့အယံငိုတာလေတန်းစင်ပြုံးလိုက်မိပါတယ်။မိုးပြောနေတာတညတာဝေးရတာကိုရှက်ပေါင်း900တိုင်းပူဆွေးနေကြတဲ့ကိနီကိနီယာမောင်နဲ့အကြောင်းဖြစ်ပါတယ်။မိုးလည်းမောင်နဲ့အဲ့လိုဝေးရတယ်ဆိုရင်တော့ငိုမှာပဲ။သိချင်ရပါလားမိုးရဲ့။တန်းစင်မိုးကိုမျက်နှာထွေထားစွာဖတ်ထွေထားမိပါတယ်။ချက်တာကိုစိတ်ထဲမှာမထားနိုင်ပဲဖွင့်ဟပြောနေတဲ့မိုးရဲ့အချက်ကိုလည်းပို့ပြီးတော့တောင်မှလေးစားမိပါတယ်။ဒါကြောင့်လည်းချက်သူကိုအလေးနက်ပြောလိုက်မိတယ်။မောင်လည်းမိုးလိုပဲဖြစ်မှာပါချက်ရဲ့။ဒါပေမဲ့မိုးရဲ့မောင်တို့ကဘာလို့ဝေးရမှာလဲမိုးကိုမောင်ချစ်တယ်မောင်ကိုလည်းမိုးချစ်တာပဲတယောက်နဲ့တယောက်တလောက်ကြီးချစ်နေကြတာပဲဘာလို့ဝေးရမှာလဲဝေးတယ်ဆိုတဲ့စကားလုံးကမောင်တို့လောက်မချစ်တဲ့သူတွေအတွက်ပဲဖြစ်မှာပါမောင်တို့အတွက်တော့နီးတယ်ဆိုတဲ့စကားလုံးပဲလေမောင်ရဲ့မိုးကချစ်သူရဲ့လက်မောင်းကိုအားကိုးစွာဖက်တွယ်ထားမိပါတယ်ဒီလိုတော့အမြဲမခွဲမခွာနေရရင်ဘလောက်ကောင်းမလဲရော့မောင်ဒါမောင်အတွက်မိုးရဲ့လက်ဆောင်မိုးကဒီအယုတ်လေးကိုယူထားမယ်မိုးကကိနီအယုတ်လေးကိုသူ့ကိုလှမ်းပေးပြီးတော့သူမရဲ့လက်ထဲမှာတော့ကိနီယာယုတ်လေးကိုဂိုင်ထားပါတယ်ဒီအယုတ်လေးတွေ့တိုင်းမိုးကိုမောင်သတိရပါစေနော်မိုးကလည်းဒီအယုတ်လေးရှိတိုင်းမောင်တယောက်မိုးအနားမှာအမြဲရှိရလို့သဘောထားမယ်ဒီနောက်မှာတော့ကိနီယာယုတ်လေးကိုစပွဲပေါ်လှမ်းတင်ထားလိုက်တယ်အဲဒီနေ့ကစကားတွေဝအောင်ပြောပြီးညနေ6နာရီကျော်မှတန့်စင်အိမ်ကိုပြန်လာခဲ့ပါတယ်နောက်ကျလိုက်လာသားရဲ့အိမ်ထဲကိုလမ်းအဝယ်မှာမမေကလမ်းပြီးတော့ပြောတာကြောင့်တန့်စင်ဖြေလိုက်ပါတယ်မိုးတို့အိမ်ကိုဝင်နေလို့မမေ
ထင်တော့ထင်တာတအိမ်တော့ဝင်နေပြီလို့ထမင်းစားတော့မလားဖြေးထုတ်လိုက်အောင်မဲမဲပြီးမှပဲစားမယ်ထွေးထွေးတန်းစင်အော်လို့မှမဆုံးသေးဘူးထွေးရနောက်ဖက်ကနေဖြေးထွက်လာပါတယ်တနခါဘကွက်ကြားကွက်ပြီးတော့စပီယွန်ကလစ်နဲ့ဖြစ်တယ်လို့ညှက်ထားတဲ့ကြားကနုနယ်တဲ့မျက်နှာလေးကချက်စရာကောင်းလာပါတယ်ကျော်ထွေးဒီအယုတ်လေးကိုတိတိကျကျကင်ပြီးတော့ကိုကိုစာရေးစပွဲပေါ်ကိုသွားတင်ထားလိုက်နော်တိတိကျကျကင်နော်ဘာအယုတ်လေးမို့ဒီလောက်ဖြစ်နေရတာလဲသားရဲ့မမေကိုပြစမ်းမအောင်ကင်နီယာယုတ်လေးပါမမေမမေကအတန်းစင်ပေးလာတဲ့ကင်နီယာယုတ်လေးကိုစစ်စစ်ဆက်ဆက်ကြည့်နေရင်ဒါဘယ်ကဝယ်လာရလဲဝယ်လာတာမဟုတ်ပါဘူးမိုးအမှတ်တရပေးလိုက်တာပါတန်းစင်ရဲ့စကားကြောင့်မမေမျက်နှာပြက်သွားပြီးတော့ထွေးထွက်သွားတာနဲ့လေတံကိုနှိမ်ပြီးတော့တန်းစင်ကိုလှမ်းပေးပါတယ်ဒါတို့ကတိတ်ပြီးတော့ရင်းနှီးနေကြပြီလားကျွန်တော်တို့လက်ထပ်ဖို့အထည်ကိုရိမန်းပြီးကြပါပြီဘာတန်းစင်ရဲ့စကားကြောင့်မမေကအံ့ဩသလိုငေးကြည့်နေတာကြောင့်တန်းစင်ကြောင်သွားပြီးတော့မမေကိုလှမ်းပေးလိုက်ပါတယ်ဘာဖြစ်လို့လဲမမေမင်းမသိဘူးလားတန်းစင်ဦးကြောင်ကြောင်နဲ့ကောင်းအခါမှာမင်းကိုမမေထွေးနဲ့သဘောတူနေရဆိုတာလေအာမမေကလည်းမဖြစ်နိုင်တာတန်းစင်အလန့်တကြားကောင်းကိုခါရလိုက်မိပါတယ်ထွေးရသူညမလေးပဲအရင်မဟုတ်အောင်တော့သူ့ရင်ထဲမှာညမအရင်လေးလိုသတ်မှတ်ပေးသားမို့မဖြစ်နိုင်ပါဘူးသူခေါင်းကိုဆွအခါမမေကအလိုမချသလိုလေတံကအမထန်လာပါတယ်ဘာမဖြစ်နိုင်ရမှာလဲမင်းနဲ့သွေးသားမတော်ဆက်ဘူးဆိုတာအားလုံးသိတယ်မမေမိသားစုတွေကိုတခြားသိန်းဝင်လာတာထက်ရှိပြီးသားလူနဲ့ပဲမမေကျေနပ်ချင်တယ်မဟုတ်တာဗျာတန်းစင်စိတ်ပြက်သလိုညှိတွားလိုက်မိတယ်ထွေးကိုညီမအရင်လေးလိုချစ်ခဲ့မိတယ်ကျန်နာခဲ့တယ်တခြားစိတ်မျိုးထားဖို့ဆိုတာရှောင်လို့တောင်မတွေးခဲ့ဘူးတဲ့အရာပါအခုမမျှော်လင့်မဲမမေစီဟာစကားကြားလိုက်ရတော့သူ့နားကိုတောင်သူမယုံခြင်းဘူးဒီအရွယ်ကြီးကြကမှသူ့ရင်ထဲကအချက်ကိုမပြောင်းလဲပြရစေနဲ့တော့ပြီးတော့သူ့မှာအသေးနဲ့အောင်ချစ်ရတဲ့ချစ်သူလည်းရှိနေခဲ့ပြီကျွန်တော်လက်မခံဘူးမေမေဒီကိစ္စကိုကျွန်တော်လုံးဝသဘောမတူဘူးဒါမင်းရဲ့စကားပြောနေရကရှန်ပွဲရဲ့အတန်နဲ့ကြဲကြဲလန်လန်ထွက်လာတော့ဖခင်ဖြစ်သူကဝင်ပြီးတော့ထိန်ပါတယ်မအေးရလဲကွာဘာလို့တောက်တော့လောက်အလော30ပြောနေရတာလဲတကယ်ဆိုရင်နောက်မှအေးအေးစီစီပြောလဲရတဲ့ဥစ္စာကိုဒါသွားသွားသွားရေသွားချိုးကြည့်တန်းစင်အပေါ်တက်ကိုတက်လာပြီးတော့ရေချိုးခန်းထဲကိုဝင်လာခဲ့ပေမဲ့မမေစကားကိုလုံးဝမကျေနပ်ဘူးမိုးကိုသဘောမတူရအောင်မိုးကရုပ်ဆိုးတာလည်းမဟုတ်ဘူးပညာမဲ့တာလည်းမဟုတ်ဘူးတန်းစင်ကိုလည်းချက်လိုက်တာမှအယူအမူပဲဖြစ်ပါတယ်ဒါကိုမသိဘဲနဲ့ထွေးမထွေးဖြစ်နေရအောင်ထွေးမှာဘာစကားတွေများသွင်းထားတာလည်းမသိဘူးနေရင်ထိုင်ရင်စိတ်တူပြီးတော့ထွေးကိုရန်လိုနေမိတယ်ထမင်းစားတဲ့အထိတန်းစင်မျက်နှာကတုံ့ပြန်ပြီးတော့ပုတ်ပွားနေလို့မမေကလေချိုးလေးနဲ့လမ်းခေါ်ပါတယ်ဒါတန်းစင်ကမမေကိုအေးခဲစွာပြန်ကြည့်လိုက်မိတယ်။မွေးကလေးကတစ်ချိန်တစ်ခါမှမိဘကိုပြန်မပြောဘူးပဲ။ဒီနေ့အချိန်မှာတော့တန်းစင်မမေရဲ့စကားတွေကိုမကျေနပ်ဘူး။လိုက်လဲမလိုက်နာခြင်းကိုမကျေနပ်သလိုမျက်မှောင်ကိုပြီးတော့မမေကိုစိုက်ကြည့်စင်။ဒါမမေကိုစိတ်ဆိုးနေရလား။တန်းစင်ထမင်းကိုတော့ငုံစားနေလိုက်ပါတယ်။မုန်းနဲ့ပတ်သက်လို့လားမကျေမနပ်ဖြစ်နေတော့လဲ။တန်းစင်ရဲ့ငကိုရေကအေးဆေးတဲ့လူငယ်တယောက်မိဘကိုလည်းစန့်ကျင်ဖက်ပြိုင်ပြုသူမဟုတ်ဘူး။ဒါကြောင့်ဘာတလုံးမှပြန်မပြောပဲငြိမ်ပြီးတော့ထမင်းကိုငုံစားနေတဲ့အခိုက်မမေးစီကလေတံအေးအေးလေးထွက်လာခဲ့ပါတယ်။အေးလေမမေးမှားသွားတယ်။တကယ်ဆိုမမေးသားဆန္ဒကိုအရင်မေးဖို့တည်းနဲ့အခုတော့မမေးသားကိုစိတ်ဆင်းရအောင်လုပ်တယ်လို့ဖြစ်သွားပြီ။တန်းစင်တက်ပြင်းချလိုက်ပါတယ်မမေစီရနာကိုသူလေးစားပါတယ်ဒါပေမဲ့သူမို့ကတိပေးခဲ့ပြီးမို့ကျွန်တော်ထွေးကိုလက်ထပ်ဖို့ကိစ္စအရွယ်ကျန်တာအားလုံးကိုနားထောင်ပါမယ်မမေထွေးကိုလက်ထပ်ဖို့ကတော့လုံးဝကိုမဖြစ်နိုင်လို့ပါအေးလေမမေတို့စဉ်းစားကြသေးရပေါ့မမေနဲ့အဲ့ဒီကိစ္စပြောပြီးကလေးကတန်းစင်မမေကိုရှောင်းတယ်လို့ထွေးကိုလည်းရှောင်းမိတယ်အယောက်များတာကမိုးကိုစီပဲဖြစ်တယ်မိုးနဲ့နေရရင်တန်းစင်အရာအားလုံးကိုမေ့နိုင်တယ်မိုးမမေကိုယ်တိုင်ကလည်းတန်းစင်ကိုသားတစ်ယောက်လိုရှုံစားအားကိုးနေတဲ့သူမို့တန်းစင်အတွက်ဘာမှတွေးပူနေစရာမရှိဘူးဒီလိုနဲ့အချိန်လေးကုန်လွန်ပြီးတော့နှစ်လခန့်ကြာမြင့်လာခဲ့ပါတယ်။ဒါတနင်္ဂနွေကျောင်းပေးရမို့အိယာထဲမှာဇိမ်းနဲ့အိပ်ပြီးတော့စာအုပ်ဖတ်နေစေမမေကသူ့အခန်းကိုဝင်လာခြင်းဖြစ်ပါတယ်။ခါတိုင်းလဲလာနေကြမို့ဖက်လက်ဆစာမျက်နှာကိုလက်ညှိုးနဲ့ညှက်ပြီးတော့အလံအကြည့်မှာမမေကသူ့ကတဲ့နာကလထိုင်မှာဝင်ထိုင်လိုက်ပါတယ်။ဒါကိုမမေအကူအညီတောင်းစီရရှိလို့ဘာများလဲမမေတန်းစင်မမေမျက်နှာကိုအကြည့်မှာတော့မမေမျက်နှာကနုံညံ့ချိုတာပြီးတော့ပျော်ပြောင်းနေပါတယ်ဒီနေ့နေ့လဲမမေတို့အရေးကြီးတဲ့မိတ်ဆွေတဦးရဲ့မင်္ဂလာဧည့်ခံပွဲလေးသွားစရာရှိလို့တဟုတ်လားခေါ်တာခါတိုင်းဆိုရင်တော့တန်းစင်အကြောက်ကန်ညင်းမိမှအသေးကြပဲအခုချိန်မှာတော့တဟုတ်မျက်နှာချိုသွေးပြီးတော့အောက်ချခံပြီးတော့မျက်နှာငယ်နဲ့လာပြီးတော့ပြောနေရှာတဲ့မမေကိုကြည့်ပြီးသူမငင်းရက်ဘူးမ
င်္ဂလာပွဲသာဆိုရင်တိတ်ကြီးကြီးကျယ်လည်းမဟုတ်ပါဘူးသားရဲ့အတိမိတ်ဆွေလေးနည်းနည်းပါးပါးကိုဖိတ်ပြီးတော့အကျဉ်းယုံလုပ်တဲ့ပွဲလေးပါ။အခုတလောသူနဲ့မမေနဲ့အနေစင်းနေတာကြားပြီးမလား။မိုးလင်းတာနဲ့တန့်စင်ကအကြောင်းမရှိအကြောင်းရှာပြန်ထွက်တယ်လို့မိုးဆုံဆုံချုံမအိမ်ကိုပြန်လာတတ်တယ်။သူ့အဖို့မိုးနဲ့ရှောက်လည်နေရတာကြောင့်အိမ်ကိုမေ့နိုင်ပေမဲ့မမေတို့ကတော့သူ့ကိုဘာမှမပြောကြရှာဘူး။မွေးကလေးပင်အခုလိုအရွယ်ရောက်လာတဲ့အထိလက်ပွန်းတနည်းနေလာခဲ့ပြီးတော့မှဘာမှမဟုတ်တဲ့ကိစ္စလေးနဲ့စကားအကြာကြီးမပြောဘဲနေနေရတော့တန့်စင်ရင်ထဲမှာလည်းဘလို့မှမကောင်းဘူး။ဖြစ်နိုင်ရင်မမေတို့နဲ့အရင်လိုပဲရင်းနှီးနှီးပြပြွှေရွှေနေချင်တာကြောင့်ရွှေရွှေရှူရှူပဲကောင်းကျင်လိုက်မိတယ်။တားလိုက်ခဲ့မယ်လေမမေ။ဝမ်းသာလိုက်တာတားရဲ့။မျက်ရည်ဝဲလာတဲ့အထိမမေချီနူးနေတာကိုမြင်ရတော့လဲတန့်စင်ရင်မှာပါချီနူးချမ်းမြေ့လာပါရဲ့။ဒီမှာတားအတွက်မမေဝယ်ထားတဲ့ပဆိုးနဲ့အင်ဂျီတင်ကြီးရွှေဝါပိုးပဆိုးအဝါနုရောင်နဲ့ရှက်ဖြူအင်ဂျီအပြင်တိုက်ပုံအဖြူဆွတ်ဆွတ်လဲပါရဲ့။ဂတိပါဖနက်ကအစင်းရင်ရောင်မှောင်မှောင်။တားဖေးအတွက်ဝယ်ရင်နဲ့တားအတွက်ပါတခါလေးဝယ်လာခဲ့တာ။ရှိရဝက်သားလဲဖြစ်ရနေမမေရဲ့။အဲ့လိုရှိတာဝင့်နေရတာနဲ့ပဲမဝယ်ပြစ်လို့တမင်ကိုဝယ်ပြစ်လိုက်တာသားရဲ့တန်းစင်ရေမိုးချိုးအဝတ်စားလဲပြီးတော့ထွက်လာတော့ဖဖင်းနဲ့မမေကိုလည်းလှပကြော်ရှင်းစွာတွေ့လိုက်ရပါတယ်ဘသူမင်္ဂလာဆောင်မို့လို့လဲမမေရဲ့ပြောင်းလဲတောက်ပနေတဲ့အမတ်တူခဲဖို့ရောင်ပေါ်ကိုတက်ရင်နဲ့တန်းစင်မမေကိုလှမ်းပေးလိုက်ပါတယ်မမေအရင်နည်းဆုံးသူရဲ့မင်္ဂလာပွဲပဲသားရဲ့ဒါအလဲရထိုင်ပါလားကားရှိကဲမှာတန့်စင်ရဲ့ဦးလေးဟာနေရာယူထားတာကြောင့်တန့်စင်ဖေဖေနဲ့မမေချာမှာနေရာယူလိုက်ရတယ်။ဒုစစ်အင်အားလိုက်ဟိုတယ်တွင်ကိုအဝင်မှာတော့လာကြလာကြ။အတွင်းရအစီချုံမှုကြောင့်တန့်စင်မိဘနှစ်ပါးကိုချဲ့ရန်ပြီးတော့ခန်းမအတွင်းကိုအဝင်မှာတော့လာမောင်းတန့်စင်ဒီမှာထိုင်။ရင်းနှီးတဲ့အတန်တန်ကိုကြားရပြီးတော့နေရာတနေရာမှာဝင်ထိုင်ပြီးတော့မှတန့်စင်သူ့ဘေးကိုကြည့်လိုက်မိတယ်။ဟွန်းထွေထွေရနောက်တွဲစတုံးလေးထုံးပြီးတော့ပန်းလာလာတပွင့်ကိုပန်ပြီးလှပကြော်ရှင်းစွာသူ့ဘေးနားမှာထိုင်နေပါတယ်။အဝါနုယောင်ပိုးပြော့အင်းကြီးကြိုးကြီးချိတ်အဝါနုယောင်လေးနဲ့လက်ဝတ်လက်စားပြည့်စုံစွာဝတ်ထားတဲ့ထွေရဲ့ပုံစံကသူတို့သမီးတယောက်ပုံစံမျိုးပါ။ထွေရဲ့သူတို့သားကဘာတူလဲ။ဘေးဘီကိုပြူပြဲအချိန်မှာတော့ဟာတန်းစင်ရဲ့မျက်လုံးလေးပြောင်းဝေသွားအောင်ဗီဒီယိုတွေတက်ပုံမီစလိုက်တွေကသူတို့ရှေ့မှာစုပြုံပြီးတော့ရောက်ရှိလာပါတယ်။ခန်းမဆောင်တစ်ခုလုံးမျက်လုံးလေးကသူနဲ့ထွေးရဲ့ထံပါးမှာသာဝေ့ဝဲနေကြတယ်။အလင်းရောင်စုစုတွေကိုအန်ကျိတ်ခံပြီးတော့တန်းစင်ငိုကျင်သွားမိပါတယ်။ကြောချမှာဓမြမန်းတီးလိုက်ရသလိုထားပြေးရအောင်ကလည်းလူကြီးတွေနဲ့မို့ဘလုံးမှမဖြစ်နိုင်ဘူး။ဒေါသဖြစ်ရအောင်ကလည်းကိုကိုရိုင်းကမိခင်ဖြစ်သူကိုယုံကြည်ပြီးတော့လိုက်လာခဲ့မိတဲ့အဖြစ်မို့ကိုကိုကိုအပြစ်တင်ပြီးတော့အန်ကျိတ်ပြီးတော့ထိုင်နေရစဉ်အနီးကထွေးရဲ့အတန်တိုးလေးကထွက်ပေါ်လာပါတယ်။ထွေးကိုခွန်းလို့ပါကိုကိုရဲ့ထွေးငင်းပါသေးရဲ့ဒါပေမဲ့မမေကသူ့စကားနားမထောင်ရင်အိမ်ပေါ်ကဆင်းဆိုလို့ထွေးအခုလိုမျိုးလက်ခံရတာပါ။ထွေးဘဝကကိုကိုတို့မိသားစုကလွှဲရင်ဘယ်သူ့မှအားကိုးစရာမရှိပါဘူး။တန်းစင်ကနာကြီးစွာပြုံးပြီးတော့အနက်ခမ်းကိုတွန်းမဲ့လိုက်ပါတယ်။တလက်ဆရဲ့ပရိသတ်တွေရဲ့အလိန်အပြုံးတွေတဝဝေရှိနေတဲ့မိခင်ဖြစ်သူကိုလည်းလှမ်းပြီးတော့ကြည့်လိုက်မိပါသေးတယ်။အောင်နိုင်သူမို့မမိတ်အသွင်ကပြုံးရွှင်နေနိုင်ပေမဲ့မိုးမျက်နှာကိုမြင်ယောင်မိတဲ့သူ့ရဲ့ရှင်တွဲမှာတော့သစ္စာဖောက်တစ်ယောက်လိုခံစားမိပြီးတော့နေရနေထွက်ပြေးခြင်းစိတ်ကလွမ်းမိုးလာပါတော့တယ်။အပရိသတ်တွေထဲမှာမို့ရှင်တွေရခံစားချက်ကိုဟန်လုပ်ပြီးတော့ခမ်းမအဝမှာရက်နေမိစဉ်တန်းစင်ကောင်းမြတ်ကတန့်စင်ရဲ့လက်ကိုလာပြီးတော့ဆုပ်ကိုင်နေစိတ်မကောင်းတဲ့ငယ်ချင်းရာတန့်စင်အံ့ဩကြိတ်ပြီးတော့လက်သီးကိုတင်းတင်းဆုပ်ထားလိုက်မိတယ်။မင်းအမေကဒီကိစ္စကိုမင်းကိုလုံးဝမပြောဖို့မှာထားလို့ငါတို့မပြောခဲ့ရဘူး။ဒါဖြင့်မင်းလည်းကြိုသိနေခဲ့တာပေါ့။ကောင်းမြတ်ကအင်းချင်းမှာကောင်းကုန်နေခဲ့ကြတယ်။နှစ်ဖက်စလုံးကအရင်နည်းဆုံးတင်ငယ်ချင်းတွေဖြစ်နေခဲ့ကြတာမို့သူတို့ရင်ထဲမှာလည်းလုံးဝကိုမကောင်းနိုင်ကြဘူး။တားမြစ်ရအောင်ဆိုတော့လေသူတို့ကအလိုလိုတားရကြမှာလေ။အခုချိန်ဆိုမိုးလဲတန့်စင်အချောင်းကိုတိလောက်ပြီးထင်ပါတယ်သူဘလို့ရှင်းပြရမှာလဲဇောချွေရပြန်ပြီးတော့လူကကတုံကကြီးဖြစ်လာပြီးကောင်းမြတ်ကတည်ငြိမ်စွာလှမ်းပြောပါတယ်မင်းစိတ်တွေအရင်လှုပ်ရှားနေရဲဆိုတာငါသိပါတယ်တန့်စင်မင်းအိမ်ကိုပြန်လို့ဖြစ်မှာမဟုတ်ဘူးဟုတ်ပါတယ်အိမ်ကိုပြန်ရင်တော့တန့်စင်စိတ်တွေဘလောက်ပေါက်ကွဲမယ်ဆိုတာခံမှန်းဟိုလိုရနေရဲ့မင်းအမေကိုငါတို့သွားပြီးတော့ခွင့်တောင်းလိုက်မယ်မင်းငါတို့နဲ့လိုက်ခဲ့မင်္ဂလာပွဲအပြီးမှာတန့်စင်တငယ်ချင်းကောင်းမြတ်တို့နဲ့ပါလာခဲ့တယ်။လူကတော့တငယ်ချင်းအနေနဲ့လိုက်လာခဲ့ရပေမဲ့တန့်စင်ရဲ့နှလုံးသားကတော့တေဆုံသွားခဲ့ရပါပြီ။အရှင်လက်လက်တန့်စင်တေဆုံသွားခဲ့ရပြီ။ငါမို့ဘလို့ရှင်းပြမလဲကောင်းမြတ်ရာ။မိုးကတော့ငါ့ကိုလူလိန်တယောက်လို့ထင်တော့မှာပဲ
တန်းစဉ်မချစ်တင်ခဲ့ပြောပြီးတော့ပါပေါ်မှာမျက်ရည်တွေစီးကျလာခဲ့ပါတယ်။ဒီမတိုင်ခင်တရက်နှစ်ရက်ကတောင်မှဆာမီဝဲဖြစ်ပြီးရတဲ့မိုးနဲ့လက်ထပ်ဖို့မိုးမမေကိုဖွင့်ပြောခဲ့ကြသေးတယ်။မိုးရဲ့မမေကလည်းသူ့ကိုတာရင်တယောက်လိုချစ်ခင်နေရမို့ကြည်ပြူစွာပဲသဘောတူခွင့်ပြုခဲ့ပြီးပြီ။ဒါလို့အဆင်ပြေနေတဲ့ဘဝခီမှာဒီလိုအဖြစ်ဆုံးမျိုးကိုကြုံလာလိမ့်မယ်လို့တန်းစဉ်အိမ်မက်တောင်မှမမှတ်ဘူး။အခုတန်းစဉ်သူ့ဘဝခီကိုဘယ်လိုဆက်သွားမလဲ။ငါအိမ်မပြန်တော့ဘူးကွာ။အန်ကျိပ်ပြီးတော့ကောင်းမြတ်ကိုပြောကောင်းမြတ်ကတက်ပြင်းချပြီးတော့တငယ်ချင်းကိုနှစ်သိမ့်ပါတယ်ဖြစ်လာမှတော့ဘယ်တက်နိုင်မှာလဲကွာမဲမေကြောင့်လဲတည်ရနဲ့အဲလိုတည်လို့ကိုသူမပြောင်းချင်တာပါကာယကံရှင်ရဲ့ဆန္ဒမပါပဲဖြစ်ချင်တာကိုမဖြစ်ဖြစ်အောင်လုပ်တတ်တဲ့မမေရဲ့စိတ်ကိုသူမုန်းနေဒါတစ်ဖက်သက်ဆန္ဒမဟုတ်ဘူးလားငါမိဘဆိုတဲ့စိတ်နဲ့အနိုင်ကျင့်တာမဟုတ်ဘူးလားမုန်းတဲ့သဘောမတူရအောင်မိုးကပါဖြစ်နေလို့လဲပါပေါ်မျက်ရည်တွေစီးအကြမှာမင်းအမေမှာနှလုံးရောဂါရှိရယ်ဆိုတာမင်းသိရမလား?မမေမှာရုပ်တရက်သေစေနိုင်တဲ့နှလုံးရောဂါရှိသလိုမိုးမမေမှာလည်းနှလုံးရောဂါရှိတာသူသိတယ်။မမေကလှုပ်ချင်တာလှုပ်ခွင့်ရသူမို့ဘာမှမဖြစ်နိုင်ပေမဲ့မိုးမမေတခုခုဖြစ်သွားရင်တော့သူ့ပြောကမကင်ဘူး။ပြီးတော့အခုချိန်မှာရုပ်တရက်နှလုံးသားသေဆုံးသွားရတာတန်စင်မှာမမေကိုသာသူသနာပြီးတော့မမေအလိုကျဒီမင်္ဂလာပွဲကိုအောင်မြင်အောင်သူချုပ်တီးတီးခံခဲ့ပေမဲ့မမေကရောသူ့ကိုမတနာဘူးလေလား။မမေကမတနာရင်တောင်နှုတ်ထွေးငယ်သူ့ကိုတနာဖို့တင်ပါတယ်။မိထွေးဒင်းလည်းအလက်ကားပဲတကယ်ဆိုငါနဲ့မိုးနဲ့ချစ်နေကြတာကိုသူလည်းသိနေရတဲ့ဒင်းမိုးငါ့ကိုဒီလိုလုပ်ရတယ်။တော်ပြီငါအိမ်မပြန်တော့ဘူး။မိုးကိုလည်းရင်မဆိုင်ရတော့ဘူး။တန်းစဉ်တငုံငုံတရီနဲ့နေရာအတင်းထပြီးတော့ထွက်ပြေးမယ်ပြုနေတာကြောင့်ကောင်းမြတ်တဲ့တငယ်ချင်းတွေကဝိုင်းပြီးတော့ထိန်းချုပ်ထားရတယ်။မင်းတို့လည်းအလက်ကားပဲ။တကယ်ဆိုတငယ်ချင်းကောင်းပီတာရယ်ဆိုရင်ငါ့မေလာပြောခဲ့ရငါ့ကိုနည်းနည်းပပဖွင့်ပြောပြဖို့တင့်နေအခုတော့ငါ့ရဲ့ထဲမှာအားလုံးအစီအစဉ်တွေပြက်စီးသွားပြီငါ့အသေးနှလုံးလည်းတစစီကျေမွသွားပြီစပွဲဘုံကိုလက်တီနဲ့ထုပြီးတော့ရှိုက်ကြည့်တဲ့ငယ်မျက်ရည်တွေကျပြီးတော့ပေါက်ကွဲနေတဲ့တငယ်ချင်းကိုကြည့်ပြီးကောင်းမြတ်ရင်ထဲမှာတန့်စင်တဲ့အတူလိုက်ပါပြီးတော့တကယ်ကိုကြည့်ကွဲမိပါတယ်ဟင်တန်းစဉ်ထွေးကိုဖတ်ချားရကနေအလံတကြားနောက်ဆုတ်ပြီးတော့ပဝင်းကျင်ကိုပြူတူပြက်ပြက်နဲ့လှမ်းကြည့်လိုက်မိတယ်။သူ့ဘဲကိုရောက်နေတာပါလေ။သူ့အိမ်ဆိုတာကိုတော့သူသိတယ်။ဒါပေမဲ့သူ့အခန်းမဟုတ်ဘူး။ဘဲအခန်းထဲကိုရောက်နေတာပါလေ။အခန်းထဲမှာနှစ်ယောက်အိတ်ကတင်၊ဘီရိုမှန်တင်ကုန်အားလုံးအသက်ဆက်ဆက်တွေပါ။တန်းစဉ်လက်ရှိရောက်နေတဲ့ဘဝကဘဝသက်ပါ။လမ်းမြင်နေရတဲ့မှန်မှာပုံရိပ်ထင်နေတဲ့ကုကုကိုရွှန်ရှားသလိုငေးကြည့်ပြီးတော့နေရာကနေအလူလဲထားလိုက်မိတယ်။ညကတန်းစဉ်အိမ်ကိုဘယ်နှစ်နာရီပြန်ရောက်လာမှန်းတောင်မမေတော့ဘူးစိတ်ထဲမှာတော့ချက်ရတဲ့မိုးကိုသာတတိယနေမိတယ်မိုးပြောခဲ့တဲ့စကားတွေကိုပြန်လည်ပြီးတော့ကြားရောင်နေမိတယ်ဗါတဲ့မောင်နဲ့ဝေးရရင်မိုးလဲကနေရမလေးလို့ငိုကြွေးနေမိမှာပဲတဲ့မငိုပါနဲ့မိုးရဲ့မိုးငိုရင်မောင်ဘယ်လိုနေရမှာလဲမောင်မိုးချစ်တယ်လို့မောင်လဲမိုးကိုတိတ်ချစ်ပါရဲ့မိုးကတာလုံးလုံးထင်ပါတယ်မိုးသူ့အပားကိုရောက်လာခဲ့တယ်တန်းစဉ်ပျော်လိုက်တာငင်းဖွယ်ရတာမရှိဘူးမိုးလက်ကိုဆွဲပြီးတော့ထွတ်ထွတ်ထွတ်တောင်းပန်နေမိတယ်နောက်တခါဒီလိုအဖြစ်မျိုးနဲ့ထပ်ပြီးတော့မကြုံရအောင်မိုးကိုသူ့ရင်ခွင်ထဲမှာဆွဲသွင်းထားလိုက်ပါတယ်မိုးကတန်းစဉ်ကိုတော်တော်နဲ့ခွင့်မလွတ်ဘူးလူလိန်လူညာလူကောက်သစ္စာပေါင်းဆိုပြီးတော့သူ့ကိုဆွဆွဲပြီးတော့တဲတဲထန်ထန်ကိုငိုကြွေးနေပါတယ်သူ့အချင်းနဲ့မထိုက်တန်တဲ့သူလို့လဲသူ့ကိုအတင်းတွန်းလို့ပါတယ်။တန်းစဉ်မိုးကိုအတင်းဆွဲပြီးတော့တောင်းပန်မိတယ်။မိုးခွင့်မလွတ်တဲ့ကြောင့်မိုးပြားပြင်ကမျက်ရည်တွေကိုသူ့ပါးပြင်နဲ့ဖိကက်ပြီးတော့တုတ်ပေးမိတယ်လို့ငိုရလုံးလို့မိုးဖောင်းနေတဲ့မျက်ခုံမမိုလေးတွေကိုသူ့နှာခမ်းနဲ့ဖိထားပေးမိပါတယ်။တတတရန်လိုနေတဲ့နှခမ်းလေးတွေကိုသူ့ရဲ့အနံပန်းနေနဲ့အသာအရာဖိအပိတ်မိုးတယောက်သူ့ကိုရန်လိုလို့မရနိုင်တော့သလိုပျော်နှွဲစွာနဲ့သူ့ကိုပြန်လဲပြီးတော့ဖတ်တွေလာခဲ့ပါတယ်။အခုကမိုးအိမ်မှာမဟုတ်ဘူးသူ့အိမ်မှာပြီးတော့သူ့အခန်းထဲမှာရှိတာကလည်းမိုးနဲ့သူနှစ်ယောက်ထဲမှာချစ်တယ်မိုးရဲ့။ညာအဖြစ်ကိုကြည်နိုးစွာတွေ့ပြီးတော့မိုးကိုလှမ်းအဖက်ဟာရန်နေကလိပ်ပြာတောင်းလွင့်စွင်ထွက်သွားမတတ်တန့်စဉ်လန့်တုံသွားပါတယ်။သူဖက်မိတာကရွှေရောင်စပင်နဲ့ချိန်ရတဲ့မိုးမဟုတ်ဘူး။မဲနေတဲ့ဆန်ရည်ကြောင့်ကနဲ့ချိုက်စွာအိမ်မောချနေသူကထွေးဖြစ်နေပါတယ်။သူညီမအရင်လေးလိုသတ်မှတ်ထားတဲ့နှုတ်ထွေးမားကုန်ပြီဆိုတဲ့အသည့်နဲ့အတူထွေးရဲ့ပခုံးကိုခက်ကြမ်းကင်လုပ်ပြီးတော့အားကုန်អော်ဟင်းလိုက်မိတယ်။မင်းဘာလို့ငါကတည်းကလာအိတ်နေရလဲ?ထွက်သွား!ငါခံနေရအခုထွက်သွား!မိုးထစ်ချုံတလို့ကိုကိုရဲ့အလန့်တကြားအော်တဲ့ကြောင့်ထွေးလန့်ပြီးတော့နိုးလာရကကိုကိုကိုကြောက်အားလန့်အားနဲ့မော်ကြည့်လိုက်တဲ့ညာမိုးဆုံဆုံချုံမှကိုကိုပြန်ရောက်လာခဲ့တယ်။ကိုကိုပုံစံကလူမှန်းသူမှန်းမသိအောင်မိုးယူနေတာကြောင့်လူထွေးငိုချင်သွားပါတယ်။
ထွေးဒီအိမ်ကိုရောက်စကြတဲ့ဟာကိုကိုဒီလိုပုံစံမျိုးနဲ့တခါမှမတွေ့ဘူးလားကြောင့်ကြောက်လဲကြောက်မိပါတယ်ကိုကိုကအရက်တောက်တတ်သူမဟုတ်ဘူးဒီလိုမတောက်တတ်တဲ့သူကဘာဖြစ်လို့အရက်တွေကိုအလွန်ကျွံတောက်ခဲ့ရတာပါလဲအပေါ်တက်မှာရှိတဲ့မမေတို့ကိုပြင်းနိုးခြင်းပေမဲ့လည်းတကယ်ကိုထွေးရမနှိုးရဲဘူးမမေတို့ကိုယ်တိုင်ထွေးကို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 စောင့်နေဖို့မှာသွားပြီးတော့အပေါ်တက်သွားကြတာကြောင့်ထွေးမှာတာဝန်ရှိနေပါတယ်ကိုကောင်မြတ်တို့ကထွေးလက်ထဲကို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 အပ်ပေးရနဲ့ပြန်သွားကြပြီမဲ့ထွေးမှာကိုကိုရဲ့ကိုကြီးကိုမနိုင်မနှင်းတွဲယူပြီးတော့အိတ်ခမ်းထဲကိုခေါ်လာခဲ့ရတယ်။ကတင်ပေါ်ချပီးပြန်တော့လည်းမပီးသေးဘူး။ကိုကိုကိုအဝတ်တွေလည်းပေးရသေးတယ်။ထွေးဒီလိုလှုပ်ပေးနေတာတွေကိုလုံးဝမသိအောင်ကိုကိုကတော့မူးယူနေပါတယ်။ထွေးရဲ့ပထမအစီအစဉ်ကဒီညကိုကိုနဲ့ဆွေးနွေးမယ်။ထွေးနဲ့လက်ထပ်ရတဲ့ကိစ္စကိုကိုကိုမကျေနပ်ဘူးဆိုရင်တော့ထွေးတို့လုံးဝမပေါင်းဘူး။ကိုကိုကိုမိုးစီကိုပြန်လွှတ်မယ်။လူကြီးတွေစကားကိုနားထောင်ပြီးတော့ကိုကိုနဲ့လက်ထပ်ပေးပြီးမို့လူကြီးတွေလည်းထွေးရဲ့ဆန္ဒကိုဖျက်ဆီးရမယ်မထင်ဘူး။ထွေးဘဝကတော့ဘာဖြစ်လဲ။နာမည်ပြက်ချင်လဲပြက်ပါစေဆိုတဲ့အတွေ့နဲ့မအိတ်နိုင်ပဲထိုင်ဆောင်နေသည်မ။အခုတော့ကိုကိုပုံစံကြောင့်ထွေးအကြံစီတွေဖျက်ဆီးခဲ့ရပြီ။ကိုကိုကတော့ထွေးကိုထွေးမှန်းလည်းမသိတော့ဘူးမူးယူပြီးတော့ဘာတွေပြောနေမှန်းကိုမသိဘူးထွေးကိုကိုကိုငေးကြည့်ပြီးတော့ကြောင်နေစဲမှာပဲအမလေးကိုကိုကထွေးကိုလှမ်းဖက်ပြီးတော့ရှင်ခွင်းနဲ့ဆွဲသွင်းထားလိုက်တယ်ကိုကိုလှုပ်ပါချစ်တယ်အရန်ချစ်တယ်ကိုကိုရဲ့အပြုံမူတွေကထွေးတကားမှမကြုံတွေ့ဘူးတဲ့အပြုံမူတွေပါရှင်တွဲမှာဝမ်းတာရခြင်းလားချီနှိုးရခြင်းလားထွေးဝေခွဲမရဘူးထွေးဆိုတာကိုကိုကိုတိတ်တကိုးမျောလင့်ပြီးတော့ချက်နေမိခဲ့တဲ့ကောင်မလေးတစ်ယောက်ပါကိုကိုရဲ့ရှင်ခွင်တွင်းကိုထွေးမဝင်ခြင်းမဲနေပါမလားချီနူးပျော်ရွှင်တဲ့စိတ်နဲ့ထွေးအိပ်ပျော်သွားတဲ့အခိုက်ကိုကိုအော်တဲ့နှစ်ကြီးကြောင့်လန့်နိုးခဲ့ရတာဖြစ်ပါတယ်။ထွေးကိုကိုကိုကြောင်ပြီးတော့ငေးကြည့်နေမိစေကိုကိုရဲ့ဒေါသတန်ကထပ်ပြီးတော့ထွက်လာတယ်။တော့လေကွာဘာလုပ်နေရလဲ။ညာကိုကိုနဲ့ဆန့်ကျင်စွာဖြင့်ကိုကိုကဘလူးတကောင်လိုထွေးကိုပြူပြဲပြီးတော့ကြည့်နေပါတယ်။ထွေးမသွားရင်ကိုကိုကထားရိုက်တော့မဲ့ပုံစံမျိုးထွေးအခန်းပြေကိုကြောက်ကြောက်ရွံ့ရွံ့နဲ့ထွက်ခဲ့ရတယ်။ရှင်နေမှာတော့ကိုဘဝကိုဝန်းနဲ့ကြေကွဲမိတယ်။ထွေးလိုအိမ်တော်ဥဘဝကိုဘသူကြုံကြရမှာလဲ။ညာပင်ချစ်ရည်လိုပြီးတော့ပျော်ရွှင်မြူးတူးခဲ့ရတဲ့ဘဝကိုခဏတာပိုင်ဆိုင်ခွင့်ရခဲ့ပြီးတော့မိုးလင်းလာတဲ့ပျော်ရွှင်မှုအပေါင်းကထွေးထံပါကနေထွက်ပြေးပြီးတော့ဝန်းနဲ့ရခြင်းသာထွေးရင်ထဲမှာကြံ့ရင်ခဲ့ပါတယ်။ကိုဘဝကိုဝမ်းနဲ့ကြေခွဲရလုံးလို့တကားကိုမျက်နှာအပ်ပြီးတော့တယောက်ထဲကြိတ်ပြီးတော့ငိုရှိုက်နေမိစေမမေထွေးအပေါင်းကိုရောက်လာခဲ့ပါတယ်။တမီးဟိုကောင်စောစောစီးစီးဘာတွေထောက်အောင်နေရလဲ။မမေရဲ့ထွေးကမမေရှင်ခွင်းလေးကိုတိုးဝင်ပြီးတော့ခလေးတယောက်လိုဝမ်းနဲ့စွာရှိုက်ငိုလိုက်မိပါတယ်။ဒီလိုမှန်းသိရင်ကိုကိုကိုလက်ထပ်ဖို့ထွေးသဘောမတူခဲ့ပါဘူး။မမေတို့ကအတင်းကာရောစီစဉ်တဲ့အဖြစ်ပါထွေးမှလည်းအားကိုးစရာမမေရဘသူမှရှာမတွေ့ဘူးအတိကကိုကိုကိုလက်ခံရတဲ့အချက်ကထွေးကိုယ်တိုင်ကိုကိုကိုချစ်နေမိတဲ့အချက်ကြောင့်ပါအခုတော့ထွေးရဲ့ဆုံးဖြတ်ချက်တွေမှန်ယွန်းသွားခဲ့ပြီလားဝမ်းနဲ့စွာငိုရှိုက်ပြီးတော့မမေကိုရှင်ဖွဲ့မိပါတယ်ကိုကိုထွေးကိုမချစ်ပါဘူးမမေရဲ့ထွေးကိုကိုလက်ထက်တာမှားသွားခဲ့ပြီတမိဘာတွေလျှောက်ပြောနေရလဲအလကားမငုံနဲ့တော့ဒီကောင်အယူမို့လို့ဒါသမီးလိုမိန်းကလေးရတာကိုဒီကောင်နာနေတာ။နောက်မှသမီးနောက်ကိုတကောက်ကောက်လိုက်ပြီးတော့သမီးကိုတောင်းပန်နေမှာမြင်ရောင်မိသေးတယ်။နောက်မှတောင်းပန်တာမတောင်းပန်တာကိုတော့ထားပါ။အခုလောလောဆယ်မှာတော့ထွေးကိုကိုရင်မဆိုင်ရဲတော့ဘူး။ထွေးကိုကိုကိုကြောက်ပါရင်။ကြောက်ကြောက်နေမို့မမေကိုဖတ်ပြီးတော့ရှိုက်ငုံနေမိစိမ့်။သမီးမငုံနဲ့တော့လေဘာဖြစ်လို့ငုံနေရလဲ။ထွေးကိုကိုကြောက်တယ်မမေ။အခက်နဲ့လည်းမပြတ်ရဲတော့ဘူး။ဘာလို့မပြန်ရဲရမှာလဲသမီးရဲ့ဒီကောင်ကဘာကောင်မို့လို့လဲလာမမေလိုက်ဖို့ပြီမဲဟွမမေကိုထွေးကိုရိုက်လိုက်မယ်ကြောက်ရလွန်တာမို့ထွေးရဲ့အသားလေးတွေတဆက်ဆက်တုံနေရအောင်ထွေးပဲတည်ပါတယ်ဒါပေမဲ့မမေကထွေးရဲ့လက်ကိုဆွဲပြီးတော့ကိုကိုအခန်းထဲကိုခေါ်ချလာပါတယ်ပြီးတော့ထွေးရှိမှာပဲကိုကိုကိုစူပါတော့တယ်မင်းဒါဘာလို့တာလဲတန့်စင်မင်းဘာသာမှုန်ထူပြီးတော့ဟိုကောင်မကိုသတိရနေရနဲ့ငါသမီးနဲ့ဘာဆိုင်လို့လဲမင်းထွေးကိုစူစရာလည်းမလိုအော်ဟစ်စရာလည်းမလိုငါကိုယ်တိုင်သဘောတူလို့ထွေးနဲ့ပေးစားခဲ့တာနောက်တစ်ခါစူတန်ပူတန်ကြားရင်တော့မင်းအသိပဲမမေးရဲ့အတင်းကာရောခေါ်ဆောင်မှုကြောင့်သာထွေးတယောက်အခန်းထွေးကိုပြန်ရောက်ခဲ့ရပေမဲ့ကိုကိုကိုမျက်နှာချင်းမဆိုင်ရဲလောက်အောင်ကြောင်ရွံ့လာပါတယ်ကြောက်ကြောက်နဲ့မို့အိယာကိုကြပြကြရတင်းပြီးတော့အခန်းပြေကိုပြန်ထွက်ဖို့အပြင်မှာတော့ဟိတ်အမလီထွေးရဲ့နှလုံးဆက်ခနဲစောင့်ခုံသွားတယ်နင်မမေးကိုဂုံးသွားချောရမလားထွေးလင်မြန်စွာခေါင်းခါပြီးတော့ကိုကိုကိုဖြည့်ရှင်းချက်ထုတ်လိုက်မိပါတယ်။မဟုတ်ပါဘူးကိုကိုရဲ့ထွေးကိုမမေ့ပါသားတွေ့သွားပြီးတော့ခေါ်လာခဲ့တာပါ။ဂုံးမချောဝင်ပါဘူး။အေးနင်ဂုံးချောလဲငါကယူဆိုင်မဲ့ကောင်မဟုတ်ဘူး။သ
但是表姐也表妹哦，看你也出来来着，姥姥在某些有端人，都有细手里嘛对账人，出对门来没钱哦，某车某某妹啊，不必要面细手里嘛啦，某某没有吧，但是奶奶钱没塞外母，这个说某路大米的养龙啊，别给奶多的吧，但是早呢，都马路大米的养龙，谁也家啥让，但是不路长辈们嘞，姥姥在都挨马路我们的钱哦，别多阿们来没对哦，出没出呀，出来给别人嘛，明天。高密度的大概的沙滩上，我提亚美人，高屋跟楼基本够屋顶来帮人。好高，别多来的米，但是也敢趁人家吃多少呢？陪陪那妹妹，吹一包我要拿茶帮人，要来的米，吹没丢妹妹，吹面一粒外边哦，偷偷的变皮，妹妹要吹面那哦，给有色的路没有级别哦，得变茶来帮人。的米呀，哎，路没有表演的嘞，好高啊，不输的骗你呀。吹不话，那个人啊，个个都没打扫的，没口阿茶的样也都没，不都嘛，个两个三没有问我，啊，偷的皮，个个所以呢，暴露长说话的人，那个人啊，个个啊，内地自家呢都，个个也一些钱的，吹呀，该开不要，自家不要的都吧，这六七年呀，说有这些，个个是你骗哪个样了，吹不必要吹烂哑巴的，不必要来安慰哑巴的。哥哥啊，谁比你的钱呢？所以呢，吹一转谁没好比没？啊，哥钱呢呀？哥哥不话过吹呀？啊，真敢哟！我要不要骗谁给人读？吹不落钱呢？谁爷爷他地位是不要你问爸们嘞？多不是，多还是也没钱？你讲哎呦，我骗哪里没？陪陪表的路呗，哥哥啊，毛松松抽着钱嘛，哎呦，别样拉给玩嘞。如果单管那边哟，这个娃马上你拉走，吹这个我面倒陪陪伢嘞。没着，抱着马事业陪陪肉弄断也那么累哦。哥哥喂，万万不要输家吧，我没。哥哥这路骗你了哦，妹妹肉面最大路没骗不。哥哥故意哦，没奈没奈拽不哟。哎，看我宝妈，吹也面我啊，面一瑞啊，谁家拉娃了嘞？哥哥啊，吹一撇狗没对哦。哎呀，我旁边旁边来咋不要？骗钱来骗你的哥哥，吹么子也不？咋哥哥吹我来吃来呀？路骗咱们啦？哥哥关心别人，哥哥的路骗钱嘛骗着嘛？第一堆呢吹呀，肯定我出啦。嗯，妹妹，妹妹呀，吹也没拿我塞几不要？这周来没玩嘞？我刚变样来没啦？好个。吹不老呗，周周老把子，大家背的，一大家背的你有咯，妹妹们咋办？你爸们啦？比如妹妹过来嘞，吹那哥哥也请你哦，上次给看你的都是幺八，没出多笔毛，吹妹妹有朋友来帮你，吹哥哥过来找妹妹，爸。妹妹呀，吹面那个，俺熬的龙眼睛泥巴嘞。妹妹是这嘛？吹白个，这里没有啥表里没路，把龙马追成大波没呀哦。吹都打好吃的，对你来讲嘞，俺屋里朋友玩嘞，哥哥苦了，一下跌倒了啦，吹脏嘛，吹呢他们有病，哥哥苦了，骗妈妈好不？苦了嘞，一下跌倒了，妈妈好不？咱俩一关心也没路，咱啥么路吧？一下他妈一下骗人，把老看呀的嘞，哎路呗，一吃他妈一吃撇着，这路呗看啥嘛不？脑袋嘞没多嘛吧？多，你哥哥吃那茶杯来着？妹妹一阵抖落落的，吹呀变温个丫头嘞。哥哥那嘛，龙王没爱情，哥哥那嘛爱美人。莫慢嘞，哥哥吃欧美；莫慢嘞，哥哥吹杯欧美。哥哥吃转吹表现金牛妹妹嘞，哥哥吃茶吹吧，大妹妹哥哥吃茶吹欧么好不？莫骗你嘞，第一滴温拉拉嘞，温嘞昂眼的世界，激素拉比罗，吹呀八遍毛，你以为是咋拉个人？哥哥啊，罗吹也撇狗没队伍，吹也没有来没队伍，这靠呢，好比哟，哎莫家里面撇帮人，哥哥面那乌这星星级别哟，吹谁么刚说吹你没钱，哥哥啊罗吹又没必要，哎莫个帮人嘛，莫那表你嘛，得咋帮人？哥哥面那个表水你耶，看来一清楚，哥哥这里没有表水你啊，这搞嘛得咋办没？啊，估计嘛罗吹么几万五，面那钱在你查你照看别哟，大爷来嘛罗，嗯。哥哥来个，吹也这狗笼我十分来，不要吹那我隔壁哟，低头靠来的人，某好不？哥哥，吹不落外表表，哥哥啊，某人都话，吹这个我拿唱不成，哥哥是拿我的乌纱被你摸走，都这样一阵咋想给阿爹骂人？吹面也咋样变，爸妈没得奶用，他们每天的看着吹八多下米，哥哥们弄个嘛，哎呀，你打理差不哟，一边我穿马尾，嗯。
ထွေထိတ်လန့်စွာကြောင်ကျင့်နေစေကိုကိုစွဲဘဝကိုကိုအမျက်တနိုးတင်ထားတဲ့ကင်နီကင်နီယာအယုတ်လေးကထွေလက်နဲ့တိုက်မိပြီးတော့တမန်တလင်းပေါ်ကိုတစစီချိန်ခွဲပြီးတော့ပြုတ်ကျသွားပါလေတော့တယ်ထွေရဲ့နှလုံးသားလဲဒီလိုပဲတစစီပြီးတော့ချိန်ခွဲပြုတ်ကျသွားပြီဖြစ်ပါတယ်ဒီမှာနောင်ကြည့်ကားကိုရှက်ပြီးတော့ဘယ်သွားမှာလဲဗျာဗျာတန့်စင်မျက်လုံးကိုပို့လိုက်ပါတယ်တော်ဘွားနဲ့အင်အားထွက်လာပြီးတော့ထွေရာကားကိုလက်လန်းပြပြီးတော့တက်စီးလာပေမဲ့ဘာကားမှန်းဘယ်ကားမှန်းမသိဘူးဘယ်သွားမှန်းလည်းမသိဘူးလိုင်းမိလိုက်ရာဆွတ်ရုပ်လိုက်လာခဲ့ပြီးတော့မှအခုလာလို့တော့မှဘေးဘီကိုပြူပြဲကြည့်လိုက်မိပါတယ်ပို့ပြီးတော့တိကျစွာပြောရမယ်ဆိုရင်တော့မြို့တစ်မြို့ဖြစ်ပါတယ်ဒါဘာမြို့လဲဗျကြိုက်ထုံမြို့ဖះရည်သူဖះတာပြီးတော့ကားစပယ်ယာကိုပြူးကြည့်လိုက်မိတယ်သူနှဖူးသူလည်းရောင်ရမ်းပြီးတော့ရှိုင်းလိုက်မိတယ်သူတက်စီးစဉ်ကရန်ကုန်မြို့တွင်မောင်းတဲ့ကားလိုပဲထင်လိုက်မိလို့ပါအခုတော့ရန်ကုန်နဲ့မိုင်ပေါင်းများစွာကွာဝေးတဲ့ကြိုက်ထုံမြို့တောင်မှရောက်နေပြီသူ9နာရီကြာကြာလောက်အိတ်ပြီးတော့လိုက်လာခဲ့တာဖြစ်မယ်အခုမှကားကပေးဖို့တတိယပြီးတော့ပတ်စံအိတ်ကိုအနိုင်စပယ်ယာကရှင်းစည်းစွာပြောပါတယ်မပေးနဲ့တော့ခင်ဗျဟိုလူကခင်ဗျားအတွက်ပေးပြီးသွားပြီဟိုလူဆိုလို့ဘေးဘီဝဲရာကိုရှောင်ရမ်းပြီးတော့လမ်းအကြည့်သူစီကိုစိုက်ကားတစ်စီးငါပြီးတော့ရှောက်လာနေသူကမိုင်းဝေဖြစ်ပါတယ်။သူနဲ့အတူမြန်မာစာတတိယနဲ့အထစ်တက်ပြီးတော့မှကြောင်းထွက်သွားတဲ့သူကတန်စင်လို့အေးဆေးတည်ငြိမ်ငြိမ်းချမ်းနဲ့သူတယောက်မို့ဝမ်းသာအားရနှုတ်ဆက်လိုက်မိတယ်။မိုင်းဝေမင်းဒီကိုဘာလာလုပ်တာလဲ။အဲ့ဒါငါမင်းကိုမေးရမှာလေကွာ။ငါဒီနားရွာမှာကြောင်းစရာဖြစ်နေရ။ရန်ကုန်ကိစ္စတစ်ခုနဲ့သွားပြီးတော့အပြန်မှာမင်းကားပေါ်ပါလာတာကိုတွေ့ရတာ။တန်စင်ခေါင်းငိမ့်လိုက်တယ်။မင်းအခုဘယ်သွားမလို့လဲတန်းစင်အတွက်သွားစရာနေရာမရှိဘူးအိမ်ကိုလည်းလုံးဝမပြောင်းချင်တော့ဘူးရောက်ရာပေါက်ရာလွတ်ထွက်လာခဲ့တဲ့သူမို့မချိတလို့အပြုံးကိုမိုင်းဝေးကတန်းစင်ရဲ့အဖြစ်ကိုနားလေတလို့တက်ပြင်းချတယ်ငါသိပါတယ်ကွာငါမင်းအကြောင်းရန်ကုန်မှာကြားလာခဲ့ပြီးပါပြီငါအကြောင်းဟုတ်လားတန်းစင်အံ့ဩတုန်လို့ဆိုနေလမ်းမေးလိုက်ပါတယ်အေးမင်းလည်းသိတဲ့အင်ဂျင်ကငါညမဝမ်းခွဲပဲလေအင်ဂျင်ကညမဝမ်းခွဲဆိုမှတော့သူ့အကြောင်းအားလုံးကိုသိနေပြီပေါ့သိနေမှတော့လည်းမထူးမဲ့အတူတူမိုင်းဝေကိုအကူအညီတောင်းလိုက်မိပါတယ်ဒါဆိုငါ့ကိုကူညီပါဦးမိုင်းဝေရာငါအိမ်ကိုမပြောင်းချင်တော့ဘူးဖြစ်ပါမလားကွာမင်းမပြောင်းတော့ဟိုမင်းကလေးဘယ်လိုလုပ်မလဲအာဖေဖေတို့မေမေတို့ရှိသားပဲသူတို့အတင်းပေးစားလို့ယူရတာငါသူ့ကိုချစ်တာမှမဟုတ်တာတန်စင်ကခါခါတီးတီးပဲညင်းဆန်ပြီးတော့ကောင်းခါလိုက်မိတယ်။တကယ်ပဲမိထွေးကိုသူမချစ်ခဲ့ဘူး။ညီမအရင်လေးတယောက်လိုသာသူသဘောထားခဲ့တယ်။ဒီသဘောထားကိုသူဘလို့မှပြောင်းလဲနိုင်မယ်မထင်ဘူး။အေးလေမင်းမကူညီချင်လဲနေပါ။ငါကတော့ရောက်ရာပေါက်ရာသွားဖို့ဆုံးဖြတ်ထားပြီးသားပဲ။မိုင်းဝေလက်မခံရင်လဲဆက်သွားရင်တာမညကိုရောက်တာတန်စင်သိတယ်။တာမညမှာအေးအေးဆေးဆေးနေပြီးတော့စိတ်ပြေလောက်မှရန်ကုန်ကိုပြန်ဖို့စိတ်ကူးထားလိုက်တယ်။ဒါမှသူပြန်ရောက်တဲ့အချိန်ထွေးအတွက်လည်းလုံလောက်တဲ့အချိန်ရပြီးတော့တန်စင်အတွက်စဉ်းစားပေးနိုင်မယ်လို့ထင်ပါတယ်။သူကတော့ထွေးကိုဘလုံနည်းနဲ့မှဆက်ပြီးတော့မပေါင်းချင်ဘူး။ဖြစ်နိုင်ရင်တော့မိုးနဲ့သာသူ့ရဲ့ဘဝခေလံကိုအတူတူတွဲသွားချင်ပါတယ်။ထွေးနေတဲ့စိတ်နဲ့ခြေဥတဲ့ရာဆက်အသွာကဲပါကွာရောက်လာမှတော့ဘယ်ဟိုမှလည်းဆက်သွားမနေပါနဲ့တော့။မပြောဘူးဆိုရင်တော့တခြားကိုဆက်သွားမယ့်အစားအိမ်ကိုပဲပြန်ပါစေလို့ငါတိုက်တွန်းပေးရစေ။တန်းစင်ကသက်ပြင်းကိုချပြီးတော့မိုင်းဝင်တဲ့အတူလိုက်လာခဲ့လိုက်တယ်။အိမ်ကိုတော့သူ့လုံးဝမပြောင်းချင်တော့ဘူး။အိမ်ကိုပြန်ရင်ထွေးကိုတွေ့ရတော့မယ်။ထွေးကိုတွေ့ရင်သူ့မိုးကိုသတိရမယ်။သူ့မိုးကိုသတိမရပါရစေနဲ့။စိုက်ကားအတော်စီးပြီးတော့မှမိုင်းဝင်နေတဲ့ရွာလေးကိုရောက်လာတယ်။စဘာပင်နဲ့စိမ့်စိမ့်ဆူဆူကြားကမိုင်းဝေတို့ရွာလေးကတာမောွယ်ရွာလေးတူပါပါ။မိုင်းဝေနေတဲ့ခြေတန်းရှင်အိမ်လေးကလည်းသူ့မိုးထီရန်ကလေးနဲ့ဆိုပေမဲ့တည်တည်တတ်တတ်တန်တန်ရှင်ရှင်လေးပါပဲ။အိမ်လေးထဲမှာမိုင်းဝေရဲ့တပည့်တွေကအပြည့်အသိပဲ။သူတို့ရှေ့ဟာရန်ကုန်ကနေပြန်လာမယ်ဆိုလို့ချိုးပြီးတော့လာဆောင်နေကြတဲ့ကလေးတွေပါ။ဒီကလေးတွေကိုမိုင်းဝေကစောင်းတေးပေးပေါ်ပင်နေပေးတကြားလုံးနေပေးနဲ့ချီနူးပျော်ရွှင်စရာကောင်းလာတဲ့မိုင်းဝေရဲ့ဘဝကိုကြည့်ပြီးတော့တန့်စင်အားကြမိပါတယ်။သူမှာတော့ကြောင်းနေစင်ကလည်းဘာရွယ်ချက်မှမရှိဘူးကြောင်းပြီးပြန်တော့လဲဘာလို့ရမလဲမတွေ့တော့ဘူးရေစာထားတဲ့အချိန်မိမယူတဲ့အချိန်အပြင်ယူပြီးပြန်တော့လဲရေစာဥကိုလွမ်းနေစင်းနဲ့ပြက်စီးခဲ့ရပြန်သေးတယ်မိုင်းဝေကတော့သူ့နဲ့ဆန့်ကျင်စွာပဲဘဝကိုအကျိုးရှိစွာအသုံးချနေတယ်သူမိုင်းဝေကိုကြည့်ပြီးတော့အားကျလိုက်တာအားကျတဲ့စင်းနဲ့ငေးငိုင်နေတဲ့တန်းစင်ကိုကြည့်ပြီးမိုင်းဝေကလမ်းပြောပါတယ်ငါဘဝကသူ့လိုပဲငါချက်သူကလည်းသူတို့တွေပဲသူတို့နဲ့နေရတာပျော်စရာကောင်းတယ်ငါဒီအိမ်လေးကလည်းသူတို့နဲ့ငါနဲ့အထူးထူးစောက်ထားတဲ့အိမ်လေးမနေ့ကမှမင်းကိုငါเจ้าကိုခေါ်သွားရအောင်မယ်အဲဒီနေ့ကခီးပန်းလာလို့တန်းစင်စောစောပဲအိမ်ရာဝင်ပြတဲ့
လူဝအိနေပေမဲ့အတွေးတွေကတော့ချက်ချလဲနေပါတယ်။နောက်တနေ့မနက်စောစောမှာမိုင်းဝင်တဲ့အတူသူ့ရဲ့ចောင်းလေးရှိရာကိုတန့်စင်လိုက်လာခဲ့တယ်။ရာခင်းစိမ့်စိမ့်ပက်လေရန်နေတဲ့မူလာရန်ចောင်းလေးရနေစဉ်စဝယ်လေးပါ။မိုင်းဝင်နေတဲ့အတူတခြားဆရာဆရာမငါးဦးခန့်ရှိပြီးတော့အားလုံးကတန့်စင်ကိုခင်မင်ရင်းနှီးစွာကြိုဆိုကြတယ်။ရောက်ခါစားတပတ်နှစ်ပတ်လောက်ကအသာမကျသေးဘူး။မိုးကိုသတိရသလိုရှိတော့လေတလားနလားခန့်အကြာမှာတော့ကလေးတွေကိုစားပြနေရတာကြောင့်မိုးကိုသတိရတဲ့အချိန်ကနည်းပါးလာခဲ့တယ်။တန့်စင်ရောက်လာတဲ့အတွက်မိုင်းဝင်လည်းဝမ်းသာနေသလိုကလေးတွေကလည်းမိုင်းဝေကိုခေါ်သလိုပဲသူ့ကိုဆရာလေးလိုတောင်မှခေါ်နေကြပြီ1500အချက်နဲ့ပတ်သက်ခြင်းကဆွဲလန်းတက်မှတ်ခြင်းကြောင့်ပူလောင်တဲ့တန်ရောစင်ကျုံနဲ့ခြေနောင်ခံရသလိုခံရပြီးတော့928အချက်ကြတော့အေးမြတဲ့တန်ရောစင်ကျိုးကိုတွေးရှိရခြင်းအတူတူပဲဘာလို့လို့နဲ့တန်စင်တောင်မိုင်းဝေရဲ့တပည့်လေးတွေကိုခင်တွေ့ရမှန်းသိလာပါရဲ့မိုင်းဝေရဲ့တပည့်လေးတွေကလည်းသူတို့ချေရတဲ့ဆရာတွေရဲ့တငယ်ချင်းကိုစိတ်ချမ်းသာအောင်ထားကြပါတယ်။သူစာရင်းနေရင်လုံးဝအနှောက်အယှက်မပေးဘူး။သူတို့ဘာသာသူတို့တိတ်ဆိတ်စိတ်ဆိတ်လုပ်နေကြပါတယ်။ဒီရွာလေးကိုရောက်မှတန့်စင်သူဘာလုပ်ရမလဲဆိုတာကိုတွေးတောလာမိတယ်။ကလေးတွေကိုစာပြပြီးအားတဲ့အချိန်မှာဝတ္ထုရေးပြပါတယ်။ငါကိုယ်ရေကစာရေးဖို့စိတ်ကူးရှိတော့လဲလက်တွေ့မရေးဖြစ်ခဲ့ဘူးအခုတော့တန့်စင်လှုပ်ဖြစ်ခဲ့ပါပြီစာရေးဖို့ကုန်ကျန်းဟန်လည်းရှင်နဲ့အပြည့်ရှိနေပါတယ်မိုင်းဝေကတန့်စင်ကိုကြည့်ပြီးတော့အားပေးနေပါတယ်ဒါအရှုံးလေးရအမျက်ပဲတန့်စင်ရီးစားနဲ့ကွဲလို့ခံစားရတာကိုငါမပြောပါဘူးဒါပေမဲ့လက်တွေ့ဘဝမှာလက်တွေ့ကြတဲ့အလုပ်ကိုမင်းရွေးချယ်ရမယ်လို့မိုင်းဝေကအကြံပေးလာတယ်အေးငါရွေးချယ်တဲ့အလုပ်ကိုမင်းအားပေးတဲ့အတွက်ငါချေနဲ့တယ်ဒါပေမဲ့မင်းကတော့တခုခုတော့ကုညီရမယ်ပြောတဲ့ငယ်ချင်းငါဘာကုညီရမှာလဲငါဒီမှာရှိနေရငါအိမ်ကိုလုံးဝမသိစေချင်ဘူးမင်းမိဘတွေစိတ်ပူနေရောသူတို့ပုံကန်ပြီးတော့အိမ်ဘဝဆင်းသွားခဲ့တဲ့ဒါအတွက်မမေတို့စိတ်ပူဖို့ဆိုတာတက်စိတ်ဆိုးနေမယ်ဆိုတာတန့်စင်သိပါတယ်ဆိုးလက်စားနဲ့ဆက်ပြီးတော့စိတ်ဆိုးနေရင်တန့်စင်လည်းလှုပ်ချင်တာကိုလှုပ်ခွင့်ရနိုင်တာကြောင့်ငါဒီမှာကလေးတွေကိုစာပြပေးရင်းနဲ့စာရေးချင်သေးရဲ့အေးပါအဲ့လိုဆိုလဲငါဂတိပေးပါတယ်ရွာလူကြီးတွေကလည်းမိုင်းဝင်နေသူတန့်စင်ကိုခင်ကြတယ်။စာအုပ်စာပြားလေးတွေပို့ပေးကြတယ်။တန့်စင်ရောက်မှမိုင်းဝင်ရဲ့အိမ်လေးမှာငပြောပင်၊တင်မောပင်၊မလကပင်တဲမကပန်းကြံလေးပါဖြစ်လို့နေပါတယ်။မနက်မိုးလင်းရင်တပည့်မတွေကဖျားပန်းလဲသူလဲတောက်ရည်ကတ်သူကန်းနဲ့သူ့လဲသူလာလို့သွားကြသလိုယောက်ျားလေးတွေကလည်းတောက်ရည်ဖြည့်သူဖြည့်ပန်းပင်ရေလောင်းသူလောင်းနဲ့တန့်စင်ပီတိဖြစ်ရပါတယ်။သူ့ဘဝမှာဘလို့မှမရနိုင်ခဲ့တဲ့ခြေနှူးမှုမျိုးကိုတန့်စင်ခံစားရတယ်။ရောက်တာကအကြောင်းပြတဲ့အထိတန့်စင်ရဲ့ဘဝကမိဘလက်အောက်မှာလိုလီသေးမရှိပြည်စုံခဲ့တာကြောင့်စိုးရိမ်ပူပန်စရာမရှိခဲ့တော့လေကိုချတော့ပေါ်ကိုကိုရက်တည်ပြီးတော့ကိုလှုပ်အားနဲ့ပတ်စံရှာမှပတ်စံရဲ့တန်ဖိုးကိုနားလေလာခဲ့တယ်။မိဘလက်အောက်မှာတော့တန့်စင်ရဲ့ဘဝကလူတိုင်းတဘဝနဲ့ပြည်စုံခဲ့တော့လေဒီလိုကြည်နူးမှုကိုမခံစားခဲ့ရဘူး။ကိုရဲ့လှုပ်အားနဲ့ကိုရတဲ့ပတ်စံကြတော့တန့်စင်တန်ဖိုးထားတယ်။ရွာကိုရောက်တော့6လအတွင်းမှာတန့်စင်ကလောင်နဲ့မိုးမောင်နဲ့ဝတ္ထုတိုနှစ်ပုဒ်မဂ္ဂဇင်းထဲမှာပါခဲ့ပြီးပြီ။နောက်ထပ်လည်းဝတ္ထုတိုပေါင်းများစွာကိုရေးပြီးတော့မဂ္ဂဇင်းတိုက်တီစီကိုပို့ထားသေးတယ်။မင်းဝတ္ထုတို့ပဲရေးနေနဲ့လုံးချင်းလည်းရေးကြည့်ပါလားငါအတိစာပေတိုက်တိုက်နဲ့ချိန်ပေးမယ်လေမိုင်းဝေရဲ့တိုက်တွန်းမှုကြောင့်လုံးချင်းဝတ္ထုတို့ကိုတန့်စင်ရေးသားနေပါတယ်တခြားသူအကြောင်းမဟုတ်ပါဘူးတန့်စင်နဲ့မိုးရဲ့အကြောင်းလေးပါအဲ့ဒီဝတ္ထုထဲမှာတန့်စင်မိုးကိုဘလောက်ချက်တယ်ဆိုတဲ့အကြောင်းနဲ့အတူထွေးကိုမချက်မနှက်သက်ပဲလက်ထက်ရတာကြောင့်အိမ်ရထွက်လာတဲ့အကြောင်းလေးစုံလင်စွာရေးသားထားပါတယ်ဝတ္ထုအမည်ကိုလည်းမညာချင်ပါလို့အမည်ပေးထားတယ်။ဝတ္ထုပြီးလို့မိုင်းဝေကိုပေးဖတ်တော့မိုင်းဝေကသဘောကျပါတယ်ကွာ။ဒါပေမဲ့မင်းနဲ့လက်ထပ်လိုက်ရတဲ့မိန်းကလေးကမနစ်နာဘူးလား။သူ့ခင်ဗျာဘာအပြစ်ရှိလို့လဲ။သူ့အပြစ်ကငါအချစ်ကိုမရနိုင်မှန်းသိရတဲ့ညှော်နေတာအပြစ်ပေါ့။တကယ်ဆိုငါမို့ဘလောက်ချက်တယ်ဆိုတာဘလောက်တန်ဖိုးထားတယ်ဆိုတာသူသိနေရတဲ့ငါ့ကိုဆွတ်လက်ထက်ခဲ့တာ။လူကြီးတွေရဲ့စကားကိုမလွန်ဆန်ဝင့်လို့လက်ထက်ခဲ့ရတယ်ဆိုရင်ရောကွာ။ဒါဆိုငါ့ကိုတိုင်ပင်တင်တာပေါ့မတိုင်ပင်ဘူးဆိုကြတဲ့ကသူငါ့ကိုအယူလုပ်တာငါဘယ်တော့မှသူ့ကိုခွင့်လွှတ်မှာမဟုတ်ဘူးအချိန်နေဘလောက်ပဲကြာကြာထွေးအကြောင်းစကားဆမိရင်တော့တန့်စင်ရဲ့မျက်နှာကတင်းမာပြီးတော့ခံစားချက်တည်းကပုံမပြင်းထန်လာသေးပါပဲအေးလေဒါကမင်းဆုံးဖြတ်မဲ့ကိစ္စပါငါကတော့မနေ့ပြန်ရန်ကုန်သွားစရာရှိတယ်မင်းစာမှုကိုငါတငယ်ချင်းစာပေတိုက်ကိုဝင်ပို့ပေးမယ်မင်းပါမအောင်လဲ
တန်စင်ကောင်းခါပြီးတော့ခြံထဲကိုဆင်းလာခဲ့ပါရယ်ရန်ကုန်မနေရင်မတွေ့ကျင်တဲ့ထွေးရဲ့မျက်နှာကိုတွေ့ရအောင်မယ်ဒီလိုအဝေးရောက်နေမှာတော့တန်စင်စိတ်တွေလွတ်လပ်ပေါ်ပါတယ်ဝိတုရီရေးဖို့လည်းအကြံသစ်ဉာဏ်သစ်တွေနဲ့ဖြစ်ထွန်းလာတယ်ရွာကမာတဲ့ကိစ္စတွေနဲ့အမိုင်းဝေကနှစ်ရက်ခန့်ကြာအောင်မှာဆိုတော့မိုင်းဝေရဲ့တာဝန်တွေကိုတန်စင်ကလုပ်ပေးရတယ်မိုင်းဝေပြန်လာတော့တန်စင်အတွက်ဝမ်းသာစရာစကားပါလာပါတယ်မင်းဝတ်ထုကိုငါတငယ်ချင်းစာပေတိုက်ကကြိုက်တယ်တန်စင်ဆယ်အုပ်ချုပ်ချင်တယ်ဆိုပြီးတော့ငါ့ကိုဆီယံငွေ9သိန်းထုတ်ပေးလိုက်တယ်9သိန်းဟုတ်လားမိဘလည်းအောက်မှာနေစင်ကငွေ9သိန်းကသူ့အတွက်ဘာမှမဟုတ်ပေမဲ့ကိုကိုယ်တိုင်ရှာဖွေရတဲ့ငွေဆိုတော့တန်စင်ပြောတာပြောပွဲရမရှိပါအခုဝတ်ထုကိုလည်းရုံးတင်ပြီးတော့ကြားရတဲ့ချက်ချင်းထုတ်မှာတဲ့မင်းစာရေးဆရာဖြစ်ပြီးတန်စင်ကပြောလုံးနဲ့စိတ်နဲ့တန်စင်မျိုးဝန်းကနေရီတွေစီချလာခဲ့တယ်ဒီအပြောတွေကိုဘသူ့အများပြေးပြောရမလဲဒီအပြောတွေကိုဘသူနဲ့အတူတူမျှဝေခံစားရမလဲမုန်းနဲ့မကွဲကွဲအောင်ခွဲခဲ့တဲ့ဖေဖေနဲ့မမေကိုလည်းမပြောချင်ဘူးမဟုတ်ပြောရအောင်ဆိုတော့လေမုန်းနဲ့သူနဲ့ကဘဝချားနေတယ်လို့တန့်စီရဲ့ရင်မှာအဲ့လိုမျိုးခံစားနေရတာလည်းဖြစ်ပါရင်စာမူကအကျိုးရလာတာကြောင့်အဲ့ဒီငွေနဲ့မိုင်းဝေတို့ချောင်းငွေကိုတသိန်းလိုပြီးတော့ကြံငွေကိုအခန်းတိုးဆောက်လိုက်ပါတယ်။အဲ့ဒီအခန်းမှာကလေးတွေကိုတည်တန့်ကျူရှင်ပြတယ်။အားရင်တော့တန့်စင်ရစာရေးတယ်။အရင်တန့်စင်ရေးခဲ့တာတွေကရည်ရွယ်ချက်မရှိဘူးဥတီချက်မရှိဘူး။မိုင်းဝေရေးပါဆိုလို့အားအားနဲ့ထိုင်ရေးခဲ့တာအခုတော့တန့်စင်ရေးသမျှဝတ္ထုတွေကိုဒိုင်ခံထုတ်ပေးမဲ့သူရှိလာခဲ့ပြီ။မိုင်းဝေကတန့်စင်ရေးပြီးသမျှဝတ္ထုတွေကိုစာပေတိုက်ကိုတည်သွားပေးပြီးတော့စာပေတိုက်ကထုတ်ပြီးသမျှဝတ္ထုတွေကိုလည်းပြန်တည်လာပေးပါပထမပိုင်းတန့်စင်အားနာနေမိပေမဲ့မိုင်းဝေကိုရိုင်းကကြည်ကြည်နက်နက်ကြီးလှုပ်ပေးနေတာကြောင့်အားနာမနေတော့ဘူးမိုင်းဝေရန်ကုန်ကပြန်လာတိုင်းတန့်စင်အတွက်ဝမ်းသာစရာသတင်းကောင်းတွေတင်လာပေးတတ်ပါတယ်မင်းရဲ့မညာချင်မှာဝတ္ထုကအရန်ပေါက်သွားတယ်တန့်စင်ငါတငယ်ချင်းလည်းဝမ်းသာနေတယ်မိုင်းဝေလက်ထဲမှာစာအုပ်25အုပ်ပါတစ်စီးနဲ့စားစရာတွေတစ်ပုံတစ်ပင်ပါလာပါတယ်မင်းအတွက်ဆိုပြီးတော့ငါတငယ်ချင်းကဝယ်ပေးလိုက်တာမုံဘုံကော်ဖီမင်းနဲ့တက်တီဘူးတွေအဲ့ဒါတွေထက်တန်းစင်ကစောင်းတွေကိုပို့ပြီးတော့စိတ်ဝင်စားပါတယ်။မိုးရီတဲ့မျက်နှာကိုမော့ခံပြီးတော့မျက်ရည်ကျနေတဲ့မျက်နှာဖုံးကအသက်ဝင်လာပါတယ်။တေးသေးချာချာကြည့်ရင်မိုးနဲ့တောင်မှဆင်းဆင်းတူနေသေးတယ်။စောင်းကုံမြင်တော့မိုးကိုပို့ပြီးတော့သတိရမိပါတယ်။အခုချိန်ဆိုမိုးမြမပြေမာရောရှိနေသေးရဲ့လားတွေ့ကြတယ်မိုးရဲ့အရင်ကတွေ့ကြတယ်မိုင်းဝေပြောနေတဲ့နောက်ထပ်ဝမ်းသာစရာစကားတွေကိုတန့်စင်မကြားမိတော့ဘူးစာအုပ်ကိုယူလာပြီးတော့မျက်ရည်ပဲဝဲနေမိပါတယ်ဒီစာအုပ်ကသူ့ရဲ့အသေးနှလုံးကိုချိန်မွားပြီးတော့ထွက်လာတဲ့စာအုပ်မို့သူ့အရင်ကိုတန်ဖိုးထားပါတယ်ရှင်းရှင်းပြောရမယ်ဆိုရင်တော့သူတကာရဲ့အမြင်မှာဝတ္ထုစာအုပ်ဖြစ်နေပေမဲ့သူ့အတွက်ကတော့အသေးနှလုံးတစ်ခုလိုပါပဲကိုယ့်ရဲ့အသေးနှလုံးကိုကိုယ်ပိုက်ထွေးထားရတယ်လို့ရှင်းနေစွာခံစားရတယ်နောက်အုပ်ကစာပြီးတော့အုပ်ရည်တိုးရိုက်မယ်လို့ငါ့ကိုပြောလိုက်တယ်မိုင်းဝေကသူ့အခန်းကိုဝင်လာတဲ့အချိန်ဝမ်းသာစရာစကားကိုလာပြောနေပေမဲ့သူကတော့ဝမ်းမသာမိဘူးသူ့နှလုံးသားတစ်ခုလုံးဆုံးရှုံးခံပြီးတော့ရေခရရတဲ့ဝတ္ထုမို့သူ့ရင်မှာခံစားနေရတယ်။ဖြစ်နိုင်ရင်သူခီးထွက်ချင်တယ်မတည်ငြိမ်ကြတဲ့စိတ်ဓာတ်ကိုအနေပြန်ထိုင်စေချင်သေးတယ်။ဒီဇန်နာနဲ့မိုင်းဝေကိုတိုင်ပင်တော့မိုင်းဝေကလည်းသဘောတူတယ်။ကောင်းတာပဲမင်းအတွက်လည်းအသက်ဆန်းဖြစ်တာပေါ့ကလေးတွေကိုမင်းနိုင်ပါမလားသတင်းချုပ်ចောင်းပိတ်ချိန်မို့ကလေးတွေចောင်းပိတ်ထားတဲ့အချိန်မှာပူမနေပါနဲ့တန့်စင်ကမင်းမရှိတော့ကလည်းငါတယောက်တည်းဒီလိုပဲကလေးတွေကိုထိန်းလာခဲ့တာပဲမင်းပဲမင်းရင်ထဲကတန်ရအောင်ကြက်အောင်လာကုပါကွာပြီးတော့မင်းအခုခီးထွက်မယ်ဆိုရင်လည်းကြက်အောင်သွားကုလာခဲ့ပါအချိန်ကအကောင်းဆုံးသမားတော်ဖြစ်တယ်လို့ဆိုကြပေမဲ့တန့်စင်ရင်ထဲကဝေဒနာကတနစ်ဆိုတဲ့အချိန်နဲ့မလုံလောက်ဘူးအောင်ပန်းမှာငါတငယ်စင်မင်းမင်းထွန်းဆိုတာရှိရယ်ကားမောင်းတယ်မင်းသူ့စီကိုသွားမလားသူတို့ကတော့ရန်ကုန်နဲ့ဝေးလေပို့ပြီးတော့ကောင်းလေမို့အဲ့ဒါဆိုရင်ငါ့ကိုသူ့လိပ်စာရေးပေးလိုက်လေဒီလိုနဲ့ပဲမိုင်းဝေရဲ့အကူအညီနဲ့တန်းစင်တယောက်အောင်ပန်းကိုရောက်ရှိလာခဲ့ရပြန်တယ်အေးများတဲ့အရာတွေဦးတို့တက်လွင်လက်ဆက်တဲ့ပတ်ဝန်းကျင်ရင်းနှီးဖော်ယူတဲ့ဆက်ဆံမှုတွေကြောင့်အောင်ပန်းမှာ3လလခန့်ကြာမြင့်ခဲ့ပြန်ပါတယ်အောင်ပန်းပြီးတော့ပင်တရတောင်ကြီးကိုပါခြေဦးလဲမိတယ်ဝတ္ထုတွေလည်း4-5အုပ်ခန့်ပေးလာခဲ့ပါတယ်မိုင်းဝေတို့စီကိုပြန်ရောက်တော့အားလုံးကဝမ်းသာအားရစီးကြတဲ့မိုင်းဝေကတော့ဝမ်းအသာဆုံးပဲဖြစ်ပါတယ်။မင်းကအရေးမကြီးရင်မဆက်သွယ်ရဘူးဆိုလို့ငါစမရေးတာ။ငါတငယ်ချင်းထုတ်ဝေသူလိုက်လာတာနှစ်ခေါက်ရှိပြီတန်စင်ကဘာဖြစ်လို့လဲ။မင်းရဲ့ထွက်ပြီးသမျှစာအုပ်တွေကိုလည်းလာပို့ရင်းနဲ့မင်းပထမဆုံးထွက်တဲ့မညာချင်းမှာလုံချင်းဝတ္ထုကိုလည်းရုပ်ရှင်ရိုက်ချင်လို့တဲ့။ဘသူရိုက်မှာလဲ။မင်းတငယ်ချင်းပဲလား။သူကတော့ဘယ်ဟုတ်မလဲကွာသူ့ကိုရုပ်ရှင်ကုမ္ပဏီတစ်ခုကလာဆက်သွေးတာတဲ့
အဲ့ဒါနဲ့မင်းကိုအကြောင်းကြားချင်လို့လာခဲ့တာ။ခီးရောက်မဆိုင်မိုင်းဝီရဲ့စကားတွေကိုနားထောင်ရတယ်။ကလေးတွေကလည်းတန်းစင်တို့နားမှာဝိုင်းဝိုင်းလည်နေရကြောင်းကလေးတွေကြောင်းမသွားကြဘူးလား။ကြောင်းပိတ်ထားတယ်လေ။ဘာလဲ။တနေ့ကနေနေမို့လို့လား။ကြောင်းကြီးပိတ်ထားတာဆရာရဲ့ဟုတ်လား။တန်စင်တန်တော်ကောင်းနေလိုက်ပါရဲ့သူရှမ်းပြည်နယ်ကိုထွက်သွားတာ6လတောင်ဆိုတော့လေကလေးတွေအခြေအနေကိုမသိတော့ဘူးဘာလို့လို့နဲ့သူမိုင်းဝီတို့ရွာကိုရောက်ခဲ့တာတနေ့နဲ့6လကျော်လို့နှစ်နှစ်နီးပါးကြာမြင့်ခဲ့ပြီဒါမင်းစာအုပ်တွေ2လကိုတအုံလုံးနဲ့ဝတ္ထုစာအုပ်3စီးကိုတွေ့ရတယ်ထုတ်ဝေသူကလည်းမင်းကိုအရန်တွေ့ကြနေရယ်စာမူခတွေလည်းထပ်ပြီးတော့ရှင်းပေးကြနေရယ်ဖြည်းဖြည်းပေါ့ကွာပါလာသမျှစားစရာတွေကိုကလေးတွေကိုဝေပေးလိုက်ပါတယ်။နေကြစေးလို့အာလူကျော်တွေကိုရတာကြောင့်ကလေးတစ်ထိုက်ကတော့အပျော်ကြီးပျော်ပြီးတော့အိမ်ပေါ်ကနေအော်ဟစ်ပြီးတော့စင်ပြေးသွားကြတယ်။ကလေးတွေရဲ့အပျော်ကတန်းစင်ရဲ့ရှင်တွင်ကိုပါစီးဝင်လာခဲ့ပါတယ်။ကလေးတွေမရှိမှရေးလာတဲ့စာမူတွေကိုမိုင်းဝေကိုထုတ်ပေးလိုက်မိတယ်။ငါသွားမလား?မင်းမသွားဘူးလား?မင်းမဲသွားပြီးပါတကယ်ချင်းရဲ့။ရောက်ခါစားတငယ်ချင်းရဲ့ရှင်တွင်းတရားကိုစာနာတဲ့စိတ်နဲ့သူကမငြင်းခဲ့ပေမဲ့အခုချိန်မှာတော့တရားချက်တက်နေပြီဖြစ်ပါရဲ့။သွားဆိုရင်ငါသွားပြီးလို့ရတယ်တန်စင်ငွေကြီးကြီးကတော့ကံရကံရှင်နဲ့ပြောတာပိုမကောင်းလား။ငါမသွားချင်သေးလို့ပါမိုင်းဝေရ။နေပေတဲ့မှာမိုးကိုမေ့နိုင်ပေမဲ့နေရာဟောင်းကိုပြန်ရောက်ရင်မိုးကိုပြန်သတိရမှသိကြတယ်။မင်းမဲငါကိုစားသွားပြီးပါတငယ်ချင်းရ။နွေရည်ကြောင်းပိတ်ထားရဲဆိုတော့လေမိုင်းဝေကအားနေတဲ့သူပါအေးလေမင်းမသွားချင်ဘူးဆိုတော့လေငါပဲသွားမှာပေါ့မနေ့ပြန်မှာပဲပြန်လာခဲ့မယ်ရှေမိုးချိုးတေးတမောအိပ်ပြီးတော့ channel ကိုဆင်းလာခဲ့မင်းရဲ့ရှမ်းပြည်နယ်မှာနေစဉ်ကအေးတန်းနဲ့နေလို့ကောင်းသလားနွေနေရလူကိုပင်ပန်းနွမ်းကြစီပါတယ်အခုချိန်မိုးပေါ်ပင်ပန်းနွမ်းလျရည်မလားတန်းစဉ်ကိုနာကြီးမုံတီးစေးကြောင့်မိသွားခဲ့ပြီလားမမေ့နိုင်တဲ့သူ့မှာသာမိုးနဲ့သူနဲ့ချီနူးခဲ့ရတဲ့အချိန်လေးတွေကိုသတိရနေစေဖြစ်ပါတယ်။ဆရာအနာခေါ်တဲ့ကြောင့်လှည့်ကြည့်ပြီးတော့ချောင်းနဲ့အရွယ်ကောင်မလေးတစ်ယောက်လက်ထဲမှာခြံလေးကိုကင်ပြီးတော့သူ့နားမှာလာရက်နေရာကိုတွေ့လိုက်ရတယ်။အဲ့ဒီကလေးရဲ့ဘေးမှာနောက်ထပ်ဝဝတတို့ကကလေးလေးတစ်ယောက်ပါတန်းစဉ်ကိုမောကြည့်နေပါတယ်။ခွေခေါက်နေတဲ့စပင်ညိုညိုပြူးချယ်ဝိုင်းဆက်နေတဲ့မျက်ဝန်းကြီးတွေကအပြစ်ကင်းစင်စွာလှပနေပါတယ်။ပန်ပန်မလားတန်းစင်စီကိုဆလာတနေတဲ့ခင်စုပန်ဆိုတဲ့ကောင်မလေးပါမိဘတွေကကြိုက်ထီးတောင်ပေါ်မှာဆိုင်ကန်းလေးလေလံဆွဲပြီးတော့ဆိုင်ဖွင့်ကြပြီးပန်ပန်တို့မောင်နှမကကြီးတော်နဲ့အတူတူနေရတဲ့သူတွေဖြစ်ပါတယ်မိဘတွေကမိုးကြကဆိုင်သိမ်းမှရွာကိုပြန်လာတတ်ကြတယ်ဒီတော့မှလည်းမိသားစုတွေစူးစီးစီးနေကြရတယ်မျိုးလုံးဝိုင်းလေးနဲ့ရိုသားအေးစေးတဲ့ပန်ပန်ကိုစားတွေ့ကြတဲ့ကတန်းစင်ချက်တလို့ပန်ပန်ကလည်းတန်းစင်ကိုတွေ့ကြတယ်အိမ်မှာချက်သားဟင်းချက်လို့ဆရာအတွက်ကြီးကြီးရပေးခန့်လိုက်တာပါအတော်ပဲဆရာလည်းဖိုက်စာနေရနဲ့လာလာပန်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 ကိုဦးဆောင်ပြီးတော့တန့်စင်ကအတန့်ဤကနေ့အတန်ကြောင့်လို့လက်အကြည့်မှာပန်ပန်နဲ့ပါလာတဲ့ကလေးကခြေလေးဆောင်ပြီးတော့ငုံနေရတွေ့လိုက်ရတယ်တက်ပါလာရဲ့နေရနဲ့သူ့မှာခွင့်ပြုတော့လေကတိကိုမမိမကန်လှမ်းတက်နေလို့သူကဘယ်သူလဲပန်ပန်သမီးရဲ့မောင်လေးပါပိုင်ပိုင်နဲ့လာဆရာစီကိုတန်းစင်ပွေးကြည့်လိုက်တော့ပြုံးပြုံးကြီးပါလာပါတယ်။ဘာပေါ်တင်ထားတဲ့တနခါဘက်ကွက်ကချွေးစည်းတွေနဲ့တချို့တဝက်ပြက်နေပြီးတော့ပူနေအောင်စားထားတဲ့ပိုက်ကတင်းမာနေပါတယ်။ပိုင်ပိုင်ကကြောင်းမနေသေးဘူးလား။သုံးနှစ်ပဲရှိသေးရဆရာ။ဒါပေမဲ့ပန်ပန်ဒီိုလာတိုင်းသူကအမြဲလိုက်ချင်နေရ။ဟုတ်လားသာ။တန်းစင်ကမေးတော့ရှက်စနုပ်မှုရနဲ့ပိုင်ပိုင်ကောင်းငင်းပြားတယ်။ဒါကစာတင်ချင်လို့လား။ဟဲ့ဟုတ်ကဲ့လို့ပြောလေ။ဟုတ်ကဲ့အတန်းဝင်ကျင်နေသလိုဟုတ်ကဲ့လို့ပြောလိုက်တဲ့ပုံကချက်စရာကြီးပါပန်ပန်ဒီိုလာတိုင်းသူ့လိုက်ချင်လို့အမြဲကြီးကြနေရဟုတ်လားခေါ်ခဲ့တာမဟုတ်ဘူးကြီးကြီးကမထည့်ဘူးဒီနေ့တောင်မှကြောင်းပိတ်ထားလို့ထည့်လိုက်တာရှော့ပိုင်ပိုင်အောင်ပန်းပါလာတဲ့အာလူကျော်တုတ်ကြီးကိုလှမ်းအပေးမှသဘောကျစွာယူပြီးတော့ရှင်ဖက်မှာပိုက်ထားပါတယ်ကျိုင်းလဲပြီးတော့ပန်ပန်ကိုပြန်ပေးကပန်ပန်ကိုပြောလိုက်တယ်နောက်လဲလာလဲအောင်နော်ဟုတ်ကဲ့လေကတဲ့ကအစင်ဤကနေကိုတန်းကြောင့်လှမ်းအကြည့်မှာတော့ဘာဖြစ်ကြလဲပမန်သူလဲကြမှာဆိုလို့အာလူကျော်တို့ပေးထားဆိုတာကိုမပေးဘူးစရာတန်စင်ပြုံးလိုက်မိတယ်ကလေးတစ်ပါးကကိုယ့်လက်ထဲရောက်ပြီးတာကိုပြန်ပြီးတော့မပေးချင်တာဓမ္မတာပဲနေနေဆရာလာချပေးမယ်တန်စင်ဆင်းလာပြီးတော့ဖန်ဖန်ကိုချီပြီးအောက်ကိုချပေးလိုက်တော့ကြည်နူးစွာရေပြပါတယ်စွတ်တဲ့အဖြူဘောင်းမီတိုနဲ့ပြာရောင်လေးနဲ့ဒီနေ့မှတွေ့ရတဲ့ကလေးလေးဖြစ်ပေမဲ့လည်းတန်စင်ရဲ့ရှင်ထဲမှာထူဆန်းစွာနဲ့ထွေတာမိသွားပါတယ်မနက်စောစောမျက်နှာတက်ပြီးတော့ခြံထဲမှာလှပစွာပွင့်လန်းနေတဲ့ဘန်းတွေကိုကြည့်ပြီးစိတ်ကြည်နူးနေမိပါတယ်
ချမ်းဝမှာလာရတဲ့ကားလလိုက်တစ်စီးကြောင့်အံ့အားသင့်နေမိစေ။နောက်ခံကမိုင်းဝေဆင်းလာတာကြောင့်အသံလှမ်းပြလိုက်ပါရယ်။မိုင်းဝေနဲ့အတူပြုံးရွှင်ကြီးနူးနေတဲ့လူနဲ့ရောက်အထုပ်တွေကိုဆွဲပြီးတော့တန်းစင်စီကိုရှောက်လာနေကြတာမို့ချမ်းရှိကိုထွက်လာခဲ့လိုက်တယ်။တန်းစင်ဒါငါပြောပြောနေတဲ့ငါမိတ်ဆွေကိုကြော်စွာနဲ့လေအလားတဲ့စာပေတိုက်ပိုင်ရှင်အသက်40ဝန်းကျင်ခန့်ရှိပြီးတော့အသားဖြူဖြူပူပြပြနဲ့သွက်လက်ဖော်ရည်ပုံရတဲ့ကိုကျော်စွာကတန်းစင်ကိုလက်ကမ်းပေးပါရယ်ဆရာကိုအရင်တွေ့ကြနေရဒီနေ့မှပဲဆန္ဒပြတော့တယ်ဗျာဟုတ်ကဲ့ကျွန်တော်ကလည်းတွေ့ကြနေရပါတယောက်နဲ့တယောက်လက်ဆွဲနှုတ်ဆက်ပြီးတော့ကိုကျော်စွာကထပ်မံပြီးတော့မိတ်ဆက်ပေးပြန်ပါရယ်ဒါကတော့ဖက်ဖူးရောင်ရုပ်ရှင်ထုတ်လို့ရကိုသိန်းဆိုးပါဆရာရဲ့မညာချင်မှာဝတ္ထုကိုရုပ်ရှင်ရိုက်ချင်လို့ကျွန်တော်တို့စီမှာလာပြီးတော့ကမ်းလှမ်းနေတာကြာပါပြီဆရာခီးထွက်နေတယ်ဆိုလို့မဆုံးပြစ်ကြသေးတာပါဟုတ်ကဲ့တွေ့ရတာဝမ်းသာပါတယ်ဆရာအသက်40ဝန်းကျင်ခန့်ရှိရဲ့ဟောဟောတိုးတိုးအသားဖြူဖြူမျက်ခုံးထူထူနဲ့လူကတန့်စင်ကိုလေးလေးစားစားလက်ဆွဲပြီးတော့နှုတ်ဆက်ပါတယ်ကျွန်တော်လည်းတွေ့ရတာဝမ်းသာပါတယ်ကဲဗျာအားလုံးပဲအိမ်မော်ကိုကြွကြပါဒီမှာကိုကျော်စွာနဲ့ကိုသိန်းစိုးတို့ကမင်းအတွက်တဲ့ကွာလက်ဆောင်တွေဝယ်လာကြတာစီတီမတ်တစ်စိမ့်ပါကျွတ်ကျွတ်အိတ်တွေကိုမိုင်းဝေဆွဲလာတာလေးငါအိတ်တောင်မကဘူးအလကားဗျာဒုက္ခရှာလို့စေတနာတွေပါဆရာရဲ့ဆရာစာကိုပဲဖတ်ဖူးထုတ်ဖူးနေပေမဲ့ဆရာကိုမမြင်ရပဲနဲ့ကျေးဇူးတွေတင်နေရတာပါဟုတ်ပါတယ်ဗျာမနေ့ကကိုကျော်စွာနဲ့ဆက်သွယ်မိပြီးတည်းကမနေ့အစောကြီးကျွန်တော်တို့ထလာခဲ့ကြတာကိုသိန်းစိုးကဝင်ပြောတာဖြစ်ပါတယ်ဒီတခါတော့တွေ့ကြပြီပေါ့မိုင်းဝေကရင်းနှီးချမ်းလင်ပန်းကိုလာချပြီးတော့ခြေနဲ့တလို့ပြောလိုက်ပါတယ်အေးဗျာဆရာကရန်ကုန်သားဖြစ်ရတဲ့နဲ့ရန်ကုန်လုံးဝမလာတော့ကျွန်တော်တို့ပဲလိုက်လာခဲ့ရတာပါတန်းစင်အကြောင်းကိုမိုင်းဝေစီကတချို့တဝက်ပြောထားပြီးသားမို့ကိုကျော်စွာပြောလိုက်တာဖြစ်ပါတယ်။ဒီမှာနေတာတောင်ဘသူ့ကိုမှမပြောရဘူး။ပြောတာနဲ့ထွက်သွားမယ်ဆိုလို့ကျွန်တော်ဘသူ့ကိုမှမပြောရခဲ့ဘူးလေ။အားလုံးနဲ့အတူတန်းစင်မှာပြုံးနေမိပါတယ်။ပြီးတော့အလုပ်ကိစ္စကိုဆက်ပြောကြတယ်။ဒါထုတ်ပြီးသားဆရာစာမူတွေအတွက်စာမူကတွေပါဆရာ။တအုပ်ကို3သိန်းနှုန်းနဲ့ငါးအုပ်စာ15သိန်းမှာကြိုယူထားတဲ့ငါးသိန်းကိုမနှုတ်ဘူးလား။နှုတ်ပြီးသားပါဆရာ။တအုပ်ကို9သိန်းနှုတ်ထားပါတယ်။ဒါဆိုကျွန်တော်ငါးအုပ်ထပ်ပေးထားတာစပေါ်ကြီးသွားပြီပေါ့ဟုတ်ကဲ့ဆရာဒါကနောက်ထပ်10အုပ်စာစပေါ်10သိန်းမှာနောက်ထပ်စာအုပ်တွေကတအုပ်ကို3သိန်းဖြတ်ပါမယ်တန်းစင်ရဲ့ရှေ့မှာထောင်တန်အုပ်ရေ25အုပ်တိတိရှိနေပါတယ်ကျွန်တော်ကလည်းဆရာဝတ္ထု3အုပ်ကိုရုပ်ရှင်ရိုက်ဖို့တခါတည်းဝယ်ထားကြလို့ပါဘာစာအုပ်တွေလဲပထမဆုံးထွက်တဲ့မညာချင်မာရဲ့နောက်ထပ်2အုပ်ရေပါရုပ်ရှင်ဘက်ကတော့ကျွန်တော်သိမကျွမ်းကျင်လို့ဘလောက်ယူရမယ်ဆိုတာမသိဘူးခမည်းပါသားပဲဆုံးဖြတ်ပေးပါဗျာနောက်ထပ်ငွေတပုံတန်းစင်ရှိရောက်လာပြန်ပါတယ်သဘောကျလို့နဲ့မိုင်းဝေရဲ့ပါဇက်မှာသွားတောင်မစီတော့ဘူးလာရင်ကိစ္စတွေပြီးသွားပြီမို့ကိုကျော်စွာတို့ပြန်ဖို့ပြန်ပါတယ်ကျွန်တော်ထမင်းကျွေးပြရစီတန်းစင်ကအာတုံအာနာပြောတော့နေပါစေဆရာဆရာနဲ့အခုလိုတွေ့ရတာကိုပဲဝမ်းသာလာပါပြီဆရာကျွေးကျင်နေဆိုရင်တော့ရန်ကုန်လာမှပဲကျွေးပါရန်ကုန်ဆိုတာနဲ့တန်းစင်ရဲ့နေနာကမှုံမိုင်းသွားပါတယ်။သူရန်ကုန်သွားဖို့ဆန္ဒမရှိသေးဘူး။ကိုတန်းစိုးကမညာချင်မှာကတော့ဝဲကြရင်တော့ဆရာကိုလာခေါ်ပြရစီ။ကျွန်တော်ဒီမှာရှိနေရင်တော့လိုက်ခဲ့ပါမယ်။မယုံမလုံပြောပြီးတော့ခြံထဲကိုဆင်းလာခဲ့ပါတယ်။ကိုကျော်စွာနဲ့ကိုသိန်းစိုးတို့နှုတ်ဆက်ပြီးတော့ရန်ကုန်ကိုပြန်သွားခဲ့ကြပြီဖြစ်ပါတယ်။မင်းဝမ်းမတောက်လား။ငွေပုံကိုကြည့်ပြီးတော့မိုင်းဝေတယောက်ကြည်နူးရှင်မျိုးနေပေမဲ့တန်းစင်ရဲ့ရင်ထဲမှာတော့ဝမ်းသာခြင်းမရှိဘူး။ဒါသူ့ရဲ့အသေးနှလုံးကိုအရင်ပြုတ်ပြီးတော့ရလာတဲ့သွေးဆက်တွေပဲမဟုတ်ပါလား။ခမည်းပဲတင်ထားလိုက်ပါ။မင်းကွာ။မိုင်းဝေကစကားပြောပြီးတော့ငိမ့်ငိုင်သွားပါတယ်။သူကတော့သူ့တငယ်ချင်းပျော်စေခြင်းလုံးလို့လှုပ်လာခဲ့တဲ့မြတ်အခုတော့တန်းစင်ကိုမပျော်စေနိုင်ဘူးလား။မင်းသူ့ကိုတော်တော်ချစ်တာပဲနော်။မင်းချစ်သလောက်သူကရောမင်းကိုချစ်ပါမလား။ချစ်မယ်လို့ထင်ပါတယ်။မိုးရဲ့အချက်ကိုသူအကျွေးမဲ့ယုံကြည်ပါတယ်။ဒါဆိုမင်းဘာလို့မဆက်သွယ်ရလဲဘလို့မျက်နာဘလို့အကြောင်းပြချက်နဲ့မိုးကိုဆက်သွယ်ရမှာလဲသူနဲ့မိုးနဲ့ချောင်းကိုကြီးမားလာတဲ့မဟာတိုင်းကြီးတစ်ခုကစားထားတယ်လို့မျိုးသူ့ရင်မှာခံစားနေရတယ်မိုးတော့သူ့လိုပဲမခံစားရဘဲနေပါမလားသူ့ထက်မပုံရင်တောင်မှရုပ်မယ်ရောမထင်ဘူးတကယ်စဉ်းစားကြည့်ရင်မိုးဘက်ကအပြစ်ဆိုလို့မြူတမုံလေးတောင်မှမရှိဘူးသူ့ဘက်ကသာအမားရိကြီးသာဖြစ်ပါတယ်အခုချိန်ဆိုမိုးတယောက်မြမတီမာတောင်မှရှိမယ်မထင်ဘူးမင်းအိမ်ကိုတော့နည်းနည်းပါးပါအကြောင်းကြားတဲ့လေဒီပစံတွေက10သိန်းကိုငါအိမ်ကိုပို့ပေးချင်တယ်မင်းပို့ပေးနိုင်မလားမိုင်းဝေတွေ့ဝေသွားပြီးတော့မှအေးလေငါပို့ပေးရမှာပေါ့ကွာမိုင်းဝေသွားရင်ရန်ကုန်အိမ်ကအကြောင်းလေးသူပြန်ကြားရပါဦးမယ်ပ
ပြီးတော့ဒီလိုလိုက်လာတာတွေဘာတွေလောက်ကြအောင်မေးလောလောဆယ်သူဘသူ့အောင်မှမတွေ့ကျင်သေးဘူးဘသူ့အချောင်းအောင်မှလည်းမကြားကျင်သေးဘူးဒါကြောင့်မင်းမသွားနဲ့ငါရန်ကုန်အိတ်လိပ်စာပေးလိုက်မယ်ဘန်းအနေနဲ့ငွေလွှဲပေးလိုက်ပါမိုင်းဝေတောင်းညိပြီးတော့သူ့အဖကလေးပင်စွာနဲ့ထွက်ခွာသွားတယ်။သူထွေးနဲ့ပတ်သက်ပြီးတော့ဘာမှမသိချင်ဘူး။ဒါပေမဲ့သူ့လက်ထက်ထားတဲ့ဇနီးမယားတစ်ယောက်အနေနဲ့သူ့မှာတာဝန်ရှိတယ်လို့ခံစားရတယ်။ထွေးရဲ့မျက်ပုံနဲ့နံပါတ်ကိုလည်းသိနေတာကြောင့်ထွေးရဲ့နာမည်နဲ့ငွေလွှဲပေးဖို့အစီအစဉ်လိုက်မိပါတယ်။အမလီပိုင်ပိုင်ရှာလိုက်ရတာပိုင်ပိုင်ရဲ့မိုင်းဝေဘကိုးကိုငွေလွှဲသွားနေတာကြောင့်တအိမ်လုံးတိတ်ဆိတ်နေပုံရပါတယ်။ကျောင်းပိတ်ထားတာကြောင့်ကလေးတွေလည်းမလာကြဘူး။နေခင်ပိုင်းမှာနေရအရန်ပူပြီးတော့မနက်ပိုင်းအေးစေးတုန်းရေလဆဝတ္ထုကိုပြန်ဖက်ပြီးတော့ဖေးသွင်းနေတဲ့အခိုင်မှာအိမ်ရှိစီကမပီမတအတန်လေးနဲ့အတူနောက်ကပီပီတတအတန်လေးပါကြားလိုက်ရတာကြောင့်လေကားရှိရာပြေးလာလေကားထိတ်မှာအိမ်ပေါ်ကိုကုန်းတက်နေတဲ့ပိုင်ပိုင်အောင်တွေ့လိုက်ရတယ်။သူ့နောက်ကအပြေးလိုက်လာတဲ့သူ့ရဲ့ကြီးတော်နဲ့သူ့အမပန်ပန်တို့ကိုမမျှော်လင့်ပဲတွေ့လိုက်ရတော့တယ်သူ့ကြီးရောကလေကတဲ့ကိုအပြေးလွှားတက်လာရင်နဲ့သူ့တူကိုလုံးကိုလှမ်းဆွဲရင်းတန့်စင်ကိုလှမ်းပြောပါတယ်။ဟိုတနေ့ဟင်းလာပေးပြီးကြတဲ့ကသူ့ဒီိုပဲလာဖို့ချောင်းနေရဆရာကြီး။ဒီနေ့လည်းမိုးလင်းနေရကြီးကြနေရလေ။ကျွန်မဟင်းချက်နေတော့နောက်မှပို့ပေးမယ်ပြောတာကိုဘယ်အချိန်ကလေးကထွက်သွားလိုက်တယ်မသိပါဘူးဆရာကြီး။အသက်40ဝန်းကျင်ခန့်ရှိတဲ့ပန်ပန်ရဲ့ကြီးရောကတန့်စင်ကိုရှင်းပြနေတာဖြစ်ပါတယ်။ပိုင်ပိုင်ကတော့သူ့လှုပ်ချင်တဲ့အလုပ်ကိုအောင်မြင်စွာလုပ်နိုင်ခဲ့ပြီးမို့ကျင်းတဲ့လိုမျက်နှာနဲ့တန့်စင်ကိုလှမ်းကြည့်နေပါတယ်။အပြေးလွှားလာခဲ့ရတာကြောင့်ချွေးစည်းတွေနဲ့မျက်နှာကလုံးပြောင်နေပြီးတော့စွတ်ကျဲဝက်ထားတဲ့လက်မောင်းလုံးလေးမှာချွေးတွေဆိုးပြီးတော့ပြောင်လဲနေပါတယ်။ကြည်ကြည်ကဟင်းချက်ရင်ပန်ပန်နဲ့ဒီကိုလွတ်မလွတ်ပြောထားတာသူ့ဘာသာသူထွက်သွားတာဆရာ။ဟုတ်လား။တအားဒီကိုလာချင်နေရလား။ချွေးစုံနေတဲ့ကြားကကောင်းငိတ်ပြီးတော့အင်းငယ်ဖြေလိုက်ပုံကချက်စရာတကယ်ကောင်းပါတယ်။သူ့ကြီးတော်ဖန်းခေါ်ထားတဲ့ကြားကအတင်းရုံးခံပြီးတော့တန့်စင်စီကိုလာကျင်နေတာကြောင့်လေ။ကဲပါရောက်လာမှတော့ဘာမှပြောမနေပါနဲ့တော့ကျွန်တော်ပြန်ဖို့ပြေးပါမယ်။မဟုတ်ဘူးဆရာရေလဲမချိုးရသေးဘူးညနေမှချိုးပေါ့။ဆရာအလုပ်ပြတ်မှဆိုလို့ပါ။ရပါတယ်ဗျာတရက်တလေပဲ။ပိုင်ပိုင်နော်ပိုင်ပိုင်။တန့်စင်နာကိုကဲခွင့်ရပြီမို့ပိုင်ပိုင်ကသူ့ကိုစုကူမမဲနေတဲ့ကြီးတော်ကိုလုံးဝကိုလည်းမကြည့်တော့ဘူး။ဒါဆိုလဲဆရာရဲ့တအောင်းလောက်နေမှပန်ပန်ကိုအခေါ်လှုပ်လိုက်ပါမယ်။တန်းစင်ပြုံးပြီးတော့ကောင်းငိတ်အပြပိုင်ပိုင်ကတန်းစင်ကိုချိန်တဲ့လိုပြုံးပြတယ်။ပိုင်ပိုင်ကြီးတော့အမဖြစ်သူပါပြန်သွားမှတန်းစင်အခန်းကိုပိုင်ပိုင်ကိုခေါ်ခဲ့လိုက်တယ်။တာဒီလိုလာကြနေရလား။ဟုတ်ကဲ့။အင်တာတဲအကွယ်ကွယ်အတန်လေးကချက်ဆရာလေးပဲ။မမကိုပို့ခိုင်းပေါ့။မပို့ပေးဘူး။ဒါကြောင့်တားဘာသာထွက်လာတာ။မပီကလာပီကလာလေးနဲ့ဖြေရှာတယ်။မကြောက်ဘူးလား။တန်းစင်တို့အိမ်နဲ့ပိုင်ပိုင်တို့အိမ်ကဟိုဘက်ထိတ်နဲ့ဒီဘက်ထိတ်ဖြစ်ပါတယ်။ကြောက်ပါဦး။ဒါကဘာလို့လာကြတာလဲ။အာလူကျော်စားကြလို့လား။လူကြီးလိုဟမ်းမလို့ပဲနဲ့ခေါင်းငိတ်နေရှာတဲ့ပိုင်ပိုင်အောင်ကြည့်ပြီးတော့တန်းစင်သဘောကျသွားပါတယ်။အာလူကျော်မရှိတော့ဘူး။ဘစ်စကစ်ပဲရှိရဲ့ဒါ။စားမလား။ဟုတ်ကဲ့။ဘစ်စကစ်မုံပုံဖွင့်ပြီးတော့ဘစ်စကစ်တစ်ထပ်ကိုဆွဲယူလိုက်ပြီး surprise ဘလင်းကိုလည်းဖွင့်ပြီးတော့မက်ခွန်းနဲ့တစ်ခွက်ထည့်ပြီးတော့ဧည့်သည်ကိုအိတ်ခံလိုက်ရတယ်။တခြားဧည့်သည်ဆိုရင်တော့ငင်းချိန်ငင်းမှဖြစ်ပေမဲ့ဒီဧည့်သည်ကတော့အပြေးဝစားမဲ့ဧည့်သည်မျိုးပါ။အေးလဲတောက်လေးပန်ပိုင်။မုတ်ကြီးပဲစားနေလို့အနေမှာဆိုးတာကြောင့်အေးကွက်ကိုလှမ်းပေးမှာတော့ချိုးပြင်းရှတဲ့ surprise ရဲ့အရသာကြောင့်မျက်လုံးလေးဖြူသွားပါတယ်။ဘာဖြစ်လို့လဲ?ရှတယ်။မကြိုက်ဘူးလား?ကြိုက်တယ်။ကြိုက်ရင်တော့အများကြီးရှိသေးတယ်။နှခမ်းလေးတွေနီးရဲလာတဲ့အထိပိုင်ပိုင်ကအီးဘက်ကိုမောတောင်နေပါတယ်။ဘလို့ပဲဖြစ်ဖြစ်တယောက်ထဲပြင်းနေရတာထက်စားရင်တော့ပိုင်ပိုင်လာတာတန့်စင်ကိုကြည်နူးပျော်ရွှင်စေပါတယ်။ပိုင်ပိုင်ကလည်းချက်စရာလေးမဟုတ်ပါလား။နောက်လဲလာလဲတော့ပိုင်ပိုင်။နောက်တစ်ခါလာရင်ဘာကြွေးမှာလဲ။ဆရာစီမှာချောကလက်တွေဝေးပါတယ်အများကြီးရှိတယ်။ပိုင်ပိုင်ကမယုံသလိုတန့်စင်ကိုပြူးကြောင်ကြောင်ကြည့်နေတာကြောင့်ဒီမှာတွေ့လား။လက်ဆောင်ရထားတဲ့မုတ်ထုပ်တွေကိုပြပြီးတော့ပိုင်ပိုင်မျက်လုံးလေးအယောင်တောက်လာတယ်။လာမှာလား။ကောင်းတော့တဆက်ဆက်ငိမ့်ပြပုံကအယုတ်ကလေးတယုတ်လိုပဲသူ့မှာလဲပိုင်ပိုင်လိုချက်စရာကောင်းတဲ့ကလေးလေးရှိမယ်ဆိုရင်တော့ဘလောက်တောင်ကောင်းလိုက်မလဲအဲ့ဒီအတွေ့ကိုရောက်သွားတဲ့အခိုက်မှာပဲတန့်စင်ရဲ့မျက်နှာကညှို့ချုံသွားပါတော့တယ်တအောင်ကြတဲ့အခါမှာတော့ပန်ပန်ချင်းဆိုင်လေးနဲ့ရောက်လာပြီးတော့ဟင်းလာပေးပြီးတဲ့နောက်မှာသူ့မောင်လေးကိုပြန်ခေါ်သွားခဲ့တယ်ပိုင်ပိုင်ရှိနေစဉ်ကတာယာဂျီနူးပဲကောင်းတယ်လို့ထင်နေရတဲ့တန့်စင်ရဲ့ဘဝပိုင်ပိုင်ပြန်သွားပြီးတဲ့နောက်ခိုင်းလိုပဲတိတ်ဆိတ်ချောက်ထွေပြီးတော့ငြိမ်သက်ကြံ့ရခဲ့ပါတယ်တိတ်ဆိတ်ချောက်ထွေခြင်းကတန့်စင်ရဲ့ဒီလိုဘဝများလားတန့်စင်စိတ်မောစွာတွေးပြီးတော့အိယာဘောကိုလှဲအိပ်မိပါတော့တယ်
တကယ်တမ်းမတော်မဖြစ်ဖို့တော်လာရတာမညာချင်မှရုပ်ရှင်ကတော့ဝဲကိုဖြစ်ပါရင်ထုံးလို့သူကိုယ်တိုင်ကအကားနဲ့တကူတကအလာခေါ်ပေးနေတာဆိုတော့တန့်စင်ဘလို့မျက်နာနဲ့ငြင်းရပါမလဲ။လိုက်သွားလိုက်ပါတန့်စင်ဟာ။မိုင်းဝေကိုယ်တိုင်ကလည်းအတင်းကာရောတိုက်တွန်းနေတာကြောင့်ပြန်မနှင်းကျင်တဲ့ရန်ကုန်မြို့ကိုပြန်နှင်းဖို့ဖြစ်လာခဲ့ပါရယ်။ရုစနာကန်ရဲမှာကျင်းပါတဲ့ရုပ်ရှင်ကတော့ဝဲမှာဒရိုက်တာ၊မင်းသား၊မင်းသမီးနဲ့ဇက်ဖို့ဇက်ရန်အားလုံးလာကြပြီးတော့ကတော့ဝဲအပြီးမှာတော့မင်းသားမင်္ဂလာဆောင်တဲ့အခန်းကိုတန်းရိုက်ကြမှာမို့မင်းသားအဝတ်အစားသွားလဲနေပါရယ်။မင်းသားအဝတ်အစားလဲပြီးတော့ထွက်လာတန့်စင်ငေးငိုင်သွားတယ်။လိုခဲ့တဲ့နှစ်နှစ်ကျော်ကတန့်စင်ကိုပြန်ပြီးတော့မြင်နေရတဲ့ပုံစံအတိုင်းပါပဲ။ဇက်ဖို့မင်းသမီးဝတ်ထားတာကလည်းထွေးဝတ်ထားသလိုပဲ။ဒီပုံစံမျိုးကြည့်ပြီးတော့တန့်စင်ဘလို့မှမခံစားနိုင်တော့ဘူး။ဒီချက်ပူကြရင်တော့ဒီချက်ပေါက်ကွဲလာနိုင်တာကြောင့်ထုတ်လုပ်သူကိုတောင်းပန်ပြီးတော့ယူစနာဂါရန်အပြင်ကိုထွက်လာခဲ့မိပါတယ်။ဒါတောင်မှထုတ်လုပ်သူကပြေးလိုက်လာပြီးတော့သူ့ကိုပြန်ပို့ပေးဖို့စီစဉ်နေသေးတယ်။သူမပြန်ကျင်သေးဘူး။မုန်းနဲ့ဆပြီးတော့ဆုံတွေ့ခဲ့ရနေရာလေးကိုအမတ်တရပြန်သွားကျင်သေးတယ်။မုန်းနဲ့ဆုံနိုင်ခွင့်ရှိရင်သူတို့နှစ်ယောက်ရဲ့အကြောင်းကိုရုပ်ရှင်ရိုက်နေတာပြောပြကျင်သေးတယ်။ဒါကြောင့်တက္ကစီတစ်စီးငါးပြီးတော့ရန်ကုန်တက္ကသိုလ်ရှိရာကိုထွက်လာခဲ့လိုက်တယ်။ကျောင်းဖွင့်ချိန်မှကျောင်းမှာကျောင်းသူကျောင်းသားတို့ကိုတွေ့နေရပါတယ်။မုန်းတဲ့သူနဲ့စုံစည်းကြရာတက္ကသိုလ်စာကြည့်တိုက်ဘက်ကိုသူဖြေးလေးစွာရှောင်လာခဲ့လိုက်တယ်။ကျောင်းသူကျောင်းသားတွေဘလောက်ပြောင်းပြောင်းတက္ကသိုလ်ကြီးကမပြောင်းလဲဘူး။အဲလိုပဲစာကြည့်တိုက်ရှိကခုံတန်းလေးတွေကလည်းမပြောင်းလဲသေးဘူး။ပြောင်းလဲသွားတာမုန်းတဲ့တန့်စင်လို့ဘဝနှစ်ခုပါ။မုန်းတဲ့သူနဲ့အထူးထူးနေထိုင်ခဲ့ရာခုံတန်းလေးမှာဝင်ထိုင်ပြီးတော့မဟုတ်တရားရတယ်။မုန်းသူရှိရာကိုမိုးနဲ့တူတဲ့မိန်းကလေးတယောက်ရှောက်လာတာတွေ့လိုက်ရတယ်။ရွှေညိုရောင်စပင်အညုံနှုတ်ရောင်ပေါ်မှာအဖြူလုံးလေးတွေပါတဲ့လက်ပြက်ကဝင်ချိုးတိုင်းကဝင်တောက်ဖက်နဲ့ချွန်ချွန်နဲ့နေကမျက်မှန်ကိုတတ်ထားသူကသူ့ရင်ထဲကမိုးမမိုးပါဆွဲလန်းလုံးလို့သူစိတ်ထင်နေတာများလားအတွေးနဲ့မျက်လုံးကိုပုတ်ပြီးတော့အသေးချာပြန်ကြည့်မှမောင်မောင်ဟုတ်တယ်မလားမိုးရဲ့ခေါ်တန်းကြောင့်မိုးဆိုတာသေချာသွားပါတယ်မိုးမောင်တန်းစင်နေရနေချပြီးတော့မိုးစီကိုတွက်လန့်စွာရှောက်သွားမိသလိုမိုးကိုယ်တိုင်လည်းမယုံရဲသလိုမျက်ဝန်းလေးတွေနဲ့တန်းစင်ရဲ့နားကိုလင်မြန်စွာရောက်ရှိလာပါတယ်။အံအောဖို့ကောင်းလိုက်တာမိုးရဲ့မိုးကိုသတိရလို့ကိုဒီမှာလာထိုင်နေမိတာ။မောင်ဆိုတဲ့အတုံးလုံးစာကိုဆိုတဲ့အတုံးလုံးပြောင်းလဲပြီးတော့အတုံးမှာမိုးကလည်းပြုံးပြီးတော့ပြောလာပါတယ်။ဟုတ်တယ်နော်။အံအောစီကကောင်းလိုက်တာချိန်ထားရင်တောင်မှလွှဲရင်လွှဲအောင်ပါ။ပြောရင်လည်းမိုးကခေါင်းငုံပြီးတော့ပြုံးနေပါရဲ့ခဏကြာမှကြော်တယောက်ထဲလားမောင်အစားကြော်လို့ပြောင်းလဲပြီးတော့ခေါ်လိုက်တာကိုသတိထားမိတယ်အေးလေလူမသေးပေမဲ့ဘဝသေးပြီးတော့ဘဝချားခဲ့ကြပါပဲတယောက်ထဲပါမိုးရဲ့မိုးရောနှစ်ယောက်မိုးကအလက်ကလေးနဲ့ချောင်းထောင်ပြတာကြောင့်မိုးမျက်နှာကိုအံ့ဩသလိုကြည့်လိုက်တယ်မိုးကခေါင်းလေးငုံပြီးတော့တည်ငြိမ်စွာဖြေပါရဲ့လွန်ခဲ့တဲ့တစ်ပတ်လောက်ကပဲမိုးနဲ့ရစ်ချတ်နဲ့လက်ထပ်ခဲ့ပြီရစ်ချတ်ဟုတ်လားမို့မိုက်ကယ်ရစ်ချတ်ဒက်ဒီအောက်ကတန်အရာရှိတယောက်ပါ။အော်တန်စင်ခေါင်းငုံပြီးတော့ကြိတ်ကွင်းစွာပြုံးလိုက်မိပါတယ်။မိုးတောင်မှအိမ်တောင်ပြုတ်လိုက်ပြီပဲ။အေးလေအချိန်နဲ့တည်းရေဆိုတာလူကိုစောင့်နာမှမဟုတ်တာမိုးမှန်ပါတယ်။သူဖက်ဖူးတဲ့ကြပြာတစ်ပုတ်ထဲမှာလာမင်းကြီးနဲ့လွဲလို့ငိုချွေးနေရရင်နောက်ထပ်ငွေကျေပွင့်လေးတွေနဲ့လည်းလွဲနိုင်သေးတယ်တဲ့။သူမိုးကိုနောက်ထပ်ဝေဒနာတွေမခံစားစေချင်တော့ဘူး။ Congratulations မိုး။မိုးလက်ဆွဲနှုတ်ဆက်လိုက်တဲ့အမတ်တရားလက်ဆောင်ပေးဖို့လေတတိယမိတဲ့လွယ်အိတ်တွင်ကိုလက်အနိုင်မှာလက်ထဲမှာစာအုပ်တအုပ်ပါလာပါတယ်ချက်ခဲရတဲ့မိုးအတွက်လို့ခေါင်းစည်းတက်ပြီးတော့အောက်ကဆိုင်းထိုးပြီးတော့မိုးကိုအပေးမှာတော့ဘာစာအုပ်လဲရင်ကျော်မိုးကဘာမှမသိသလိုတန့်စင်ကိုငေးကြည့်နေပါတယ်တကယ်ကိုလည်းမိုးကဘာမှသိမှာမဟုတ်ပါဘူးမောင်ကိုအချစ်ကြီးချစ်ခဲ့သူမို့မောင်မိုးကိုဆွန့်ပစ်သွားလိမ့်မယ်လို့မိုးတကားမှကိုမတွေးဘူးခဲ့ဘူးဒါပေမဲ့မိုးကမမျော်လင့်တဲ့အဖြစ်ကိုကြုံတွေ့လိုက်ရတယ်မောင်မိုးကိုရရဆက်ဆက်ပစ်သွားပြီးတော့မောင်ညမလို့ထင်မှတ်ထားတဲ့ထွေးနဲ့လက်ထပ်သွားခဲ့တယ်ရှက်လုံးလို့မိုးဘသူနဲ့မှမတွေ့ဝင်တော့သလိုမိုးထပ်ပို့ပြီးတော့အချက်ကြီးရှက်သွားတဲ့သူကမိုးရဲ့မမေဖြစ်ပါတယ်မောင်တရင်ကြားပြီးတဲ့ဟာအယုတ်ကျိုးပြတ်သလိုအိယာတွေကိုလဲသွားခဲ့တာကွယ်လွန်သွားတဲ့အချိန်ထီအောင်ပါပဲတူရဲသောသမီးလေးမိုးကိုမမေကမြမပြီမှာပဲခေါင်းချစေချင်တယ်ဒါကြောင့်မောင်နဲ့ချစ်သူဖြစ်တော့မမေဘက်ကမတားမြစ်တယ်လို့ကံလဲမကံကွက်ခဲ့ဘူးသူသမီးကိုချစ်သူသူသမီးကလည်းချစ်ရသူမို့မြမပြီမှာပဲအေးချူပိုးမြနေစေချင်တယ်ဖြစ်နိုင်ရင်မျိုးရည်မြစ်တွေရတဲ့အချိန်ထီအောင်မှာသူမလက်ထဲမှာသူမနဲ့အသွဲမတူသူကိုလက်ထပ်ခဲ့မိလို့စိတ်ဆင်းရဲခဲ့ရတယ်သမီးလေးလက်ထက်မှာတော့သူမလိုမဖြစ်စေချင်ဘူးဒီအသေးနဲ့တန့်စင်ကျော်ကိုလက်ခံမိသည်မအခုတော့သမီးရောသူမပါအရှက်ရဖို့ဖြစ်လာခဲ့ရပြီမမေရှက်တယ်သမီး
ပြီးတော့သမီးကိုလည်းမမေ့သနာတယ်သူဘာသာဆိုသမီးတလောက်ခံစားရမှာမဟုတ်ပေမဲ့သူမရဲ့သဘောတူခွင့်ပြုချက်ပါပါလေတော့သမီးကပို့ပြီးတော့ခံစားရတယ်လို့သူထင်ပါတယ်သမီးကတန်ဆင်ကျော်ကိုအရန်ကိုတွေ့တာခဲ့တဲ့သူလည်းဖြစ်ပါတယ်အခုတော့သူမကြောင့်သမီးပို့ပြီးတော့ခံစားရပြီမမေ့မမေ့ဘလို့တောင်းပန်အမလဲသမီးရဲ့ဟဲအဲ့ရဲလဲပြီးတော့တလားခန့်အကြာမှာမမေကွယ်လွန်သွားခဲ့တယ်။ချက်သူလဲဆုံးမိခင်ဖြစ်သူလဲထောင်ရခွဲခွာသွားတာကြောင့်မိုးတယောက်တည်းလူလိမ့်နေအောင်ခံစားခဲ့ရတယ်။ဒီလိုခံစားနေရတဲ့အကြာပဲမောင်အကြောင်းတွေကိုလဲမိုးပြန့်ကြရတယ်။မောင်ထွေးကိုထားခဲ့ပြီးတော့အဝေးကိုထွက်သွားခဲ့တဲ့တဲမှာမောင်များမိုးရှိရာကိုရောက်လာနိုင်မလားဆိုတဲ့အတွေးနဲ့မိုးမောင်ကိုနေ့စဉ်နဲ့အများမျှော်လင့်ခဲ့ပါတယ်။မမေဆုံးသွားပြီးတဲ့အခါဒေဒီကလဲမိုးကိုနိုင်ငံခြားကိုပြန်ခေါ်နေခဲ့တာပါ။ဒါပေမဲ့မိုးကအယူတယောက်လိုပဲမောင်ကိုမျှော်လင့်နေမိသေးတယ်။တနေ့ခန့်အကြာမှာတော့ဒတိကိုယ်တိုင်လိုက်လာပြီးတော့မိုးကိုလာခေါ်ပါတယ်။မိုးဘလို့မှညင်လို့ကိုမရတော့ဘူး။အမေမရှိတော့တဲ့နောက်မှာမိုးရဲ့အာကိုစရာကအဖေပဲရှိတော့တာမဟုတ်ပါလား။ဒတိပဲရှိတော့တာကြောင့်နိုင်ငံသားမှာကြောင်းပြန်တက်ပြီးတော့မိုးဘဝကိုတည်ငြိမ်အောင်ပြုစုပျိုးထောင်နေစေရစ်ချက်ကဒုတိယအကြိမ်မြောက်မိုးရဲ့ဘဝတွေကိုဝင်လာခဲ့တဲ့သူတယောက်ဖြစ်ရပါမယ်။ရစ်ချက်ကဒတိနောက်အင်တောင်ဘန်းရဲ့အမျိုးတော်ဆက်သူတယောက်ပါ။မိုးမြမပြေရပြန်လာကြတဲ့ကမိုးကိုစိတ်ဝင်စားသူတယောက်အနေနဲ့ဒတိယတစ်ဆင့်လက်ထပ်ဖို့ကမ်းလှမ်းခဲ့ပေမဲ့မောင်ကိုမမေ့နိုင်သေးတဲ့မိုးကရစ်ချက်ရဲ့ကမ်းလှမ်းမှုကိုညှင်းပယ်ခဲ့မိတယ်။ဒတိယရစ်ချက်နဲ့တွေ့ကြည့်စေခြင်းပေမဲ့မောင်ကိုပဲတတိယနေမိသေးတဲ့မိုးကတော့ဘလို့မှရစ်ချက်ကိုမတွေ့ချင်တာကြောင့်ရစ်ချက်အိမ်ကိုလာလေလဲမတွေ့တွေ့အောင်ကိုတကယ်ကိုရှောင်နေမိတာ။မိုးရွာတဲ့တနေ့မှာတော့ရစ်ချက်အိမ်ုံရောက်လာခဲ့ပါတယ်။အလုတ်သွားဖို့ထီးဖွင့်ပြီးတော့ကားစီကိုအသွာမိုးရေထဲပြေးလာတဲ့ရစ်ချက်ကိုမမျှော်လင့်ပဲတွေ့ရတဲ့အခိုက်မှာမိုးနှုတ်ဖြာလှုပ်ခနဲအတန်ထွက်သွားမိတယ်။မောင်လားရင် Hi Mary ရစ်ချက်ကမောင်နဲ့ချွတ်ဆွနေပါတူတဲ့သူတစ်ယောက်ပဲဖြစ်တယ်။မောင်မျက်ဝန်းကမြန်မာမို့အညိုရောင်တန်းနေပြီးတော့ရစ်ချက်မျက်လုံးကအပြာရောင်တန်းနေတာပဲရှိတယ်။သပင်ခွေကောင်းနေတာအရင်အမောင်းတွေ့မျက်နာရှီလိုက်ပြုံးလိုက်ရင်မျက်ဝန်းတွေပါရှုံရှုံတောက်ပသွားတာတွေကိုအတွေ့မှာတော့မိုးရင်ထဲမှာလှိုက်ခုန်သွားတယ်။မောင်ကိုစားရစ်ချက်များရောက်လာလေသလားလို့လည်းထင်မိပါတယ်။မိုးရဲ့အေးဆက်နေတဲ့နှလုံးသားကိုရစ်ချက်ရဲ့အပြုံးလေးကနှွေးထွေးစေပါတယ်။မောင်နဲ့ရုပ်တံမကစင်နာခြင်းတွေပါထထူညီနေတဲ့ရစ်ချက်ကိုမိုးကဘလို့နှလုံးသားမျိုးနဲ့ဆန့်ကျင်နိုင်ပါမလဲ။ဒီနောက်ပိုင်းမိုးနဲ့ရစ်ချက်အဆင်ပြေသွားပြီးတော့မင်္ဂလာဆောင်ခဲ့ကြတာဖြစ်ပါတယ်။မင်္ဂလာဦးခီးစဉ်အဖြစ်ရစ်ချက်ကဥရောပဘက်ကိုရွေးချယ်ထားပေမဲ့မိုးကတော့အာရှဘက်ကိုပဲသွားကြတာကြောင့်မိုးအလှကိုလိုက်ပြီးတော့အာရှဘက်ကိုထွက်လာခဲ့ကြတာဖြစ်ပါတယ်။မြမပြီအိုအရောက်မိခင်ရဲ့အုပ်ကူကိုဝင်ကြတော့ပြီးတော့မိုးသွားချင်တဲ့နေရာအလုံးကိုရစ်ချက်ကလိုက်ဖို့ပြင်နေကြလဲဖြစ်ပါတယ်။ကိုလိုနှစ်ယောက်အကြောင်းကိုရေးထားတာဒါကြော်ရေးထားတာဟုတ်လား။မိုးရဲ့မျက်ဝန်းမှာမျက်ရည်ချီဝေဝဲတက်လာတာကိုတွေ့လိုက်ရတယ်။ဒီနေ့လဲတိစာအုပ်ကိုရုပ်ရှင်ရိုက်လို့ကိုလာခဲ့ရတာ။မိုးရည်တွေဆိုးရွှဲနေတဲ့မျက်နှာဖုံးကဓာတ်ပုံကိုငြိမ်ကြည့်ပြီးတော့ဝမ်းသာကြည့်နူးတဲ့စိတ်နဲ့ရင်းနေတသိမ့်သိမ့်ခုန်လာခဲ့ရတယ်။ဒီလိုမိုးရည်တွေထဲမှာမိုးနဲ့မောင်နဲ့ချစ်သူတွေဖြစ်ခဲ့ကြတာမလားအခုတော့လေမိုးရောမောင်ပါဘာမှမဆိုင်သူတွေလိုပဲပြန်လည်ပြီးတော့ဆုံတွေ့နေကြရတယ်။မိုးအသက်ကိုပြင်းပြင်းရှူပြီးတော့မောင်ကိုလမ်းကြည့်လိုက်တယ်။မောင်ကလည်းမိုးကိုပြန်ကြည့်နေပါတယ်။တန်ရုံးစင်မကုံနိုင်သေးတဲ့အသည့်တွေနဲ့ပါ။ဒါပေမဲ့မိုးနဲ့မောင်ရဲ့ဘဝကခြားခဲ့ကြပြီ။ဘယ်ဘဝကိုဘလို့ပဲရောက်ရောက်မိုးကတော့မိုးဆိုတဲ့အမတ်တရနာမည်လေးကိုအစင်မဲသတိရနိုင်မိမှာပါ။နှစ်ယောက်သားကြားမှာပြောစရာစကားမရှိတော့သလိုပဲတိတ်ဆိတ်ငြိမ်သက်ခြင်းရတာမင်းမှုနေစေပါ Hi Mary စောင့်နေရကြပြီလားအင်္ဂလိပ်လိုနှုတ်ဆက်တဲ့နဲ့အတူတန်းစင်နဲ့ချွတ်ဆွတ်နေပါတူတဲ့လူတယောက်တန်းစင်တို့အနားကိုရောက်ရှိလာပါတယ်ပိုနဲ့မြမဆိုရဲကွဲပြားခြားနာချက်ကလွှဲရင်တော့တန်းစင်အံ့ဩရလောက်အောင်ရစ်ချက်ကသူနဲ့တူလို့တဲ့လူတယောက်ပါရစ်ချက်ကိုယ်တိုင်လည်းတန်းစင်ကိုအံ့ဩတဲ့စိတ်နဲ့အငေးမှာမိုးကတည်ငြိမ်စွာပြုံးပြီးတော့မိတ်ဆက်ပေးပါတယ်ရစ်ချက်ဒါမေရီရဲ့တငယ်ချင်းကိုတန်းစင်ကျော်ပါဒါသူရေးတဲ့စာကိုလေဟိုးတွေ့ရတာဝမ်းသာပါတယ်မြန်မာလိုနှုတ်ဆက်လာတဲ့ရစ်ချက်ကိုတန်းစင်ချိန်နဲ့စွာနဲ့နှုတ်ဆက်လိုက်ပါတယ်ကျွန်တော်လည်းတွေ့ရတာဝမ်းသာပါတယ်မိုးရဲ့အမေကမြန်မာဆိုတာသိတော့ရစ်ချက်ကမြန်မာစကားနည်းနည်းပပတင်ထားတယ်လေဘာပဲဖြစ်ဖြစ်မိုးအတွက်ဝမ်းသာခြင်းလို့ရပါတယ်ရစ်ချက်ကမိုးကိုတကယ်ချစ်မြတ်လို့ပုံလဲရတာကြောင့်မိုးအတွက်ကိုစိတ်လဲချမ်းသာမိတယ်။တကယ်တော့မိုးရဲ့ရှင်တွေကနှလုံးသားကိုကွဲကြည့်အောင်လုပ်ခဲ့မိလို့ကသူကိုယ်တိုင်ပဲမဟုတ်ပါလား။အခုတော့သူနဲ့တူတဲ့လူတစ်ယောက်ကမိုးရဲ့နှလုံးသားတံရောင်ပျောက်ကင်းအောင်လှမ်းပြီးတော့နှုတ်ဆက်လိုက်မိတယ်။
ဒါဆိုကိုသွားမယ်နော်ကြော်ဘယ်သွားမှာလဲမိုးတို့လိုက်ပို့ပေးမယ်လေတန်းစင်ညင်သာစွာခေါင်းခါလိုက်မိတယ်ရပါတယ်ကိုဘယ်သွားမှာမသိသေးလို့ပါတကယ်ကိုတန်းစင်ဘယ်သွားမှာမသိသေးဘူးလောလောဆယ်ရင်ထဲမှာကြည်နူးချမ်းမြေ့နေရပဲသိပါတယ်နှွယ်အိတ်ကိုလွှဲပြီးတော့တက္ကသိုလ်ရဲ့အထွက်မှာကြော်မိုးရရဲ့ကားလာလာလေးသူ့ဘေးနားမှာထိုးရက်လာတာတွေ့လိုက်ရတယ်။ထွေးစီကိုပြန်သွားလိုက်ပါကြော်။ထွေးကြော်ကိုစောင့်နေမှာပါ။မိုးလက်ပြပြီးတော့သူ့နားကနေထွက်ခွာသွားခဲ့ပါတယ်။ဒီနောက်မှာတော့တန့်စင်ရဲ့စိတ်ကအယုံလွမ်းစွန့်လာပါတယ်။အခုနေဖေဖေတို့မေမေတို့သူ့ကိုတွေ့ရင်ဘယ်လိုလုပ်မလဲ။ထွေးရရောသူ့ကိုခေါ်ကြပါမလား။ကျောင်းရှိမှာရက်ပြီးတော့သူ့အကြာကြီးစဉ်းစားနေမိတယ်။သွားတဲ့မသွားတဲ့လဲထွေဝေနေမိပါတယ်။အေးလေမိုးပဲသူ့ဘဝနဲ့သူငြိမ်းချမ်းနေမှာပဲသူကရောထွေးကိုတစ်သက်လုံးရှောင်တိန်နေလို့ဖြစ်ပါမလားဖေဖေတို့မေမေတို့ကိုလည်းတွေ့ကျင်သေးတယ်သူ့ရဲ့အောင်မြင်မှုတွေကိုလည်းပြကျင်သေးတယ်ဒီအတွင်းနဲ့တက္ကစီတစ်စီးကိုလမ်းတာပြီးတော့သူ့အိမ်ကိုပြန်လာခဲ့ပါတယ်ခြံရှိမှာကားရက်တဲ့အခါဖေဖေတို့တိသွားမှာဆိုတာကြောင့်ကားကိုခြံနဲ့ခက်လန်းလန်းမှာရက်ခိုင်းလိုက်ပြီးတော့သူကတော့ခြံရှိကိုရှောင်လာခဲ့လိုက်တယ်သူထွက်သွားတဲ့နှစ်နှစ်ကျော်အတွင်းမှာသူ့ဘဝသာပြောင်းလဲသွားခဲ့တော့လေဖေဖေတို့မေမေတို့အိမ်ကလေးကတော့လုံးဝမပြောင်းလဲဘူးသူရှိနေစဉ်တော့အတိုင်းပဲကားကိုယ်တော်ထဲမှာကားနှစ်စီးရှိနေပြီးတော့ရေနံဝနေတဲ့နှစ်ထပ်အိမ်မမဲလေးရလေတခင်အလာကိုတိကျသလိုပဲငေးကြည့်နေရှာပါတယ်သူနေစဉ်တော့အတိုင်းခြံတကားကိုဖွင့်ပြီးတော့ခြံရင်းကိုအဝင်မှာမမေရဲ့လေသံမှာကြောကြောကိုစတင်ကြားလိုက်ရတယ်မင်းဘာလာလောက်တာလဲကြော်တန်းစင်မမေကိုငေးကြည့်ပြီးတော့မျက်ဝန်းမှာမျက်ရည်တွေရှဝဲလာပါတယ်။ဟန်လှုပ်ပြီးတော့ဒါမမေကမာကြောချင်အောင်ဟန်ဆောင်ပြနေတော့လေ။မမေရုပ်တံတန်းကလွန်ခဲ့တဲ့နှစ်နှစ်ကျော်ကနေများစွာကွဲပြားခြားနားသွားခဲ့ပါပြီ။မင်းမျက်နှာကငါမကြည့်ချင်ဘူးကြော်။မင်းအခုထွက်သွားပါ။မမေအိမ်ထဲကနောက်ထပ်တစ်ယောက်ထပ်ပြီးတော့ထွက်လာပြန်တယ်။ထွေစုထွေငယ်သူရှိနေစဉ်တုန်းကနှုတ်ပြော်လာပါမှုနဲ့ကြော်ရှင်းမှုကိုပိုင်ဆိုင်ထားတဲ့နှုတ်ထွေးမျက်နှာမှာတည်ကြည်ရင်ကျက်မှုနဲ့အင်ဒရီရှိနေတာကိုတွေ့လိုက်ရတယ်။လွန်ခဲ့တဲ့နှစ်နှစ်ကထက်ပုံမပါလျပြီးတော့တွေ့မြင့်မြင့်လေးဖြစ်နေပါတယ်။ထွေးကိစ္စကိုထွေးရှင်းပါမယ်။မမေစိတ်ကိုငြိမ်ငြိမ်ထားပါ။အိုးဒီလိုစက်တီမရှိတဲ့မျက်နှာကိုမြင်ရမှတော့စိတ်ကိုဘယ်လိုလုပ်ငြိမ်ငြိမ်ထားလို့ရတော့မလဲ။မချီပြုံးပြုံးပြီးတော့ခြံထဲကိုလှည့်ပတ်ပြီးတော့ကြည့်နေမိတယ်။မမေတော်သားကအခုထိပြေသေးတဲ့ပုံမပေါ်ဘူး။သူကလည်းဖြစ်ပြီးသားကိစ္စတွေကိုပြန်လည်ပြီးတော့မရှင်းကျင်တဲ့သူမို့အိမ်ပေါ်မတက်ပဲခြံထဲမှာပေးထိုင်နေစေ။ဟောအမရိတန်လေးနဲ့အတူရောင်စုံဘောလုံးအကြ ాయి တစ်လုံးကသူ့ခြေထောက်ကိုလာထိပါတယ်။ဘောလုံးနောက်မှာတပါးပါလာသူလေးကကလေးလေးတစ်ယောက်ပါ။ပို့ပြီးတော့တိတိကျကျပြောရမယ်ဆိုရင်တော့လမ်းလျှောက်တက်ကာစကလေးလေးတစ်ယောက်ပါ။ရိန်ထိုးရိန်ထိုးပုံစံလေးနဲ့အချိန်ယူပြီးတော့လျှောက်လာပြီးသူ့ခြေထောက်နားမှာတုံ့ငနဲ့ရက်သွားတယ်။ခွေကောက်နေတဲ့သဘင်ကောက်ကောက်လေးတွေနှက်မောင်မောင်မျက်လုံးချိန်နှလုံးနဲ့တန်းစင်ကိုစိုက်ကြည့်နေတဲ့ကလေးကဘယ်ဟက်ကလေးလေးပါလဲတီရှပ်အဖြူရောင်လက်တူအဝါပေါ်မှာအညိုရုပ်လေးတွေပါတဲ့ဘောင်မီတူလေးနဲ့ဝဝကိကိလေးပုံစံကပိုင်ပိုင်နဲ့ခက်ဆင်ဆင်ပဲဒါပေမဲ့ပိုင်ပိုင်ထက်ပိုချောပြီးတော့ပိုင်ပိုင်ထက်ပိုပြီးတော့ချက်စရာကောင်းပါတယ်ဒီကလေးကပင်ရလေကလေးရဲ့ချုံများတဲ့နာသီးဖျားလေးတွေနဲ့ပုံချာလှပတဲ့နှက်ခမ်းလေးနှလွာကိုငေးစိုက်ကြည့်နေစဲမှာတုံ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 ဘာမှလဲအသက်12နှစ်အရွယ်ကောင်မလေးတယောက်သူတို့နားကိုရောက်လာခဲ့ပါတယ်။ကောင်မလေးကိုအတွေ့မှာတော့တုံတုံဆိုတဲ့ကလေးလေးကအာရပါရရေးပြီးတော့ကိုယ်လေးတုံပြီးထွက်ပြေးမယ့်အပြုတန်းစင်ဖမ်းပြီးတော့ခြိထားလိုက်တယ်။တလက်စရဲကောင်မလေးကိုလည်းလမ်းမေးလိုက်တယ်။ဒီမှာဒီကလေးကဘယ်ကလဲ?ဒီအိမ်ကပါ?ဘသူကလေးလဲ?ဟဲ့။သွားကြရန်ရှောက်သွားပြီးအခုမှလာမေးမနေနဲ့။တရက်တီးကလေးကိုအထဲခေါ်လာစမ်း။မမေအတန်ချေချေကြောင့်တရက်သီးဆိုတဲ့ကောင်မလေးကတန်းစင်လက်တွဲကကလေးကိုလှမ်းယူပြီးတော့အိမ်ပေါ်ခက်တွက်တက်သွားပါတယ်။တန်းစင်နားမလည်နိုင်အောင်ပဲ။ဘယ်ဟဲ့ဧည့်သည်များအိမ်ကိုရောက်နေတာပါလဲ။မမေကိုယ်တိုင်အရေးတကြီးကိုဂရုစိုက်ခံရတဲ့ကလေးကတော်ယုံတန်ယုံကလေးတော့ဘယ်နည်းနဲ့မှမဖြစ်နိုင်ဘူး။အခုနောက်ပွေးချလိုက်တဲ့အခါသူ့ကိုယ်မှာဆွဲကျန်နေခဲ့တဲ့ကလေးရဲ့ရနက်မှုမွေးလေးကအခုထိတိုင်ဆွဲနေတော့မို့တိကျင်စိမ့်နဲ့အိမ်ပေါ်အတက်မှာမမေငိုတန်းကိုရှင်းလင်းစွာကြားလိုက်ရပါတယ်။သွားကြင်ရရှောက်သွားနေတဲ့အကောင်ကို့သားဟိုတောင်ကို့မသိတဲ့အကောင်တုံတုံရဲ့ငါမီးအဖြစ်ကကန်ဆိုးလာရည်လားဖះရည်တုံတုံကသူ့သားဆိုပါလားဘာရီဖြစ်ကုန်တာလဲအံ့ဩသလိုမျက်ဝန်းနဲ့မမေကိုအကြည့်မမေကအပားပေါ်ကိုကျလာတဲ့မျက်ရည်တွေကိုခက်ကြမ်းကြမ်းပုတ်တုံရင်နဲ့တန်းစီကိုလှမ်းရိုက်ပါတယ်အတုံးမကြတဲ့သားမိဘကိုအရှက်ခွဲတဲ့သားတော်ပါတော့ကွာဖေဖေအေကန်တွေကိုရောက်လာပြီးတော့မမေကိုလှမ်းပြီးတော့နှစ်သိမ့်နေဟုတ်တယ်သားတုံတုံကမင်းနဲ့နှုတ်ထွေးတို့ရဲ့သားလေးပဲမင်းထွက်သွားတဲ့ကဖေဖေတို့ပဲစောင့်ရှောက်လာခဲ့ရတာ
ตาจะโน้ตาเฮาล่ะตัวเจ้าอ๋อเยียวยไปแล้วพ่อเองเงินเนี่ยอ่ะเจ้าตัวเงินนี่เลยเคลียร์งี้ใช่ไปอยู่จีนนี่ไม่ได้แต่จะมูลามันติวตัวจะกันเลยอ่ะตัวที่เคลียร์เส้นเงินจานนี่ไม่ได้มาเข้าบ้านละแล้วซาตาโดตรงตรงเลยอ่ะตัวเชียงอาพี่เจ้าตัวเบลโอ้โมโมยูเนี่ยชอบตัวแกร่าเจ้าน้าพ่อมาบาริพี่ไปอยู่จังเกลเลยสุราเลยตัวมันตีแกอู้มาคุยรอตัวมีช่วยยังไงเอาเลยไปรู้จี้ยามันดามันติวเสียงโชว์ช่วยตลอดปองจำอยู่เนี
ထုံထုံလာခေါ်သွားတဲ့အချိန်အထိသူဘာလို့မှမသိသေးဘူး။သူအဖြစ်ကအိမ်မက်ရှောင်နေသလိုပဲအရာရာကကြည်လင်ပြတ်သားခြင်းမရှိပဲဝါတတာဖြစ်နေပါတယ်။တလိုက်သွားလေ။ဖေဖေကသူ့ကိုမျက်ခုံးနဲ့ညွှန်ပြီးတော့ထွေးနောက်ကိုလိုက်ခိုင်းပါတယ်။သူမလိုက်ဝဲဘူး။မလိုက်ရဲတာလည်းဖြစ်ချင်ဖြစ်နိုင်ပါတယ်။ထုံပေပေစိတ်နဲ့ဧကန်တွင်းမှာငုတ်တုတ်ကြီးထိုင်နေစေမှာပဲကိုကိုထွေးသူ့အပေါင်းကိုရောက်လာခဲ့တယ်။ဒါကိုကိုပို့လိုက်တဲ့ငွေပါ။ထောင်ဒဏ်10အုပ်ငွေ10သိန်းတိတိထွေးမသုံးမဲနဲ့စုထားတာပါ။သုံးပေါ့ဘာဖြစ်လို့လဲ။ตาလေးနောင်ရေးအတွက်ပါ။ကိုကိုရှာနိုင်တာပဲ။ထွေးသိပါရဲ။ဒါကြောင့်ကိုကိုအလာကိုထွေးစောင့်နေခဲ့တာပါ။ဘာဖြစ်လို့လဲ။ဖေဖေနဲ့မမေကနေရထားထွက်သွားကြပါရဲ့။ကိုကိုကိုထွေးကွာရှင်းပေးမလို့ပါ။ပါကိုကိုမချစ်ပဲနဲ့လက်ထံရလို့အရန်စီစီရဲပြီးတော့ခံစားနေရမယ်ဆိုတာထွေးသိပါတယ်ထွေးလဲကိုမချစ်တဲ့သူနဲ့အတူတူမနေချင်ပါဘူးထွေးလဲကိုမချစ်တဲ့သူနဲ့တကယ်ကိုအတူတူမနေချင်ပါဘူးသူတက်ပြင်းကိုမုတ်ထုတ်ပြီးတော့ထွေးမျက်နှာကိုလှမ်းပြီးတော့ကြည့်လိုက်တယ်သူအိမ်ကိုပြန်မလာချင်တာဒီလိုအဖြစ်တွေကိုရှင်းမဆိုင်ချင်လို့ပါအရင်တော့ကသူတွေးထားတာထွေးနဲ့သူနဲ့နှစ်ယောက်တည်းအဖြစ်ပဲအခုတော့သားလေးတုံတုံကရှိနေပြီသူဘယ်လိုဆုံးဖြတ်ရမလဲตาไอ้ตั้วไปล่ะไอ้ตั้วมาพี่กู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 จี้จินเลยทวีอู้ส่องไปแล้วตรุอคันด้วยวนลาแก้ไล่ได้อคันเปลี่ยนเส้นอ่ะลงแก่2นาทีจองอ่ะอันใดไม่ปูลาราซุโลตรุกระเดไปมาตาเยปะแคปั้นหยองเล่ชื่อนี่เลยปะแคแท้โหงงอจิไอ้ม้อจ้าเนี่ยตาเยยกกะเลียฉะเสียเลยบาตุโลเวฉุนซินนี่เนี่ยนาดันเล่เนี่ยตะเกยโหตาเยยกกะเลียปုံจะปั้นจะโกลาปะนี่ล่ะဒီကလေးလေးကိုခဏလေးတွေးရတာနဲ့တောင်မှမခွဲချင်တော့အောင်တွေ့တာမိသေးရင်မိထွေးကဒီကလေးလေးကိုမွေးဖွားပေးခဲ့တဲ့မိခင်မှာသူမရောတားလေးကိုခွဲချင်ပါမလားတသားလေးနာမည်ကဘလို့မဲ့ထားလဲမမေတို့ကဆရာနဲ့မေးပြီးတော့တွက်ချက်ထားတာထွန်းလင်းကြော်ပါမိထွေးတို့ကအသေးတုံအောင်ချေရလို့တုံတုံလို့ပဲအလွယ်ခေါင်နေကြတာပါပြောရင်းနဲ့ထွေးအတန်ကတုံရင်အက်သွားပြီးတော့တိမ်ဝင်သွားတာကြောင့်သူတက်ပြင်းကိုချရင်းနဲ့အပြင်ကိုထွက်လာခဲ့လိုက်ပါတယ်။အဲဒီနေ့ကအနုထွေးနဲ့သားလေးကိုအထူးထူပေးအိပ်ပြီးတော့သူကတော့ဧကန်းမှာအိပ်ဖြစ်ပါတယ်။မင်းဘလို့ဆုံးဖြတ်ထားလဲ။နောက်တနေ့မနက်ထမင်းစားခဲ့မှာဖြစ်ပါတယ်။မမီးကသူ့ကိုဘာစကားမှမပြောချင်တဲ့ပုံနဲ့ကော်ဖီကိုသာငုံတောက်နေပေမဲ့ဖေဖေကစကားဆလာတာဖြစ်ပါတယ်။ဘာလို့လဲဖေဖေ။နုထွေးကိစ္စကိုပြောနေတာ။သူလည်းဘလို့ဆုံးဖြတ်မှမသိဘူး။ကောင်မလေးကအထုပ်ပိုးပြင်ပြီးနေပြီ။သူဘာသာမှတောင်မထွက်နိုင်ပဲမမေကိုလမ်းကြည့်လိုက်တယ်။မမေမျိုးဝမှာမျက်ရည်တွေကမထိန်နိုင်အောင်စီးကျနေပါတယ်။လူထွေးတကယ်ပဲသွားတော့မလို့လား။တောက်ကိုတကယ်ပဲခွဲနိုင်ပြီလား။နေရကနေရောင်ရဲရဲနဲ့ထားရက်ပြီးတော့အိတ်ခဲနဲ့ကိုဝဲအလားကလေးချင်းကောင်မလေးတုံတုံထိန်နေတာတွေ့လိုက်ရတယ်။နေအမောခြံထဲမှာပါခြံထဲကိုဆင်းလာစကားစိမ့်ပင်အောင်မှာထိုင်ကုန်နေတဲ့နုထွေးကိုမမျော်လင့်မဲတွေးလိုက်ရပါတယ်။တကယ်ခွဲရကနေတော့ထွေးရအသေးမမာနိုင်ဘူး။ချစ်စရာကောင်းတဲ့အသားလေးတုံတုံကိုထားခဲ့ပြီးတော့ဘလို့လို့သွားရက်ပါမလဲ။ထွေးကိုကိုခေါ်တဲ့ကြောင့်ထွေးမျက်ရည်တွေကြားကနေမော်ကြည့်လိုက်ပါတယ်။ကိုကိုမျက်ဝန်းမှာမုံရိပ်ကင်းစင်နေပါတယ်။ဖြစ်နိုင်ရင်ကိုကိုမိမမဟုတ်ပဲသားလေးရဲ့မိမေကလေးချင်းအဖြစ်နဲ့နေရရင်တောင်မှထွေးရကျေနပ်မိမှာဖြစ်ပါတယ်။ဒီအတွင်းနဲ့ကိုကိုအကြည့်မှာသွားမနေပါနဲ့တော့ထွေးရဲ့ရှင်ကိုကိုအန်အောလုံးနဲ့ထွေးရဲ့အတန်လေးကတုံရီပြီးတော့လိုက်လဲနေပါတယ်ကိုကိုမိုးနဲ့မိုးကလက်ထက်သွားပါပြီကိုကိုသားလေးနဲ့မခွဲချင်ဘူးထွေးထွေးနဲ့မခွဲပြရစီတဲ့ကိုကိုရဲ့တောင်းပန်တိုးရှိုးတဲ့အကြည့်နဲ့အကြည့်မှာကိုကိုကလက်ဆက်တန်းပြီးတော့ကန်ပေးပါတယ်ထဖေဖေတို့သွားကြတော့ရအောင်ရှင်ကိုကိုတို့လက်ထက်ပြီးကြတဲ့ကမကတော့ရသေးဘူးလေကိုကိုရဲ့ဝမ်းသာရလုံးနဲ့ထွေးရဲ့မျက်နှာကနေမြန်ပြီးတော့ပျော်ရွှင်ရလုံးနဲ့ရှင်ကတသိမ့်သိမ့်ခုန်နေမိပါတယ်။ဒါတကယ်လားအိမ်မက်များဖြစ်နေရလားမယုံရဲသလိုကိုအသားကိုပြန်အစိမ့်ကိုကိုကပြုံးရင်းနဲ့တီတူလန်ပြောပါတယ်။မျက်နှာကပြောင်းနေတာပဲ
တနခါလူသွားဟိုကိုကို channel မှာစောင့်နေမှာနော်တနခါသွားလူအောင်တွေ့ရလက်ခနဲ့အခန်းတွင်းကိုပြင်ဝင်ပြီးတော့မျက်နှာကိုတနခါလူလိုက်တယ်မမေတို့ကဘလောက်ပဲမိတ်ကပ်တွေဝယ်ပေးဝယ်ပေးထွေးနှစ်သက်သာတနခါပါမျက်လုံးနှလုံးပွင့်တာနဲ့တနခါကိုပါပေါ်တင်လိုက်ရမှထွေးရစိတ်ချမ်းသာတာဖြစ်ပါတယ်ဒီနေ့တော့တားကိုခွဲသွားတော့မှမို့ညာဦးပိုင်းကလေးကငိုနေမိတာတနက်ခါးတောင်မတင်နိုင်ဘူးထွေးညနာမှာတနက်ခါးမတင်နိုင်တာကိုကိုကိုရိမ့်မိလို့တနက်ခါးလူခိုင်းတာပဲဖြစ်ရမယ်ပားပြေပေါ်မှာပကွက်လေးတင်ပြီးတော့တနက်ခါးတွေကိုတပုတ်တန်လေးနဲ့ချက်ထုတ်ပြလိုက်တာနဲ့မျက်ခုံးထူထူမမဲလေးကထင်ရှားစွာပေါ်လွင်လာပါတယ်အင်ကြီးကအပြင်သွားရမှာမို့အဝါနုရောင်ပါတိတ်ဝမ်းဆက်လေးကိုဝတ်ထားပေးသားပါကိုကိုနာကိုပြန်အရောက်ကိုကိုကအချိန်နဲ့တလို့ပြုံးကြည့်နေပါတယ်။အိမ်အောင်ကြပြီးနှစ်နှစ်ကျော်ကြာမှသူ့ဘဝကိုအသက်ပြန်လဲပြီးတော့စတင်ရတော့မယ်။သူ့လက်ကိုကန်အပေးထွေးရက်လက်ကလေးသူ့လက်တွင်ကိုညံ့သားစွာပါလာပါတယ်။အဲ့ဒီအချိန်ဘယ်ရောက်ဖွင့်လိုက်မှမသိတဲ့တနခါတစ်ချင်းသူ့နာရင်းကိုတာယာစွာတွန်းဝင်လာပါတယ်။ပရိသတ်များရှင်ဝေဝေအောင်ရေးသားထားတဲ့မညာချင်မဆိုရယ်ဝတ္ထုဇလံလေးအစာဆုံးနားဆင်ကြရတာဖြစ်ပါရဲ့ရှင်။နောက်ရက်ဒီမှာလည်းပရိသတ်ကြီးအတွက်ချက်တဲ့ရွှေ channel ကနေပြီးတော့အခုလိုမျိုးရင်ခုန်ကြည်နူးစရာကောင်းတဲ့ဇလံပေါင်းများစွာကိုတင်ဆက်ပေးသွားပါအောင်မယ်။ဒါကြောင့်ပရိသတ်ကြီးကချက်တဲ့ရွှေ channel လေးကို like and follow subscribe လေးနဲ့အားပေးသွားပါအောင်။ကျေးဇူးတို့ပရိသတ်များအားလုံးပဲအချိန်တိုင်းနဲ့ရက်တိုင်းမှာကျန်းမာခြင်းပျော်ရွှင်ခြင်းတွေကိုအစဉ်ထောက်ရပိုင်ဆိုင်သွားနိုင်ကြပါစေရှင်။